ตูมีลาวะเนี่ยเสียงเยาะเนี่ยเนาะเสียงเนี่ยที่นี่มานะเฮานะ24ลีกุเนี่ยสัตติมาละอุ้ยมาตะเนงุนี่ก็มีเมษุยบะตะละสาช่องยันช่องยันเนี่ยกันที่มาโคชันก็เสียงอุซัวโคจาไปมาဖြစ်ပါတယ်ဒါကြောင့်ဥซัวခံမှာတနေ့ဥနေ့ကမြေကြီးတော့ခေါ်ကြပြီးမှာဖြစ်တဲ့အတွက်ဒီရက်နောက်နောက်24ဥလာပိုင်းတွင်မှာတနေ့ဥနေ့ကမြေမိတ်ဆွေများအားလုံးအောင်မြင်မှုရဲ့အလီပီပိုင်ဆိုင်ရရှိကြပါစေကြောင်းဆရာကဥซัวဆုတော
ေရာကနေပြီးတော့အပြောင်းလဲထွက်ခြင်းနဲ့စိတ်ခရီးသွားခြင်းနဲ့စိတ်တို့မဟုတ်လက်ရှိမိမိနေတဲ့နေရာကနေပြီးတော့တနေရာကိုတွားရင်ကောင်းမလားဆိုတာမျိုးအပြော်ပါနဲ့ပတ်သက်လို့ဖြစ်စေနိုင်ငံခြားခရီးသွားနဲ့ပတ်သက်လို့ဖြစ်စေလက်ရှိနေရာကနေမဟုတ်ရင်ပြီးတော့အခြားတနေရာကိုတွားခြင်းနဲ့စိတ်ထွက်သွားခြင်းနဲ့စိတ်တို့မဟုတ်ရင်ဟိုခရီးသွားခြင်းနဲ့စိတ်ကအလိုလိုဖြစ်ပေါ်နေပြီးလက်ရှိနေရာကနေမပြောင်းမရွှင်ဖြစ်နေတော့ကာလစိတ်မျိုးဖြစ်နေပါတယ်ခင်ဗျာဒါအပြင်တနေ့ဦးလေးသားမိတ်ဆွေတွေကဒီကကိုးလာပိုင်းတွေမှာဆိုရင်တော့အရာရာကိုအစိုးရဖြစ်ပါစေအကောင်းရင်ဖြစ်ပါစေထင်ပေါ်ခြင်းကြော်ကြားခြင်းမျိုးတွေနဲ့ကြုံရနိုင်တဲ့အတွက်အများနဲ့ပတ်သက်ပြီးတော့လုပ်တဲ့တနေ့ဦးလေးသားမိတ်ဆွေများပါတဲ့အခါအဖွဲ့အစည်းအထင်းပွဲနဲ့ပတ်သက်ပြီးတော့လုပ်တဲ့မိတ်ဆွေများအပေါင်းအသင်းအမှုပညာအစိုးအကအရေးအတိအကြီးပမှုဘေးတင်ဘေးကသူကမှအမှုပညာနဲ့ပတ်သက်တဲ့အရာတွေမှာတော့တနေ့ဦးလေးသားမိတ်ဆွေတွေကဒီကလေးမှာထင်ပေါ်ခြင်းကြော်စောခြင်းတွေကြုံရတတ်တယ်လို့တနည်းအားဖြင့်မကောင်းတဲ့ဒိစာတွေမှာလည်းအစိုးကိုကိုကနည်းလေးလုံလိုက်ရင်အများကြီးအစိုးကိုပြောတတ်တဲ့ကာလဖြစ်တဲ့အတွက်ကြောင့်မလို့အဖွဲ့အစည်းအထင်းပွဲအစိုးဝေးတင်တဲ့ပတ်သက်ပြီးတော့ကောင်းလာလို့ရင်တော့ရှေ့တို့ဆောင်ရအားသာပြီးတာမန်ထပ်ပုံမှုတို့တတ်နိုင်တော့လာဖြစ်ပြီးတော့အစိုးတဲ့မိတ်ဆွေများကတော့နည်းနည်းလေးလုံရင်တော့နောက်ကအဟောင်းတွေပါပြန်လဲပေါ်ပြီးတော့ပြဿနာတတ်တဲ့လာဖြစ်တဲ့အတွက်တော့ဒီရှာလေးတွေကိုတနည်းလေးကမိတ်ဆွေတွေဒီကအတွင်းမှာအထူးပြုစိုက်စင်ကျင်ပေးရလိုအပ်ပါတယ်ကံရမိတ်ဆွေတို့ကဘာကိုလုပ်လို့ကိုပိုင်လုပ်ငန်းနဲ့ပတ်သက်ပြီးလှုပ်ဆောင်လို့ရမိတ်ဆွေများချိတ်တို့ဆောင်ရလှုပ်ဆောင်မှာငါကကကိုပိုင်လုပ်ငန်းနဲ့ပတ်သက်ပြီးတော့စီစဉ်တွေးခေါ်ရမိတ်ဆွေများချိတ်တို့ဆောင်ရပါငွေကြေးဆိုင်ရာကိစ္စတွေမှာကိုကိုတိုင်းပြောဆိုပြီးတော့ရရှိအောင်ဆွမ်းဆောင်မှာလက်လွန်ထားတဲ့ကိစ္စတွေငါကကဟိုမရရှိတဲ့ကိစ္စတွေငါကထင်မှန်ကြံ့ကြံ့နေတဲ့ကိစ္စတွေမှာငွေကြေးနဲ့ပတ်သက်ရင်အရာရာကိုကိုကချိတ်တို့ဥဆောင်ပြီးတော့လောက်ခါမှာတော့ကကြမယ်လာဖြစ်ပြီးတို့အတူတနေ့ဦးလေးသားသမီးများမိတ်ဆွေတို့ဒီကအတွက်မှာကိုပိုင်လုပ်ငန်းလုပ်လို့ရတဲ့ဒီလုပ်ငန်းတွေအလုပ်တွေစတင်လုပ်ဆိုလို့ဆောင်လို့ရမိတ်ဆွေများဆက်တူလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့လှုပ်ဆောင်လို့ရမိတ်ဆွေများတုံဆိုင်တွေ့ဝင်နေပဲဒီလအတွက်မှာချိတ်တို့ဆောင်ရလှုပ်ဆောင်နိုင်ရင်ကံတရားရအထောက်အကူများစွာရရှိမယ်လာဖြစ်ကြောင်းစရာကဥစွာပြောကြလို့ပါတယ်အထူးသဖြင့်အကျိုးပေးတဲ့လုပ်ငန်းလေးတွေကိုဆရာပေါ်ပြချင်ပါတယ်။ဒီနေ့ဝင်တဲ့သမီးကမိတ်ဆွေများအလုပ်ချနေသူတွေအလုပ်တွေရရှိစေနိုင်ပါတယ်။ထို့အတူပဲမိတ်ဆွေတို့ဒီလအတွက်မှာဆိုလို့ရှိရင် OH Champion နဲ့ပတ်သက်တဲ့လုပ်ငန်းတွေချိတ်လို့ဆောင်ရလှုပ်ဆောင်မှာဆက်ပစ္စည်းစားတောက်ကုန်စမ်းစီစေးစားနဲ့ပတ်သက်တဲ့အရာလေးတွေအိမ်တွင်းဈေးဆိုင်ကိုပိုင်လုပ်ငန်းနဲ့ပတ်သက်ပြီးတော့ဒီကာလဟာချိတ်လို့ဆောင်ရလှုပ်ဆောင်မှုကောင်းပါတယ်။ညီကောင်မတော်မနဲ့ပတ်သက်တာမျိုးလေးတွေဆက်တူလုပ်ငန်းလေးတွေအစုရှယ်ယာနဲ့ပတ်သက်တာလေးတွေငွေကြေးဆိုင်ရာကိစ္စလေးတွေမှာဒီလအတွက်မှာမိတ်ဆွေတို့အနေနဲ့အရာရာကိုစတင်ရအတွက်အကောင်းဆုံးနဲ့အထူးရောက်ဆုံးကာလဖြစ်တယ်လို့စားတောက်ကုန်လုပ်ငန်းတွေစေးဝါလုပ်ငန်းတွေခရီးသွားဆိုင်ရာလုပ်ငန်းတွေအများကြီးအောင်မြင်တိုးတက်နိုင်တယ်။လုပ်ငန်းတွေပတ်သက်လာပြီးစကားအများကြီးပို့ပြောင်းပြီးတော့မိတ်ကောင်းဆွေကောင်းအပေါင်းအသင်းကောင်းတွေရရှိပြီးတော့အကူအညီတွေရရှိတတ်တော့လာဖြစ်ပါတယ်။ဒါအပြင်မိတ်ဆွေတနည်းကိုတာသမီးတွေကဒီလအတော်တွေမှာဆိုရင်အထူးသဖြင့်နဘောကမိသားစုနဲ့ပတ်သက်ပြီးတူနဲ့တူတယောက်နဲ့တယောက်နားလည်မှုလွဲနေတာတွေကိုဒီလအတွင်းမှာညှိနှိုင်းအဖြေရှာပြီးတော့စ조사ဆွမ်းဆောင်ရင်းအစီအပြေတယ်။ထို့အပြင်လုပ်ငန်းကိန်းကနဲ့ပတ်သက်ရင်ဘာကိုဖြစ်ဖြစ်တိုးချက်လှုပ်ဆောင်ပြီးတော့ချိတ်လှုပ်ဆောင်ရလှုပ်ဆောင်မှာတို့ရတွင်ယာလူလုပ်ငန်းကိန်းကနေရာထိုင်နေတဲ့ပတ်သက်ရင်တော့ယာလူတူလုပ်ငန်းသူတွေရဲ့အပြိုင်ဆိုင်အထိုက်ခိုက်လေးတွေကြုံရတာမျိုးမကောင်းတဲ့အတက်ပညာတွေဓာတ်ပုံတွေတက်ရဲရဲလေးမီးထွင်းတာမျိုးလေးတွေအဲဒီလိုမျိုးမကောင်းတဲ့ပညာရလေးတွေနဲ့ယာလူတူလုပ်ငန်းသူတွေရဲ့အထိုက်ခိုက်အပြိုင်ဆိုင်လေးတွေပေါ်တက်တဲ့အတွက်တော့တနည်းလေးသာမိတ်ဆွေတွေကဒီလအတွင်းမှာဒီချက်လေးတွေကိုပြင်ဆိုင်ပါယာလူလုပ်ငန်းကိန်းကတိုးချက်လှုပ်ရင်ကောင်းမလားဒါမှမဟုတ်ကိုကိုတိုင်းနဲ့ကိုယ့်ရဲ့အလုပ်တွေကိုစတင်မလားဆိုရင်တော့ယာလူတူပုံမျိုးလင့်နေတာမျိုးကကိုကိုတိုင်းစတင်လှုပ်ဆောင်တာကပုံပြီးအသာပြီးတော့ကံတရားရဲ့အခွင့်အလမ်းကောင်းအထောက်အပံ့ကောင်းပြီးရရှိပါလိမ့်မယ်ထို့အတူမိတ်ဆွေတို့ဒီလအတွင်းမှာတတိထားမှာကတော့လူယုံမလွယ်ပါနဲ့လူယုံတက်တက်ပါတဲ့အပေါင်းအသင်းနဲ့ပတ်သက်ပြီးတော့မိတ်ဟောင်းဆွေဟောင်းတွေမိမိကိုလင်ညာတာမျိုးတွေငွေကြေးနဲ့ပတ်သက်လို့တော့မဟုတ်ဘူးလူငွေကိစ္စတွေမှာတပုတ်လေးပဲပြောခံရတာမျိုးကြုံတက်ပြီးတော့မိတ်ဆွေတနည်းကိုလေးတာသမီးတွေဒီလအတွင်းမှာဘာကိုဖြစ်ဖြစ်ချင်းလေးချုပ်လေးဖြစ်တတ်တဲ့အတွက်လူငွေကိစ္စတွေမှာကိုကမှန်တယ်ဆိုရင်ဘာကိုမှမယုံဆိုင်ပဲနဲ့ချင်းပြမနေနဲ့ချင်းပြကမှချုပ်သွားတာမျိုးမိမိကိုတော့အပြတ်စားအောင်ပြီးတော့လုပ်တတ်တဲ့အတွက်ကြောင့်လို့ကိုယ့်ရဲ့အလုပ်ကိုလည်းအာယုံစိုက်ပြီး concentration အကောင်းကောင်းနဲ့ချိတ်လို့ဆောင်ရရင်ဘာမှမဆိုအောင်ရင်တိုးတက်ပြီးတော့အပင်မြင့်လေးလေးတိုက်လေးဖြစ်တတ်တာကိုလည်းခံနိုင်ဖို့တော့လိုအပ်ပါတယ်အထူးသဖြင့်အလှကုန်ရဲ့ပတ်သက်တာတွေတတိထားပါ online social media နဲ့ပတ်သက်ပြီးတော့လူယုံမလွယ်ပါနဲ့လူလိမ်ခံရတာမျိုးတွေကြုံရတတ်ပါတယ်ထို့အပြင်မိစလို့ဒီလာတော့တယ်မှာဆိုရင်အထူးသဖြင့်ကိုနဲ့မဆိုင်တဲ့ကိစ္စတွေဘာသာရေးကိစ္စတွေအဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်တဲ့ကိစ္စတွေလူမျိုးရေးကိစ္စတွေကိုအတက်နိုင်ဆုံးရှော့ရှာပေးဖို့လိုအပ်ပါတယ်မိတ်ဟောင်းဆွေဟောင်းတွေနဲ့တွေ့ပြီးတော့ဟိုမဟုတ်မလိုအပ်ဖက်နဲ့အပြတ်တော်ဆောင်တာတွေအလောင်းမဆားနဲ့ပတ်သက်တာတွေအပြော်ပါနဲ့ပတ်သက်တာတွေတတိထားဆင်ကျင်ပေးရလိုအပ်ပြီးတဲ့အခါမိစလို့ဒီလာတော့မှာသူများကျွေးစားကန်းစားလေးတွေတော့တတိထားဆင်ကျင်စားသုံးဖို့လိုအပ်ကြောင်းထပ်လောင်းပြောကြားလိုပါတယ်ဒါအပြင်မိစလို့ဟာဒီလာတာအတော်တွေမှာဆိုရင်တော့အပေါင်းအသင်းနဲ့ပတ်သက်တာလူယုံနဲ့ပတ်သက်တာတွေနောက်ကျိုးကုန်မျိုးတွေကိုဒါနဲ့ထိုးတတ်တာမျိုးလေးတွေနော်နေရတော့ဒါတော့ငါလည်းလုပ်မယ်ဆိုပြီးကိုကလုပ်ပြီးမှသူကလိုက်မယ်လို့တာမျိုးလေးတွေဖြစ်ရတတ်တဲ့အတွက်ကြောင့်တော့မိကောင်းဆွေအောင်လူယုံမလွယ်ဖို့တတိထားဆင်ကျင်ပေးဖို့လိုအပ်ပါတယ်ဒါအပြင်လူငယ်တွေအခြေအနေမှာတော့ချစ်သူကြီးစားရရှိနိုင်လို့မိတ္တရဲ့အခြေအနေမှာတုံးနဲ့တုံးတယောက်နဲ့တယောက်အစမပြေရင်တော့ဒီကာလအတော်တွေမှာတူရတဲ့ဘောကိုတူကနားလည်ပြီးတော့အဲသွေးအေးနေတဲ့အခြေအနေတောင်ပြန်လဲအသက်ဝင်ပြီးတော့ချစ်ချင်းမေတ္တာအားကြီးကောင်းပြီးတော့တယောက်နဲ့တယောက်ငွေသွေးမှုကျင်နာမှုတွေရရှိပြီးတော့အဆက်အသွယ်ပြတ်နေသူတွေပြန်လဲအဆက်အသွယ်ရရှိတတ်ပြီးမိမိချစ်သောမြန်လို့သောသူကိုဘာကြောင့်မှတုံဆိုင်မနေပဲနဲ့ခွင့်ပြောပြောဆိုလိုက်ပါဒါဆိုရင်အခြေအနေမေတ္တာအားကလူငယ်လေးတွေတော့ဒီလဟာအတာတော့လာဖြစ်တယ်တို့တော့ဘာသာပြရရတော့ကိုကြည့်လိုက်ဒီကြည့်လိုက်ဆိုရင်သမီးကြီးသားဘာသာပြရရတော့ဖြစ်တတ်တာတော့ချစ်ချင်းဝေးစရာတိတ်မပြောတော့ပါဘူးအိမ်တော်လေးနဲ့ပတ်သက်လာရင်တော့ဖြစ်စရာနှစ်ချက်ပဲရှိပါတယ်နံပါတ်1တစ်ချက်ကတော့ဥတိုတဲ့ကိစ္စပါဥပမာပေါ့ဆွဆွဲရုပ်စုတဲ့ကိစ္စလူငယ်ကိစ္စများနေတာမျိုးလေးတွေကြောင့်ပြဿနာတက်နိုင်တယ်လို့ဟိုဆနာလိုကမိမိရဲ့အပေါင်းအသင်းမိတ်ဆွေတွေအကြောင်းဖြစ်စေမိမိကိုတန်တရားစိတ်ကြီးမိမိကလည်းရှင်းမပြခြင်းတဲ့ကိစ္စလေးတွေကြောင့်တော့ဉာဏ်ရှင်းဆိုင်ရင်ပြဿနာတက်တပါတယ်ဒုတိယတစ်ချက်အနေနဲ့ကတော့မိမိအိမ်ဆောင်ဘက်ရဲ့ဆွေမျိုးသားချင်းကိစ္စလေးတွေနဲ့ပြောဆိုတာမှာပြဿနာတက်တာမျိုးမိမိအိမ်ဆောင်ဘက်နဲ့ပတ်သက်ပြီးတော့သူရဲ့ဆွေမျိုးကိုဆွေမျိုးဒီလိုမျိုးအကြောင်းလေးတွေကြောင့်ပြဿနာတက်တာကလွှဲရင်ဉာဏ်နဲ့စိုးစိုးဝါးဝါးကံတော့ဘာမှမရှိတော့ပါဘူး
အဆက်အသွယ်ပြတ်နေသူတွေတရင်ကောင်းကြရတာမျိုးလေးတွေဖြစ်တဲ့အရာတက်ပါတယ်။နောက်ကအမျိုးအိမ်ကောင်းဘက်မှာအိမ်ကောင်းကြီးနဲ့ပတ်သက်ပြီးတော့ဝေးကွာနေသူတွေပြန်လဲစုံစည်းဖို့တော့မဟုတ်ပဲနဲ့တရင်ကောင်းကြရတာမျိုးကျမ်းမာရေးမကောင်းနဲ့အမိမိရဲ့အိမ်ကောင်းကကျမ်းမာရေးမကောင်းနဲ့ကစေဝါအပြောင်းနဲ့မြင်းမိရဲ့အပြောင်းနဲ့တမအပြောင်းနဲ့လေးတွေနဲ့ကုသကြည့်လိုက်လို့ရှိရင်တကယ်ကိုညှော်လင်းကြမဲ့နေရင်တော့ပြန်လဲပြီးတော့ညှော်လင်းကြအတက်ဝင်လာတာမျိုးလေးတွေကြုံရတတ်တဲ့အတွက်ကြောင့်လို့မိတ်ဆွေတနေ့ကနေသားသမီးတွေဟာကျမ်းမာရေးညံနေတော့မိမိကိုယ်တိုင်နောက်မိမိရဲ့အိမ်ကောင်းဘက်ကိုစူးစမ်းပြီးတော့ကိုယ်တိုင်လိုက်လံအားပေးပြီးတော့နှွေးထွေးစွာနဲ့ကုညီဆောင်ရွက်ပေးလိုက်ရင်အဆင်ပြေမှာပါ။ကျမ်းမာရေးနဲ့ပတ်သက်လာရင်တော့အသက်ရှူကြတာမျိုးလေးတွေနှလုံးနဲ့ပတ်သက်တာမျိုးလေးတွေဖြစ်ရတာမျိုးမောတာမျိုးလေးနဲ့ပတ်သက်တဲ့အရာလေးတွေအသက်ရှူမွားတာမျိုးလေးတွေဖြစ်ရတတ်ပါတယ်။မကောင်းတဲ့အတက်ပညာအတိုက်ခိုက်တွေလုပ်ငန်းနဲ့ပတ်သက်လို့တို့မဟုတ်မိမိရဲ့ဈေးဆိုင်အိုးအိမ်ချက်မြေနေရာခိုင်ခင်းနဲ့ပတ်သက်ပြီးတော့အပြိုင်ဆိုင်အတိုက်ခိုက်လေးတွေသူတို့ဘာပြူစားတိုက်ခိုက်ရှင်တွေကြုံရတတ်တဲ့အတွက်တော့တနေ့ကနေသားသမီးမိတ်ဆွေတွေကဒီလအပြင်မှာဒီချက်လေးတွေကိုတော့အတူပြူစားပြီးတဲ့အခါမိတ်ဆွေတို့ရဲ့အိမ်မှာတည်းမှာဖခင်ကြောင့်နေဈေးတွေပြောင်းဝင်ဟောကောင်းတဲ့အတိတ်နမိတ်လေးတွေကောင်းငင်ကိုဆွဲယူမှတ်တော့အိမ်မှာအလှူအတန်းဘာသာရေးဆိုင်ရာကိုဆွဲယူမှတ်တော့အိမ်မှာမျိုးတွေမှတ်ခဲ့ရင်အဲ့ဒီလားဟာငွေကြေးကံဆက်ဆက်ရရအစင်ပြေးပြီးလို့မှတ်ပြီးရတာယေသနာပုံစိုက်တင်းနဲ့ဆိုက်တယ်လို့ငွေကြေးကံလေးအလုံးနဲ့ရင်ကနေခံရလို့ရှိဖို့ဝင်လာတတ်တဲ့အတွက်ကြောင့်အာယုံပြုတ်ပြီးထိုးအိမ်မှာကိုအာယုံပြုတ်ပြီးတော့ကိုတီထိုးတာမျိုးတန်ဆန်းနိုင်ပါတယ်ခင်ဗျာ။ဒါအပြင်မိတ်ဆွေတို့အနေနဲ့ဒီလတာအတော်တွေမှာဆိုရင်တော့အပေါင်းတင်းကိစ္စ၊မျိုးရေးကိစ္စ၊ဘာသာရေးကိစ္စအတက်နိုင်ဆိုအယုံကြီးအစွဲမလွန်ပါနဲ့။ဘီဒင်ဆရာဆိုပေမဲ့ဆရာဆက်ပြောလိုက်ပါမယ်။ဘီဒင်မီဒါစံကြအဆရှိတဲ့အရာမျိုးလေးတွေလူယုံလွယ်တာမျိုးလေးတွေအလင်းကအညာခံရဖြစ်ရတတ်တယ်အတွက်ကြောင့်မလို့။အဲပဋိသဆင်ခြင်းတွေကိုလိုအပ်တာပေါ့။ဘီဒင်ဆရာဒီလိုပြောတော့လည်းသိမကောင်းလားဘူး။ငွေကြေးနဲ့ပတ်သက်ရင်အရာရာကိုရှိတိုးဥဆောင်ဆောင်ရွက်ပါအစင်မပြေဘူးဆိုတာမရှိပဲအသာကောင်းမှမှာလေ။နိုင်ငံခြားကိစ္စ၊ passport ပိတ်ကိစ္စ၊ visa ကိစ္စအထက်အလေးကိစ္စဒီဒီဖက်ဆိုရှယ်မီဒီယာနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့နေရာထိုင်ခင်းနဲ့ပတ်သက်ရင်တော့ပုဂ္ဂိုလ်တိုင်ဥဆောင်လှုပ်ဆောင်တာမျိုးတဲ့တဦးပြီးတော့ခရီးသွားကိစ္စလေးတွေမှာတော့အတက်နိုင်ဆုံးထင်တော့ချင်းကြံ့ကြခြင်းမျိုးလေးတွေကြုံရတတ်တဲ့အတွက်တော့ rapid ပြန်လုပ်ပြီးထပ်ခါထပ်ခါစူးစမ်းပေးဖို့လိုအပ်ပါတယ်။မိတ်ဆွေတို့ဒီကလာတော့တွေ့မှာတော့အများနဲ့ပတ်သက်ပြီးအဖွဲ့အစည်းနဲ့ပတ်သက်ပြီးအဆင်မပြေတာကိုခဏထားလိုက်လို့ကိုကလုပ်ပြီးတလောက်ကိုကိုမိသားစုကအကောင်းမမြင်တာမျိုးအပြစ်ပြောခံရတာမျိုးလေးတွေကြုံတတ်တာတော့ဒါလေးတွေကိုတော့တရားတတိထားစင်နေပေးဖို့လိုအပ်ပါတယ်။ယာရုလုပ်ငန်းကိုင်ကပြောင်းချွေလှုပ်ဆောင်လို့တဲ့နှုန်းလေးသားသမီးများအတက်နိုင်ဆုံးရလူလုံးငန်းကိုင်းကနေပတ်သက်ပြီးတော့တစ်ဖက်ကဒေချာမှတာတစ်ဖက်ကပြောင်းရွှေ့လှုပ်ဆောင်တင်ပြီးတော့လေနံနှစ်ပတ်မနှင်းတင်ကြောင်းနေတော့ဟိုစွန့်လာလို့ပေါ့ဟိုဥပလည်းမတိကြဒီပတ်လည်းအလုပ်ထွက်တာမျိုးတွေတော့ဆရာအနေနဲ့မဖြစ်စေလိုပါဘူးဒါလေးတွေကိုတတိကြပါအပေါင်းအသင်းလူယုံမှတ်ပြီးတော့လိုက်ပြောင်းလဲလှုပ်ဆောင်တာမျိုးတွေကိုမလုပ်သင့်ပါဘူးခင်ဗျာဟောက်ပြီဆိုတော့ဒီလအတွင်းမှာတနေ့ဦးနေသားသမီးမိတ်ဆွေရလူလုံးငန်းကိုင်းကနေပတ်သက်ပြီးတော့တစ်ဖက်ကဒေချာမှတာတစ်ဖက်ကပြောင်းရွှေ့လှုပ်ဆောင်တင်ပြီးတော့လေနံနှစ်ပတ်မနှင်းတင်ကြောင်းနေတော့ဟိုစွန့်လာလို့ပေါ့ဟိုဥပလည်းမတိကြဒီပတ်လည်းအလုပ်ထွက်တာမျိုးတွေတော့ဆရာအနေနဲ့မဖြစ်စေလိုပါဘူးဒါလေးတွေကိုတတိကြပါအပေါင်းအသင်းလူယုံမှတ်ပြီးတော့လိုက်ပြောင်းလဲလှုပ်ဆောင်တာမျိုးတွေကိုမလုပ်သင့်ပါဘူးခင်ဗျာဟောက်ပြီဆိုတော့ဒီလအတွင်းမှာတနေ့ဦးနေသားသမီးမိတ်ဆွေများအနေနဲ့အရာရာကိုအစီအစဉ်အရောင်နေနဲ့ဆိုရင်တော့အစိမ်းအောင်လို့အသားရောင်လို့ငွေရောင်လို့ညံ့ပါတော့ရောင်တွေကိုဝစ်ဆင်ပြီးတော့အရေးကြီးတဲ့ကိစ္စတွေကိုပြုမှုဆောင်ရွက်လုပ်ဆောင်မှာထို့ပြင်မိတ်ဆွေတို့ဒီကလာတော့တွေ့မှာဆိုလို့ကျင်တော့မိမိတို့ရဲ့ကံကိုအားသာစေတော့အရာဟာအရှိစုစုအရာဖြစ်ပြီးတော့ဟောမိတ်ဆွေတို့ရဲ့စန်းတီးရာရက်ကတော့မြောက်ရံဖြစ်ပါတယ်တတိယဆင်ကျင်ရမယ့်အရာအနေနဲ့ဆိုရင်တော့အနက်ရောင်တွေဝစ်ဆင်တာမျိုးလေးတွေစနေနေ့မှာအရေးကြီးတဲ့ကိစ္စတွေလုပ်ဆောင်တာမျိုးလေးတွေကိုတတိယဆင်ကျင်ပြီးတဲ့အခါမိတ်ဆွေတို့ဒီကလာတော့တွေ့မှာအနက်ရောင်လို့တတိယဆင်ကျင်ပြီးပါလူရှင်းနှောင်းဝင်အဝင်မတော်ပါဘူးအဲလူဝင်ကမှမိမိအနေနဲ့ဟိုငွေကြေးခက်ခဲလေးတွေပြဿနာတက်ရတာမျိုးမိသားစုကျန်းမာရေးချူချာတာမျိုးတွေဖြစ်တတ်တဲ့အတွက်ကြောင့်လူအဝင်မတော်ပါဘူးရွှေအဝင်မတော်ပါဘနေသားအနေနဲ့ဆိုရင်စနေသားသမီးကြာသာပရိသတ်သမီးတွေနဲ့တွက်ခါလောက်တာလေးတွေကိုတတိထားဆင်ကျင်လှုပ်ဆောင်ပေးဖို့လိုအပ်ပြီးတဲ့အခါတက်နိုင်ရင်အချစ်တောင်တောင်အရက်ကိုခီးထွက်တာမျိုးလေးတွေကိုတော့တတိထားဆင်ကျင်ပြီးတော့လှုပ်ဆောင်ပေးဖို့လိုအပ်ပါတယ်။ဒီလာတော့ဒီမှာမိတ်ဆွေတို့အနေနဲ့အချိုးပေးတော့ကဏ္ဍအခရာအနေနဲ့ဆိုရင်တော့၃ကဏ္ဍ၆ကဏ္ဍတို့မဟုတ်လို့ရှိရင်၉ကဏ္ဍနေတာမိတ်ဆွေတို့ရဲ့ကံကိုတိုးတက်ကောင်းမှုပြီးတဲ့အခါလာတိုင်းလာတိုင်းမှာကံရဲ့အထွတ်ထိပ်ကိုရောက်တာကတော့လရဲ့အစာပထမတစ်ပတ်နဲ့အဆုံးပထမနောက်ဆုံးအပတ်လေးတွေဟာကံရဲ့အထွတ်ထိပ်ကိုအားသာနေတဲ့အတွက်အရေးကြီးတဲ့ကိစ္စတွေကိုအတက်နိုင်ဆုံးထိုရက်တွေမှာပြုမှုဆောင်ရွက်အားသာကောင်းမှုအောင်လှုပ်ဆောင်ပါ။အချိုးပေးတော့နေသားတွေတွဲလုံတဲ့နေ့ရက်များနဲ့နေသားများဆိုရင်တော့တောက်ကြသားသမီးတနည်းနည်းသားသမီးအချင်းချင်းပြုမှုပွဲလုံးဆောင်ရွက်ရင်အောင်မြင်ပြီးတော့တိုးတက်နိုင်ပါတယ်။အရေးကြီးတဲ့ကိစ္စတွေကိုပြုမှုဆောင်ရွက်တဲ့အခါမိမိတို့လိုရာမှုကိစ္စအဆင်ပြေစေရလို့ကမိမိအိမ်ဖျားမှာရွက်လာ9ညွန့်ကိုရွက်လာ9ညွန့်ကိုအလာအိုးလေးနဲ့ဖြစ်ဖြစ်အောင်အိုးလေးမှာရောထုတ်ပြီးတဲ့အခါမိမိအလိုချင်တဲ့ကိစ္စအမှန်တရားကိုနှုတ်ကနေအတန်ကြဲကြဲနဲ့ဆူတောင်းပြီးတော့လိုရာကိုပြုမှုဆောင်ရွက်ရင်အောင်မြင်တဲ့တိုးတက်ခြင်းတွေရရှိစေမှာအတိအကျပဲဖြစ်တယ်။မိတ်ဆွေတို့အတိတ်ကြောင့်ဝင်ကျင်တဲ့ဆရာရဲ့တမမိတ်ဆွေတနည်းနည်းသားသမီးများအတိတ်ကြောင့်ဝင်ကျင်တဲ့ပါဆိုရင်အရဟံတိတ်ထိဆိုတော့ဗတိကိုတနည်း6ပတ်လုံးနဲ့6ရက်အတိတ်ကြံပြလိုက်ပါကမိမိရဲ့လူရဲ့ဇာနာမှန်တယ်များပြေဝအောင်မြင်ရအထောက်ဖြစ်လာစေမှာအတိအကျပဲဖြစ်တယ်။အဲမိတ်ဆွေတို့ရဲ့ရောင်းကုန်ဝဲကုန်တွေအယောက်တွေအယောက်ခတ်စီဖို့မိမိတွေရဲ့ကုန်ပစ္စည်းတွေကိုရက်တောင်နဲ့ထိပုံရိုက်ပြီးတော့နှုတ်ကနေပြီးတော့ဘလောက်နဲ့ရောင်းထပ်ပါစီဘလောက်နဲ့ရောင်းထပ်ပါစီထိပုံရိုက်ပုံပြီးတော့ရောင်းလိုက်ပါကမိတ်ဆွေတို့ရဲ့ကုန်ပစ္စည်းတွေအယောင်းဝယ်သွက်ပြီးတော့အင်မတန်ကိုလက်လာပါပွင့်လန်းပြီးတော့အောင်မြင်စီမှာပါအဆက်ဆက်ရရအစီအစဉ်ရတနေ့ကလေးသားမိမိတွေများတော့ရေရရမပြောမီဆရာငနာပြည်မိချင်းရင်ခွန်ကိုတုံညာနှစ်ကိုတုံညာ၄တက်ချောက်ဟုတ်အပ် Telegram မှာဖြစ်စီ Viber မှာဖြစ်စီဆက်သွယ်မင်းများနိုင်ပါတယ်ခင်ဗျာဆရာပြည်ဖုန်းနံပါတ် 7902940416 ဟုတ်အပ် Telegram Viber မှာဆက်သွယ်နိုင်တယ်လို့အခြား TikTok Messenger တွေမှာပေးနေမဟုတ်ကြောင့်ဆရာထပ်တတိပေးပါရခင်ဗျာဟုတ်ပြီမိတ်ဆွေတနေ့ကလေးသားမိများဒီရက်ကုလားပိုင်းပြင်မှာဆက်ဆက်ရရအစီအစဉ်အောင်မြင်တုံးတက်စီရပြုလုပ်ရမယ်ရေရရလွယ်လွယ်နဲ့ထိရောက်စီရနဲ့ငွေကြီးကံကောင်းစီရရေရရအနေနဲ့ဆိုရင်တော့မိတ်ဆွေတို့ကိုကွန်ရွက်တရွက်ပေါ်မှာကျတော့ကွန်ရွက်တရွက်ပေါ်မှာထိတ်အညာလေးကိုကိုက်ပြီးတော့ဖြတ်လိုက်ပေါ့နော်အညာကိုဖြတ်ထုတ်လိုက်ဝင်နေတဲ့အသေးပုံကိုပုံစံလေးညှက်လိုက်ညှက်ပြီးသွားတဲ့အခါကျတော့ရှင်ကွန်ရွက်ပေါ်မှာနော်ဟိုထုံးနေစထဘဝလို့ပြီးပါစလုံးတောက်ဆိုင်ဘလက်ဆိုင်ဝစတာဘဝစမ်းမတွေမှာတွေ့ရနော်စတာဘဝဆိုတဲ့ခါလေးကိုကျတော့လေးချောင်းကြီးပါလေးလုံးကြီးပြီးတဲ့အခါမိတ်ဆွေတို့ရဲ့လိုရာကိစ္စငွေကြီးအစင်ပြီးပါစေလို့မဟုတ်ရင်မိသားစုအိမ်လုံးကြီးအစင်ပြီးပါစေဆိုပြီးတော့မိမိတို့ဖြစ်လို့ရဘူးတဝေချိုးစလို့ရင်စေနဲ့သာဆုံးပြီးတော့မိမိတို့ရဲ့လူရွာကိုဟုတ်လားရေးပြီးတဲ့အခါမိမိတို့ရဲ့ဆိုင်အမဖြစ်စေအိမ်မဖြစ်စေမိမိတို့တင့်တော်တဲ့နေရာမှာမြတ်စွာဘုရားရှင်ကိုပူဇော်ပြီးတော့ပကံပြားလေးတက်ချက်တယ်မှာနော်အဲ့ဒီကိုရောက်လို့ရေးဒါပြည့်ကတောက်ကြီးတစ်ခွက်နဲ့အတူတူလူကြမ်းလိုက်ပါကအဆက်ဆက်ရရအောင်မြင်ပြီးလက်လာပါပွင့်စီပါ။ဒါနော်ဇန်နဝါရီဒီနေ့မှာတော့2024ခုနှစ်
ကိုလာပိုင်းစက်တင်ဘာလအတွင်းမှာတနင်္လာသာသမီမိတ်ဆွေတွေတလတာချောင်းရံဆောင်ရံနဲ့ကညမာဟောစတန်းကိုဆရာကဟောကြားကြွက်ကဖွင့်ပြပါဗျာ။ဥစားပရမဘာမှမဟုတ်ဘူး။တနင်္လာသာသမီမိတ်ဆွေတွေအားလုံးကိုလာပိုင်းအတွင်းမှာအဆက်ဆက်ရရအောင်မြင်မှုတွေအလီလီပိုင်ဆိုင်ကြပါစေ။ကျောင်းဆရာကဒီကနေ့မေတ္တာပို့ပုဗနာဆန္ဒပြုလိုက်ပါခင်ဗျာ။တနင်္လာသာသမီမိတ်ဆွေတို့ဒီရက်2024ကိုလာပိုင်းအတွင်းမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုမဖြစ်လို့ဒီကကိစ္စလက်ရှိလုပ်နေတဲ့လုပ်ကိစ္စသို့မဟုတ်လို့ရှိရင်မိမိမဖြစ်ခင်ကမလုပ်ခင်ကအနာဂတ်အတွက်ကြီးမားထားသောကိစ္စတစ်ခုကိုဖြစ်ရှင်နေတဲ့ဆန္ဒတွေအမှန်တမ်းပြင်းပြနေတာမျိုးအလုံးနဲ့ပတ်သက်လို့ကရာထူးတိုးခြင်းနဲ့စိတ်ဖြစ်နေတာမျိုးသို့မဟုတ်ရင်အလုံးနဲ့ပတ်သက်လို့ရှိရင်အောင်မြင်ခြင်းနဲ့စိတ်မျိုးတွေလောနေတဲ့ကာလသို့မဟုတ်ရင်ကြိုတင်ပြီးတော့စိတ်ကူးရနေတဲ့ dream to come true ပေါ့အိမ်မက်ဒီအမှန်တကယ်ဖြစ်လာစီဖို့အတွက်ရည်ရွယ်ပြီးတော့စိတ်ထဲမှာကြည်နူးမှုပြီးတည်နေတဲ့ခံစားနေသောကာလစိတ်မျိုးတွေဖြစ်ပေါ်နေပါတယ်တို့ရတွင်တနင်္လာသာသမီမိတ်ဆွေတွေကဒီရက်6လပိုင်းအတွင်းမှာတော့မိတ်ဆွေတို့တတိထားမှာမိတ်ဆွေတို့ရဲ့ကံဟာအစမှာဘာလို့လို့အနည်းငယ်လေးသူများထက်ရုန်းကန်ရတတ်တယ်ဆိုလိုတာကဗျာဒါကိုသူများပုံမှန်လုပ်နေကြဒါကိုသူများကလုပ်ရချွတ်ချွတ်မှုတွေပြီးသွားရင်တော့ကိုကနည်းနည်းလေးတော့အတော်လေးတက်လိုက်ရမှာစူးစမ်းရတတ်တယ်တို့ရတွင်အစမှာဘလောက်ပဲခက်ခဲစီကအဆုံးကမှာတော့ဘလောက်ပဲခက်ခဲစီကမျိုးရုန်းကန်မှုတွေဘလောက်ပဲအစမှာခက်ခဲဘာလို့လို့လို့အစပိုင်းမှာအခက်အခဲတွေကြုံရတော့ကြလဲအဆုံးကမှာအောင်မြင်ခြင်းအဆင်ပြေခြင်းတွေသူများထပ်ပူအားတာပြီးတော့ရောက်တတ်တဲ့လဖြစ်တဲ့အတွက်ကြောင့်တနင်္လာသာသမီမိတ်ဆွေတွေကဒီလအတွင်းမှာဘာလို့လို့လို့မိတ်ဆွေတို့တီးထားလို့လူတာကလုပ်ငန်းတစ်ခုကိုစတင်လုပ်လို့ငါတို့တစ်ခုကိုစတင်လုပ်လို့ဘာလို့လို့လို့အခက်အခဲအစမှာအကြက်အတဲလေးတွေပေါ်တတ်တဲ့အတွက်တော့ဖင်မြဲမှုဇွဲထဲမှုလိုအပ်ကြောင်းဆရာကအထူးအကြံပေးပြောကြားလို့တယ်တနင်္လာသာသမီမိတ်ဆွေများဒီလအတွင်းမှာဂျမ်းမိုင်းနဲ့ပတ်သက်လာရင်အထူးသဖြင့်အတွေးသားနဲ့ပတ်သက်တာမျိုးလေးတွေအရေးပြားနဲ့ပတ်သက်တာမျိုးလေးတွေဖြစ်ရတတ်ပါတယ်အထူးသဖြင့်အမျိုးသမီးတွေဆိုရင်အတွေးသားနဲ့ပတ်သက်တာမျိုးအတွေးနဲ့ပတ်သက်တာမျိုးအရေးပြားနဲ့ပတ်သက်ပြီးရရနာမျိုးလေးတွေလို့တတိယဆင်ခြင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်ကျမ်းမာရေးနဲ့ပတ်သက်ရင်အမျိုးသားများအနေနဲ့ဆိုရင်တော့တော့တပုံးနဲ့ပတ်သက်တာတွေအရေးပြားနဲ့ပတ်သက်တာတွေတော့တတိယဆင်ခြင်ပေးဖို့လိုအပ်ပါတယ်ဒါအပြင်မိတ်ဆွေတို့ဒီလအတော်တွေမှာတတိယဆင်ခြင်ရမယ့်အချက်လေးကိုဆရာဦးစွာပြောလိုက်တယ်မိတ်ဆွေတို့နဲ့လာတဲ့မိမာဒီလအတွင်းမှာဆိုရင်ကိုလာပိုင်းဒီမှာဆိုအထူးသဖြင့်ရင်ဆက်ပစ္စည်းနဲ့ပတ်သက်ပြီးတော့ခဏခဏပြရတာမျိုးလေးတွေကြုံရတတ်ပါတယ်ရင်ဆက်ပစ္စည်းမောင်းနေတဲ့အခါမှာတတိယဆင်ခြင်ပြီးတော့ဘယ်ယူဆိုင်ပါမလိုလားအဖေနဲ့အာယုံဆုဆိုင်မှုကောင်းမှုလိုအပ်ကြောင်းနဲ့ထိခိုက်ချနာမှုတွေမဖြစ်ရလေအောင်တတိယဆင်ခြင်ပေးဖို့လိုအပ်ပါတယ်ထို့အတူပဲအရေးကြီးတဲ့ကိစ္စတွေကိုပြောဆိုဆောင်ရွက်တဲ့အခါမှာလည်းထို့မျက်စိထဲမှာရင်းဆက်ပစ္စည်းနဲ့ပတ်သက်ပြီးမြင်တဲ့မြင်ကွင်းတွေအမင်္ဂလာဖြစ်စီတော့အကြောင်းအရာတွေတွေ့တော့အဲ့ဒီကိစ္စလုပ်ငန်းကိစ္စအရေးကြီးတဲ့ဘဝအတွက်အနာဂတ်အတွက်အရေးကြီးတဲ့ကိစ္စတွေမှာမပြောဆိုမလုပ်ဆောင်နိုင်နဲ့နောက်တစ်ရက်မှလာလုပ်ဆောင်ပေးဖို့လိုကြောင်းနဲ့သို့မဟုတ်ရင်လက်ကြီးတစ်ခုရဲ့ကိုလုပ်ဆောင်ပေးဖို့မလိုအပ်ကြောင်းပြောလိုပါတယ်ထို့အတူမိတ်ဆွေတို့အရေးကြီးတဲ့ကိစ္စတွေကိုပြောဆိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြာရင်လမ်းကြုံနာရေးဝင်လာတာမျိုးတွေအသွားပဲဖြစ်ဖြစ်အပြန်ပဲဖြစ်စီအနာရေးဝင်တာမျိုးလူနာဝင်မိတာမျိုးစိတ်ယုံဝင်မိတာမျိုးတွေမလိုဘဲနဲ့အတက်နိုင်ဆုံးဒါလေးတွေကိုမလုပ်ဆောင်နိုင်နဲ့ကိုယ့်ရဲ့လုပ်ငန်းကိစ္စအောင်မြင်တဲ့ကိစ္စအနာဂတ်ကြီးမားချက်အဆရှိတဲ့ကိစ္စလေးတွေကိုတော့ဒီအနှမိတ်တွေမတွဲစီပဲနဲ့တိတံတွေလေးလုပ်ဆောင်ဖို့လိုအပ်ပါတယ်ဒါအပြင်စကားကြောင့်ဟိုဆွမ်းနာလို့ကနမိတ်ဆောင်တတ်တယ်အတိတ်နမိတ်ဆောင်တဲ့အတွက်ကြောင့်မလို့ဘာကိုဖြစ်ဖြစ်မိုးလင်းတိုင်းမှာဖြစ်စီဘာကိုလုပ်လို့အဲမကိုကမင်္ဂလာဖြစ်စီတော့စကားကောင်းတော့စကားတုတိတုခံမင်္ဂလာဖြစ်စီတာပေါ့ဥပမာပေါ့မင်္ဂလာပါပဲပြောပြောဒီနေ့တော့ငါကံကောင်းလိုက်တာလို့ရည်စူးတဲ့ကြီးအဲရည်မှန်းပြောဆိုတာမျိုးအတိတ်နမိတ်ဆောင်တာမျိုးမိမိရဲ့လုပ်ငန်းကိစ္စအောင်ပြောမယ်ငါဒီနေ့တော့ကံကောင်းခြင်းတွေရရှိတော့မှာပဲဆိုပြီးတော့ခုံမှုပုတ်ပြီးတော့ပြောဆိုတာမျိုးလေးတွေစတိစကားအတိတ်နမိတ်ဆောင်လိုက်ရင်တရားနောက်စကားပါစေတဲ့အတိုင်းကံကောင်းခြင်းတွေဥပမာပေါ့ဆရာငယ်လို့ရွှေရှောပါစေဆရာရွှေရှောတာအဲဒီလိုမျိုးအတိတ်နမိတ်ဆောင်တဲ့စကားလေးတွေကိုပြောဆိုလို့ဒါကမိတ်ဆွေတို့ရဲ့ကံကိုအစိုးရကိုပြေပြောက်ပြီးတော့အကောင်းတွေကိုရောက်ရှိလာမယ့်နမိတ်မျိုးဖြစ်တော့လာဖြစ်ပါတယ်ဒါပြင်မိတ်ဆွေတို့ဒီလအတွင်းမှာယာဉ်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးယာဉ်တို့ဖို့ယာဉ်တက်ဖို့တက်လက်ရှိနေရာလုပ်ငန်းကနေမြဲအောင်တို့မဟုတ်ရင်လက်ရှိနေရာလုပ်ငန်းကနေတောင်မှဟိုအတိုက်အခိုက်ကြီးကင်းအောင်ကြိုးစားနေရတတ်တဲ့ကာလဖြစ်တဲ့အတွက်ယာဉ်လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတိုးတက်မှုတွေအားနည်းစေပါတယ်အနီးအရထပ်ပြီးမတိုးရတာမျိုးတွေတတိယချက်တွေကိုလိုအပ်ပါတယ်ဒါပြင်နိုင်ငံခြားကိစ္စခရီးသွားကိစ္စပတ်စပို့ဗီဇာလုပ်ငန်းနဲ့ပတ်သက်တာတွေအထက်အလိုက်တီတီဖက်ဆိုရှယ်မီဒီယာနဲ့ပတ်သက်တာမျိုးတွေခရီးသွားကိစ္စလေးတွေကားဝယ်တာမျိုးယင်းဝယ်တာမျိုးဆက်ပစ္စည်းဝယ်တာမျိုးတွေကိုဒီလိုမျိုးအထူးကိစ္စပါဖြစ်နိုင်ရင်ကိုယ်ကိုယ်တိုင်ဦးစီးဦးဆောင်လုပ်ဆောင်တာမျိုးတွေအားနည်းတာမျိုးငွေကုန်ကြေးကြများရတာမျိုးတွေကိုတိုးအပ်တတ်ပါတယ်ငွေကြေးကနဲ့ပတ်သက်ရင်တော့ဆွမ်းနာလို့ပေါ့ယင်းဆက်ပစ္စည်းနဲ့ပတ်သက်ပြီးတော့ကုန်ကြများရတာမျိုးမထင်မှတ်ခီးသွားကိစ္စလေးတွေအကြောင်းကုန်ကြများရတာမျိုးလုပ်ငန်းရာတွေနဲ့ပတ်သက်ပြီးငွေကြေးကုန်ကြများရတာမျိုးတွေဖြစ်ရတတ်ပါတယ်လူငယ်တွေမိတာကြီးမှာထို့တူပဲငွေကြေးကုန်တာမျိုးငွေကြေးနဲ့ပတ်သက်ပြီးတော့မိမိချစ်သူဘက်ကြောင့်ပူဇော်ဘက်ကြောင့်ဖြစ်စေမိမိတို့အခြေအေးအစဉ်ပြေစီဖို့အတွက်ဆိုပြီးငွေကြေးလေးတွေအကုန်ကြလေးတွေများရတာမျိုးမိမိရဲ့ချစ်သူကြီးစားကြောင့်နည်းနည်းလေးတယောက်နဲ့တယောက်တစ်ခုနဲ့တူငွေကြေးလေးတွေမှာမိမိကပို့ပြီးတော့အကုန်ကြများရတတ်တဲ့အတွက်အခြေအေးမိတာကြီးနဲ့ပတ်သက်ရင်မိမိချစ်သူမရှိသူတွေကြီးစားမရှိသူတွေငွေလဲပုံမှန်ကြောက်တဲ့မိတ်ဆွေများကတော့ဒီလအပြင်မှာစင်ကယ်ဘဝနဲ့လာနေပါမိမိချစ်တော်များလို့တော့သူကိုအွင့်ပြောရင်တရားတယ်ရတော့ရမယ်ဒါပေမဲ့ပုံမှုပြီးတော့အချိန်ပြေးရတာမျိုးငွေကုန်ကြေးကြများရတာမျိုးတွေကြုံရတတ်တာပေါ့ခင်ဗျာနော်ထို့တူပဲရင်းဆက်ပစ္စည်းနဲ့ပတ်သက်တဲ့အခါမောင်းနေတဲ့အခါဘေးယူဆိုင်မှာထို့တူဖုံးဆိုင်ကငွေတမှုချိတဲ့ပစ္စည်းတွေပျောက်တာမျိုးတခုခုခံရတာမျိုးတွေတုံ့ပြန်တတ်တဲ့အတွက်ကြောင့်မလို့ပစ္စည်းပျောက်တတ်ပါတယ်တနင်္လာသာသမီမိတ်ဆွေများတခုခုခံရတာမျိုးတွေသို့မဟုတ်ရင်ငွေကြေးနဲ့ပတ်သက်ပြီးတော့အထာမအသွားမတာမျိုးတွေတုံ့ပြန်တတ်တဲ့အတွက်ကြောင့်ငွေကြေးတို့တမှုချိတဲ့ဆက်ပစ္စည်းတို့ဖုံးတို့ဆိုင်ကတို့အဆရှိတဲ့အရာတွေလက်ဝတ်လက်စားလေးတွေကိုပုံနေအစရာလာအထားလို့ရပါတယ်တကယ်လို့မိတ်ဆွေတို့နေဟိုမပြောက်စီလို့ဆိုရင်တော့ဆရာကပြန်မပေးလို့လေလာအထားရင်နော်မပြောက်စီလို့ဆိုရင်တော့အခြားဟိုမိမိတို့နေတတိယဆင်ခြင်ပေးပါဒီလအတွင်းမှာတနင်္လာသာသမီတွေကငွေကြေးနဲ့ပတ်သက်ရင်ငွေမမြဲတော့လာဖြစ်တဲ့အတွက်ကိစ္စတခုခုကိုလှုပ်ဆောင်ရင်ပွေဝေးတုံဆိုင်နေပဲမိမိနဲ့ငွေဟာဝင်လေထွက်လေပဲလို့ဖြစ်နေတတ်တဲ့အတွက်ကြောင့်မလို့ငွေကြေးကံမမြဲတဲ့အတွက်ကြောင့်မိတ်ဆွေတနင်္လာသာသမီတွေကဒီလအတွင်းမှာငွေကြေးနဲ့ပတ်သက်ရင်လက်ထဲမှာထားတာတခုခုကိုရင်းနှီးလှုပ်ဆောင်တာမျိုးလှုပ်ဆရာရှိတာဝယ်ဆရာရှိတာသုံးဆရာရှိတာကိုအလိုလိုတုံဆိုင်ပွေဝေးနေပဲနဲ့လှုပ်ဆောင်လိုက်ပါမိမိနဲ့ငွေဟာမတည့်အတူနေဆိုတဲ့အတိုင်းမတည့်တဲ့အတိုင်းမျိုးတော့လိုလဲလို့ကျင်တဲ့ကူကမတည့်လည်းမတည့်ဖြစ်တတ်တဲ့အတွက်ကြောင့်မလို့မိတ်ဆွေတနင်္လာသာသမီတွေငွေကြေးနဲ့ပတ်သက်ရင်ဆရာကြီးမင်းတခါရဲ့ပတ်စံသုံးတဲ့ကောင်ပတ်စံလေးတွေငါနဲ့ကိုရှစ်တယ်နော်ငါရှိပြန်လာခဲ့နော်ဆိုပြီးစိတ်ထဲကနေပြောပြီးတော့သုံးဆောင်ပေးဖို့သုံးကြည့်ကြည့်ပါဒါဆိုရင်ခဏခဏပြောပါအများကြီးပတ်စံတွေကကိုယ့်ကိုရှစ်ပြီးငွေမျက်စိမှာတော့အားလုံးပဲဆရာဘုဟုတုတာမျှဝေလိုက်ပါ
ဒီလာတော့အတွင်းမှာဒါသမီးကိစ္စလေးတွေကြောင့်ငွေကုန်ကြေးကြများရတတ်ပါတယ်။ခီးသွားကိစ္စလေးတွေကြောင့်ငွေကုန်ကြေးကြများရတတ်ပါတယ်။အခြေရေးကိစ္စလေးတွေကြောင့်ငွေကုန်ကြေးကြများရတတ်ပြီးငွေမမြဲတော့လာဖြစ်ပါတယ်။ယာလူလုပ်ငန်းကိုင်ငံနဲ့ပတ်သက်ယာလူတို့ယာလူတက်ဖို့အတက်နိုင်ဆိုအားနည်းစီတဲ့အတွက်ညော်လင့်နေတာမျိုးကကိုယ့်ဟာကိုလှုပ်ရှားရှိတာကိုလှုပ်ပါ။အထူးသဖြင့်ပူပိုင်လုပ်ငန်းနဲ့ပတ်သက်ပြီးလှုပ်ဆောင်ရတဲ့မိတ်ဆွေများခြေကိုဆောင်ရလှုပ်ဆောင်ပါ။မိသားစုနဲ့ပတ်သက်ပြီးတင်ဦးနဲ့တို့တယောက်နဲ့တယောက်ငါကအစီအမပြေဝေးကွာနေတဲ့ခြေကိုဆောင်ရလှုပ်ဆောင်ပါ။အမွေကိစ္စအမှုကိစ္စဖြစ်နေသူတွေဒီကလာတော့တယ်မှာကိုကဦးစီးဦးဆောင်ပြီးခြေကိုဆောင်ရလှုပ်ဆောင်ရင်အားသာပြင်ကောင်းမွန်နေရရှိပါလိမ့်မယ်။ရုံးကလနဆိုင်ရာကိစ္စလေးတွေအမှုကိစ္စလေးတွေမိကိစ္စလေးတွေအိုးအေးချမ်းမြေနဲ့ပတ်သက်တဲ့ကိစ္စလေးတွေအားပလာနေတယ်ကောင်းမွန်စေတယ်။လုပ်ငန်းကိုင်ငံနဲ့ပတ်သက်လာလို့ရှိရင်လည်းခြေကိုဆောင်ရလှုပ်ဆောင်တာမျိုးကိုပိုင်လုပ်ကိုစတင်လှုပ်ဆောင်လို့လည်းမိတ်ဆွေများရဲရဲကြီးစတင်ပါ။စက်တူလုပ်ငန်းတွေအကျိုးပေးပါတယ်။စားသောက်ပေါ်လုပ်ငန်းတွေအကျိုးပေးပါတယ်။စံစီစေးစားဆက်ပစ္စည်းနဲ့ပတ်သက်တာတွေစိုက်ပျိုးသီးနှံနဲ့ပတ်သက်တာတွေဈေးဆိုင်ဆိုင်လှုပ်ဆောင်လို့လည်းပွင့်တင်တဲ့မိတ်ဆွေများအကျိုးပေးပြီးတဲ့အခါဒီလာတော့တွင်မှာအနုပညာကိစ္စလေးတွေအကျိုးပေးပါတယ်။စာရေးကိရိယာလုပ်ငန်းလေးတွေကွန်ပျူတာစာစီစာရဲ့အစရှိတဲ့လုပ်ငန်းလေးတွေအကျိုးပေးပါတယ်။ထို့ပြင်စိုက်ပျိုးသီးနှံဆိုင်ရာလုပ်ငန်းလေးတွေ OA ချမ်းမီကိစ္စလေးတွေအာမခံအုပ်တဲ့တန်အစရှိတဲ့လုပ်ငန်းလေးတွေအကျိုးပေးပါတယ်။ဒါအပြင်အလှပါရေးရာတွေအလှကုန်ပစ္စည်းတွေဇမင်းညဆိုင်ပွင့်မလား beauty salon ပွင့်မလားအစရှိတဲ့လုပ်ငန်းတွေအကျိုးပေးအသာပြီးတော့တိုးတက်စေပါတယ်။ဒါအပြင်မိသားစုနဲ့ငကူကအစီအမပြေသူတွေတယောက်နဲ့တယောက်တို့နဲ့တို့နားလည်မှုလွဲနေရင်ဒီလာအတွင်းမှာမိမိကိုယ်တိုင်ဦးစီးဦးဆောင်ပြီးတော့အစီအမပြေအောင်နှိမ့်ဆောင်ရပြီးတော့တိုးတက်အောင်လွှဲထုတ်အောင်ရရှိအောင်ဆွမ်းဆောင်နိုင်တော့လာဖြစ်ပြီးတဲ့အခါမိတ်ဆွေတို့ငကူကလက်လွန်ထားတဲ့ငွေကြေးတွေကိုပြောဆိုတဲ့အခါမှာကိုယ်ကိုယ်တိုင်တောင်းတာမျိုးထပ်မိသားစုဝင်တဲ့ဦးတယောက်ရအကူညီကိုရရှိပြီးတောင်းတာမျိုးတွေအကျိုးပေးပါတယ်။ဝေးကွာနေတော့ညီကိုမန္တမလေးနဲ့ပြန်လဲစုံစည်းရတာမျိုးတွေကြုံရတက်ပြီးတဲ့အခါမိတ်ဆွေနေဝေးကဆွေမျိုးသားချင်းတို့မဟုတ်အတိမိတ်ဆွေဆရာသမားအကြီးအကဲတွေကနာရေးတဲ့တင်မကောင်းတဲ့အမင်္ဂလာတဲ့တင်တွေကြားရတတ်ပါတယ်။ထိုတဲ့တင်တွေကြားပြီးတာနဲ့ကြပြိုင်နဲ့မိတ်ဆွေရဲ့အကန့်ဟာတဖက်ကတော့စိုးစိမ်လို့လာပုံပဲထိုတဲ့တင်တွေတဖက်မှာလည်းမိမိတို့ကကံကောင်းမှုတွေစတင်မှုတွေဘဝအတွက်အနာဂတ်အတွက်ပြောင်းလဲမှုတွေရရှိတတ်တော့လာဖြစ်ပါတယ်။ပညာရေးနဲ့ပတ်သက်လာရင်သင်ယူတဲ့အထောက်အပံ့ဖြစ်ပြီးအားသာပြီးတော့မိမိတက်မြောက်လို့တော့ပညာရေးတစ်ခုခုကိုဘာမှတုံ့ဆိုင်မနေပဲသင်ယူလေးလာရင်အနာဂတ်မှာအေးချမ်းမှုတွေကိုပေါ်ပြတော့လာဖြစ်ပါတယ်ခင်ဗျာ။ဒါအပြင်မိတ်ဆွေတို့ဒီကလာတော့တဲ့မှာနိုင်ငံခြားကိစ္စဗီဇာပတ်စ်ပို့ဗီဇာလုပ်ငန်းနဲ့ပတ်သက်ပြီးငွေကြေးအလိမ်ညာလေးတွေကြုံရတတ်တဲ့အတွက်ကြောင့်ကိုယ်ကိုယ်တိုင်လှုပ်ဆောင်တာကအားသာကောင်းမှုပြီးတော့တိုးတက်နိုင်ပါတယ်ခင်ဗျာ။အိမ်တော်ရင်းနဲ့ပတ်သက်လာရင်တော့အိမ်တော်ရင်းနဲ့ပတ်သက်ရင်တဦးနဲ့တို့တယောက်နဲ့တယောက်အစဉ်မပြေမှုတွေကိုအစဉ်ပြေအောင်နားလည်ညီနိုင်အောင်ဆောင်ရွက်ပြီးတော့ညီညီနိုင်နိုင်ဆောင်ရွက်ရေးပြေးလည်ပြီးတဲ့အခါငကူကအဆွဲအသွဲပြက်နေသူတွေဝေးကွာနေတော့အိမ်တော်ရှင်များအဖို့မိတ်ဆွေများအနေနဲ့အတက်နိုင်ဆုံးဒီစားလုံးနဲ့ပတ်သက်ပြီးငွေကြေးအလိမ်ညာလေးတွေကြုံရတတ်တဲ့အတွက်ကြောင့်ကိုကိုယ်တိုင်လှုပ်ဆောင်တာကအားသာကောင်းမှုပြီးတော့တိုးတက်နိုင်ပါတယ်ခင်ဗျာအိမ်တော်ရင်းနဲ့ပတ်သက်လာရင်တော့အိမ်တော်ရင်းနဲ့ပတ်သက်ရင်တဦးနဲ့တို့တယောက်နဲ့တယောက်အစဉ်မပြေမှုတွေကိုအစဉ်ပြေအောင်နားလည်ညီနိုင်အောင်ဆောင်ရွက်ပြီးတော့ညီညီနိုင်နိုင်ဆောင်ရွက်ရေးပြေးလည်ပြီးတဲ့အခါငကူကအဆွဲအသွဲပြက်နေသူတွေဝေးကွာနေတော့အိမ်တော်ရှင်များအဖို့မိတ်ဆွေများအနေနဲ့အတက်နိုင်ဆုံးဟောမိမိတို့ရဲ့အိမ်တော်ဘက်နဲ့ပတ်သက်ပြီးတော့ကိုကိုယ်တိုင်နေမြန်နဲ့ရှစ်ဆိုင်ဖြစ်ချင်းတာတဲ့ဝေးကွာနေတော့အိမ်တော်ဘက်နဲ့ပတ်သက်လာရင်အထက်လူကြီးအကြီးအကဲနဲ့ပတ်သက်ပြီးတော့တော့မဟုတ်မိဘရောက်မှအဆက်ရှိတာတွေအခုအနေနဲ့ဆုံးဖြတ်မှုနဲ့နားလည်မှုရှိအောင်ပြေးလည်အောင်ဆွမ်းဆောင်တာအကောင်းဆုံးဖြစ်ပါလိမ့်မယ်။သားသမီးအကြီးဆုံးတွေစိတ်တော့ကပေးရတာမျိုးသားသမီးနဲ့ပတ်သက်ပြီးတော့စိတ်မချရတာမျိုးငွေကုန်ကြေးကြများရတာမျိုးတွေတွေကြုံရတတ်တဲ့အတွက်ဒီချန်လေးတွေကိုတတိထားဆင်နေပေးဖို့လိုအပ်ပါတယ်။ဒါပေမဲ့လက်သားလူယုံမလွယ်ပါနဲ့ဆနာလိုပဲပြဿနာအတိုက်ခိုက်လေးတွေစရင်စရာလေးတွေငွေကြေးကိစ္စလေးတွေမှာတပည့်လက်သားလူယုံမလွယ်ဘူးလိုအပ်ပါတယ်။ဒါအပြင်မိတ်ဆွေတို့ရိုးရာအိမ်ပြင်နတ်ပထန်အဆရှိတဲ့အရာလေးတွေကိုဝါဝင်ဝါထွက်လက်ဖက်ဆက်တဲ့အကျင့်ကလေးတွေရှိလို့ရှိရင်မိမိအိမ်မှာဝါဝင်ဝါထွက်လက်ဖက်ဆက်တဲ့လက်ဖက်လေးကိုရိုးရာမိမိရဲ့မိဘရိုးရာဖခင်ရိုးရာလေးတွေကိုလက်ဖက်ဆက်ပါ။အကယ်၍မသိရင်ဆရာငယ်Facebook မှာဖြစ်ဖြစ် YouTube မှာဖြစ်ဖြစ်ရိုးရအိမ်တွင်လက်ဖက်ဆန်ကြီးဆရာငယ်ဆိုပြီးရိုက်ချလာရင်ဆရာအင်ဂျင်နီနေနဲ့ဆရာရုပ်ချောချောလေးနဲ့အဲ့ဒီမှာပြောထားတဲ့အကြောင်းကိုလေ့လာပြီးတော့ဆက်ပါပတ်စံတစ်ချက်မှမပေါ်ပါဘူးနက်ကတော့ပေါ့ဗျာမလိုပါဘူးเนาะကောင်းပြီဆိုတော့မလုတ်တက်ရင်တော့ဘာမှမသိရင်မလုတ်တာကောင်းဆုံးဖြစ်ပါလိမ့်မယ်ကောင်းပြီဆိုတော့ဒီလာတာတော့ဒီမှာမိတ်ဆွေတို့အနေနဲ့တနင်္လာတာသမီးမိတ်ဆွေအမျိုးသားများအမျိုးသမီးကိစ္စလေးတွေအတက်နိုင်ဆုံးပြီးဆိုက်ပါအထူးသဖြင့်ခြေဆော့လက်ဆော့ရှိတဲ့ဆရာရဲ့မိတ်ဆွေညီကိုတနင်္လာတာသမီးမိတ်ဆွေများရှုပ်တမရပြီးပေါ်တက်တဲ့ကာလဖြစ်တဲ့အတွက်အရှုပ်တွေကိုအတက်နိုင်ဆုံးညီအောင်ကြိုးစားပါစောင့်ပါထို့တူပဲအမျိုးသမီးအိမ်တော်ဗျာများအနေနဲ့လင်ယောက်ျားနဲ့ပတ်သက်ပြီးငွေကြေးကိစ္စလေးတွေမပြောမစိုးပဲတိုင်ပင်ပြီးတော့မလုတ်တဲ့အခါအိမ်တော်ကြီးမှတဦးနဲ့တို့တယောက်နဲ့တယောက်ဒီကိစ္စလေးပေါ်လာပြီးပြဿနာဖြစ်နားလည်မှုတွေရတာမျိုးလေးတွေဖြစ်ရတတ်တဲ့အတွက်ကြောင့်လင်ယောက်ျားမသိအောင်လုပ်ထားတဲ့ငွေကြေးကိစ္စလေးတွေတစ်ခုခုကိစ္စဝါးဝါးလေးတွေကိုတော့တခါတည်းပြီးပြပြေလေအောင်ဖြေရှင်းတာဖို့လိုအပ်ပါတယ်ငွေကြေးနဲ့ပတ်သက်ရင်အာမခံတာလည်းမကောင်းဘူးသူတစ်ပါးကိုလက်မှတ်ထိုးပြီးတာအာမခံပြီးတာလည်းမကောင်းဘူးလို့ငွေကြေးနဲ့ပတ်သက်လာလို့ရှိရင်မိမိလက်ထဲမှာလည်းအတက်နိုင်ဆုံးမမြဲပဲနဲ့တစ်ခုခုလှုပ်ဆောင်တဲ့အခါမှာကိုယ့်အညီခံလုပ်တာတဲ့တဦးတယောက်ရဲ့အညီခံလုပ်တာမျိုးအကျိုးပေးပါတယ်ဘာလို့လို့အစီအမပြေခက်ခဲနေတဲ့တနင်္လာသားသမီးမိတ်ဆွေများမိတ်ဆွေတို့အဆမအောင်မြင်တိုးတက်မှုတွေအားနည်းတော်ညာအဆုံးတမအစီအမပြေမှာပါတို့ရတွင်ဘာလို့လို့အခက်ခဲကြုံနေတဲ့မိတ်ဆွေများဝါသရာလေးနော်ဝါသရာလေးလူတာမျိုးစတိပေါ့နော်ဝါငါလုံးနဲ့သရာလေးလူပြီးတော့အခက်ခဲတွေချောမှုသွားရန်ကြီးပဲကျန်တဲ့မိမိရဲ့တနင်္လာနေ့မှာဝါသရာနဲ့ဝါသရာလေးလူပေါ့ဝါငါလုံးနဲ့နော်ကိုစားလို့ပြည်လည်းရပါတယ်အဆက်အသွယ်ပြက်နေသူများကြမ်းမာနေမကောင်းသူများလည်းထို့တို့ညောင်ထောက်တယ်လို့ပဲဗျာနော်ဝါသရာလေးလူပေးဖို့လူအကြောင်းထလောင်းပြောလို့ပါတယ်တနေ့ကသာသမီးမိတ်ဆွေများဒီလအတွင်းမှာ၅ကဏ္ဍ၃ကဏ္ဍ၄ကဏ္ဍဟာအကျိုးပေးကံကောင်းစေပါတယ်အကျိုးပေးတဲ့အရာဝင်တွေနဲ့ဆိုလို့ရှိရင်တော့အနီရောင်မိုးရရောင်အဝါရောင်တွေအကျိုးပေးပါတယ်ရွှေဝင်တတ်ပါတယ်ရွှေဝယ်တာမျိုးအကျိုးပေးပါတယ်နော်ဆက်ပစ္စည်းတွေအသက်တွေဝင်တတ်ပါတယ်တို့တော့ရင်မောင်းတွေကို review site ဆင်ပေးပါထို့တူပဲမိတ်ဆွေတို့လုပ်ငန်းတွေအလုပ်ဆောင်တဲ့အခါညီကိုမနမဆက်တူလုပ်ငန်းတွေအကျိုးပေးပါတယ်ရွှေဝင်လုံးဝင်လက်ဆရတနာစင်ကြောက်အကျိုးပေးပါတယ်ဒါအပြင်ငါကသာသမီးများရှိသူများညောင်မြင့်ကြီးကြီးတပင်မှာရှိတဲ့ရုပ်ကစုံနာမည်ကြီးမှာတားစုပိုင်ရင်သာသမီးများရှိနိုင်ကြောင်းဆရာကထလောင်းပြောကြလို့ပါတယ်ခင်ဗျာမိတ်ဆွေတို့ရဲ့တိုက်ဆက်ပဌာန်းဆက်ဥစ္စာဆက်အဆွဲဆက်ပါတဲ့မိတ်ဆွေများဒီလအတွင်းမှာ၎င်းတို့မကြိုက်တာမျိုးပြုမိတာမျိုးလေးတွေရှိရင်အတက်နိုင်ဆုံးဆင်ခြင်ပေးပါဥပမာကိုကမလုပ်ပေးနိုင်ပဲနဲ့ဒါကြီးအောင်မြင်ဒါဆိုပြီးတော့မိမိရဲ့ကိုစားနဲ့တုံးဖို့တိုက်ဆွဲတိုက်ဆက်နတ်တွေကိုတိုက်တယ်ပြီးတော့ဂတိမပြတ်စေပါနဲ့ပြီးပြီးသားဂတိတွေရှိရင်တခြားပြန်စဉ်းစားပြီးလိုအပ်တာကိုလုပ်ပေးပါနတ်နဲ့နာကမလဲစားကောင်းပါခင်ဗျာတခြားဆင်ခြင်ရမယ်နေသားများအနေနဲ့ဆိုရင်တနင်္လာတနင်္လာရေတွဲလုတာအားနည်းစေတယ်လို့စနေသားသမီးများနဲ့တွဲဖက်လုတာမျိုးတွေကကံရဲအားနည်းမှုကိုရရှိတတ်ပါတယ်။မြောက်ဆူဆူရက်ကိုခီးမထွက်ပါနဲ့။ကျမ်းမာအင်းညာနာမျိုးငွေကြေးခက်ခဲဖြစ်တာမျိုးအမင်္ဂလာတဲ့တွင်လေးဖြစ်ရတတ်ပါတယ်။ထို့အတူအကျိုးပေးတဲ့နေသားအနေနဲ့ဆိုရင်တော့ဂျာစာပရိသားသမီးတနင်္ဂနွေသားသမီးတွေနဲ့တွဲဖက်လုတာဟာအကျိုးပေးပြီးရခါအနောက်ဆူဆူရက်တို့အရှိမြောက်တောင်ရက်တို့ဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်စေပြီးအနောက်ဆူဆူရက်ဟာစန်းတီးယာရက်ဖြစ်ပြီးတော့နော်
အချင်းမြောက်တောင်ရဟာအစစရရလုံကြုံအေးချမ်းမှုကိုပြီးစီတော့အရာဖြစ်ပါတယ်ထို့ပြင်မိတ်ဆွေတို့လားရဲ့တော့မလုပ်လို့အစနဲ့အဆုံးတက်လေးတွေမှာဆွမ်းနာလို့ပေါ့တတိယစင်နေရမယ့်အချက်လေးတွေရှိတယ်လို့မလုပ်လို့အစမှာခက်ခဲတတ်တာကိုလည်းတတိယစင်နေပြီပါလာတိုင်းမှာဒီရက်ဒီလအတွင်းမှာဆိုရင်တော့26ရက်28ရက်နဲ့28ရက်3ရက်ကိုတော့အတက်နိုင်ဆုံးအရေးကြီးတဲ့ကိစ္စတွေလောက်ဆောင်တာမျိုးကိုတတိယစင်နေလောက်ဆောင်ပေးဖို့လိုအပ်ပါတယ်တတိယစင်နေရမယ့်အကြောင်းကတော့အသားရောင်ကိုခဲရောင်ကိုဝင်မင်ရောင်တို့ကိုတတိယစင်နေပေးဖို့လိုအပ်ကြောင်းထပ်လောင်းပြောကြားလိုပါတယ်ခင်ဗျမိတ်ဆွေတနေ့လာတာများအစစရရအဆင်ပြေအောင်ရင်တိုးတက်စေရန်မိမိတို့ရဲ့အရေးကြီးတဲ့ကိစ္စတွေကိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြရင်အောင်မြင်စေရအတွက်ဆိုရင်မိမိအိမ်ကအိမ်ရဲ့ပထမမှာအမွေးနှံတာဆွဖြန်းပြီးတော့အောင်မြင်စေဖို့အတွက်မေတ္တာပို့ပြီးသွားရင်အရေးကြီးတဲ့ကိစ္စတွေပြပြအောင်မြင်စေမှာပါအတိတ်ချံပြုလို့တဲ့တနင်္လာသားမိမိတို့များတို့ပြောတဲ့တားရွှေဦးထမ်းလာတယ်လို့ပဲတကယ်မှာလဲပင်းကြီးကမိတ်ဆွေရှိဖို့တီတီကြီးရောက်ရှိလာတတ်တဲ့အတွက်တော့အဲအလောင်းစားကျုံးမပေးဘူးဆိုမျိုးထီကန်ဆန်းတာမျိုးတော့မဟုတ်ရင်ငွေကြေးကန်တဲ့ပတ်တိုင်မိတ်ဆွေရှိဖို့ဘလုံးနေနေအဖက်ဖက်ကနေဝင်လာတတ်တော့ကာလကံမျိုးဖြစ်တဲ့အတွက်ကြောင့်လို့တော့မိတ်ဆွေတို့အနေနဲ့ငွေကန်ငွေကြေးကန်တဲ့ပတ်တိုင်ပထမဆိတ်ညစ်စရာမလိုပဲနဲ့ဆွမ်းနာလို့အထင်ကြီးမှုနမိတ်တွေရရှိတဲ့အခါလဲမင်းငယ်လေးကနေမရှိကြောက်မတိကြောက်မပြောတာအကောင်းဆုံးဖြစ်ပါလိမ့်မယ်မဟုတ်ရင်စကားနောက်တရားပါဆိုတဲ့အတိုင်းမိတ်ဆွေတို့ရဲ့ငွေကြေးကန်ဟာဝင်လာမယ့်ငွေကြေးတော့ခက်ခဲတာမျိုးကြက်တဲတာမျိုးတွေချိရတတ်ပါလေမိတ်ဆွေတို့တတိယမှာငါသားသမီးတွေဒီလာထဲမှာတခုခုဆိုရင်အရင်မိတတ်တဲ့အကျင်လေးဆွဲကတ်တတ်ပါလေ။အော်ဒါကိုလည်းငါလောက်ရမှာနှစ်ခါဒီလိုမျိုးပေါ့ repeat ပြန်လောက်ရတာမျိုးတွေနဲ့ကြုံရတတ်ပါလေ။လက်လွန်ထားတဲ့ငွေကြေးတွေကိုပြန်လဲတောင်းဆိုတဲ့အခါမှာတဦးတယောက်ရဲ့အကူအညီနဲ့ရယူပြီးတော့ပြောဆိုတောင်းဆိုတာအောင်မြင်ချင်းတိုးတက်ချင်းတွေရရှိပါလိမ့်မယ်။ငါကနိုင်ငံသားပြည်သူပိစာဘာသာစကားတင်နာပိစာ passport ပိစာပြုလုပ်လို့တဲ့မိတ်ဆွေများရှေ့တိုးဆောင်ရလောက်ဆောင်မှာအာသာချင်းကောင်းမှုညီနေအခြားနေသားတွေတက်ကိုအင်္ဂါတွေအာသာနေပါလေ။တို့ရတွင်အပောင်တင်လူယုံမလွဲပါနဲ့မိတ်ဆွေဟောင်းအပောင်တင်ဟောင်းတွေစိတ်တော့ကပြီးတတ်ပါတယ်လူမွေးကိစ္စတပုတ်လေလွန်ပြောတာမျိုးပေါ်လာခါခါလာတဲ့နေ့ဖြစ်ရတတ်ပါတယ်တို့အပြင်အိုးအိမ်ရှမ်းမီနဲ့ပတ်သက်ပြီးတော့ဆွမ်းနာလူကအတိုက်ခိုက်လေးတွေကြုံရတတ်တော့ကြောင့်ဘာလို့လို့အဆင်မပြေခက်ခဲလာတာမျိုးလုပ်ငန်းကြီးကရုပ်ပြရအဆင်မပြေလာရင်လုပ်ငန်းသူတွေရဲ့အပြိုင်ဆိုင်တိုက်ခိုက်လေးတွေဥပမာပေါ့မကောင်းတဲ့ login in တိုက်တိုက်ခိုက်နေတဲ့ user တိုက်ခိုက်တတ်တဲ့အတွက်တော့ဒီအချက်လေးတွေကိုတော့မမိတ်မတော်ဘူး user စင်နေပေးဖို့လိုအပ်ပါတယ်ဖြစ်နိုင်ရင်အင်္ဂါသတိမိတွေကဒီလအတော်အတွင်းမှာမိတ်ဆွေတို့ဖြစ်လို့တဲ့ကိစ္စတွေဖြစ်ချင်တဲ့ကိစ္စတွေကိုနှုတ်ကနေဖွင့်ပြောတာမျိုးဟာမိမိရဲ့အကံကိုကြန့်ကြာစေနိုင်တဲ့အတွက်မလုပ်ရသေးတဲ့ကိစ္စတွေမှာကြိုးပြင်ဖွင့်ဟာပြောဆိုတာမျိုးကိုအတတ်နိုင်ဆုံးစင်နေပေးဖို့လိုအပ်ပါတယ်မိသားစုကိစ္စအိမ်ရေးကိစ္စတွေမှာအတတ်နိုင်ဆုံးကိုယ်အနေနဲ့ဝင်မပါတတ်အောင်ညီတတ်အောင်နေတာကအကောင်းဆုံးဖြစ်ပါလိမ့်မယ်ခင်ဗျထို့အတူမိတ်ဆွေတို့ဒီလတာတို့ဒီမှာဆိုစက်ပစ္စည်းရင်ကဝင်တတ်ပါတယ်လက်ဆောင်ရတတ်ပါတယ်နိုင်ငံခြားကနေပြီးတော့နေဝေးကနေပြီးတော့အပေါင်းတင်တင်မိတ်ဆွေတင်လူမျိုးရှားတိုက်ကပားတွေအချိုးပေးတာမျိုးတွေကြုံရတတ်တယ်ချွေးငွေရတနာစိန်ကြဇေတောက်တိုင်းကစားတယ်လို့ဝင်လာတတ်တဲ့ကံမျိုးဝင်လို့လဲကောင်းတယ်လို့အထောက်အပံ့ဖြစ်လို့လဲကောင်းတော်လာဖြစ်ပါတယ်အိမ်တော်ကြီးမှာတော့အားနေပါတယ်အိမ်တော်ကြီးနဲ့ပတ်သက်လာရင်တူနဲ့တူတယောက်နဲ့တယောက်မျက်နှာချင်းဆိုင်ရင်ကိုပြဿနာတွေအတိုက်ခိုက်လေးတွေပေါ်လာတာမျိုးတယောက်နဲ့တယောက်တို့နဲ့တို့မျက်နှာချင်းဆိုင်ရင်ကိုမတည့်အတူနေမမြင်ရှောင်ကြည့်ဆိုတဲ့အတိုင်းဖြစ်ရတတ်တဲ့အတွက်ပြဿနာတစ်ခုကိုဖြစ်လာတဲ့အခါမှာအတွေးလွန်တာမျိုးလေးတွေတန်လျာစိတ်လေးတွေကိုအတတ်နိုင်ဆုံးချော့ချပေးပါမိမိရဲ့အိမ်တော်ဘက်ပေါ်မှာဖောက်ပြန်နေသလားမသိဘူးသူများကပြောကမှာဂျာသူတွေကြောင့်ပြဿနာတက်ရတာမျိုးတွေကြုံရတတ်တဲ့အတွက်ကြောင့်မလို့အိမ်တော်ကြီးနဲ့ပတ်သက်လာရင်တော့တဦးနဲ့တဦးတယောက်နဲ့တယောက်များစွာနားလည်မှုရှိရှိနဲ့ရှေ့ဆက်ရလို့အပြီးအိမ်တော်ဘက်ရဲ့ကျမ်းမာရေးညံ့ချင်းမျိုးတွေတို့မဟုတ်အိမ်တော်ဘက်ရဲ့စိတ်ပင်ပန်းမှုအနေနဲ့အိမ်တော်ဘက်ကြောင့်စိတ်ပင်ပန်းမှုအနေနဲ့ရရှိတတ်တော်လာဖြစ်တဲ့အတွက်မိတ်ဆွေတို့အနေနဲ့ဒီလာတွေမှာဆိုအိမ်တော်ကြီးနဲ့ပတ်တိုင်အတတ်နိုင်ဆုံးမျက်နှာချင်းမဆိုင်တာအကောင်းဆုံးဖြစ်ပါလိမ့်မယ်ပြီးရက်ကမိတ်ဆွေအဆက်အသွယ်ပြန်ပြီးတော့အင်္ဂါသတိမိတ်ဆွေများမိမိရဲ့အိမ်တော်ဘက်နဲ့ပတ်သက်ပြီးတော့အဆက်အသွယ်သတင်းကောင်းကြားရတတ်တယ်တို့ရတဲ့အဆက်အသွယ်ပဲရတတ်တာမျိုးသတင်းကောင်းကြားရတာမျိုးတွေပျောက်တော့သူရှာလို့တွေ့နိုင်တော့လာဖြစ်ပါတယ်ကောင်းပြီဒီလာတွေမှာဆိုအင်္ဂါသတိမိတ်ဆွေတွေဟာအထူးသဖြင့်အကျိုးပေးစေသောအရာဟာတော့တောင်စုစုရဖြစ်ပြီးစန်းတီယာရကတော့အရှိရဖြစ်ပါတယ်အင်္ဂါသတိမိတ်ဆွေများဗုဒ္ဓဘုရားသတိတောက်ကြသတိနေတဲ့တွဲဖက်လို့ကောင်းတယ်လို့အကျိုးပေးသောအရာအနေနဲ့ဆိုရင်ရွှေဝါရောင်ခဲရောင်အသားရောင်တွေကမိတ်ဆွေတို့ရဲ့များများပါသောအရောင်တွေကိုဝစ်စင်မှာကကံတရားရဲ့တိုးတက်မှုကိုရရှိစေနိုင်တာအတေချာပဲဖြစ်တယ်။အကျိုးပေးတဲ့ကဏ္ဍအနေနဲ့ဆိုရင်0ကဏ္ဍ6ကဏ္ဍချစ်ကနန်းတွေဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်ပြီးတော့အသာပြီးတော့၃ညကနန်း၆ကနန်းချစ်ကနန်းတွေဟာကံကိုအသာပြီးတော့တိုးတက်စေနိုင်တော့လားဖြစ်ပါတယ်။ဒါအပြင်မိတ်ဆွေတို့အနေနဲ့အရေးကြီးတဲ့ကိစ္စတွေကိုပြုမှုဆောင်ရွက်တဲ့အခါမှာမိမိရဲ့ခန္ဓာကိုယ်ပေါ်မှာဖြစ်စေနေ့စီပိုင်းတွေတစ်ဝန်ဆောင်သွားတာမျိုးတော့မဟုတ်ရင်စနေနံဖြစ်တဲ့တတတနာဆိုတော့ဒီကလေးလက်ကနေဂိုင်းပြီးဆောင်ပြီးလို့ပြုမှုဆောင်ရွက်တာမျိုးဖြစ်စေပြုလို့ဆောင်ရွက်ရင်အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိပါလိမ့်မယ်။မိတ်ဆွေတို့ရဲ့ရောင်းကုန်လေးဝယ်ကုန်လေးအရောက်တော့အဝယ်တော့အရောက်ထက်စေဖို့အတွက်မိမိရဲ့ဟလာလက်ထဲမှာဂျိတ်တုတ်ကောက်လေးနဲ့ရိုက်ပြီးတော့ထိတွေ့ပြီးတော့ရောင်းတာမျိုးတော့မဟုတ်ရင်ထိလေးနဲ့ထိတွေ့ရိုက်ပုံပြီးတော့ရောင်းတာမျိုးတွေဟာတရ၂ရ၃ရ၅ရ30ရအဲ့ဒီလေအကြံလေးတွေကိုအတတ်နိုင်ဆုံးဒီလာတော့တာတော့ဒီမှာတတိယဆင်နေရပါမယ်လအစရ15ရရပြီးတော့30ရရရ30ဒီရလေးတွေကိုတော့အတတ်နိုင်ဆုံးအရေးကြီးတဲ့ကိစ္စတွေကျန်းမာရေးကိစ္စတွေမှာညှိနှိုင်းဆောင်ရွက်ရန်အတွက်တော့လုံးဝကိုမပြုလုပ်တင်တော့လာဖြစ်ပါတယ်ကောင်းပြီအင်္ဂါနောက်ပြီးမိတ်ဆွေတွေအဆက်ဆက်ရရနော်တတိယဆင်နေရမယ်နေသားအနေနဲ့ဆိုရင်တနေ့မှနေသားသမီးတွေနဲ့တွေ့ခါလုပ်တာမျိုးကကံကိုအားနည်းစေတယ်လို့အင်္ဂါချင်းတွဲလို့တာမျိုးလေးတွေဟာလည်းထင်ပေါ်ကြံ့ကြမှုကိုကြုံရနိုင်ပါတယ်ခင်ဗျာဒါအပြင်မိတ်ဆွေတို့ဒီလာတာတော့ဒီမှာအဆက်ဆက်ရရအဆင်ပြေအောင်မြင်တိုးတက်စေရလို့ငါအရေးကြီးသောကိစ္စတွေကိုပြုမှုဆောင်ရွက်တဲ့အခါကျရင်မိမိဟုတ်လားမိမိအိမ်မှာရှိတယ်ဟုတ်လားမိမိအိမ်မှာလက်ဖြော်အရေးလေးတွေပါဆွမ်းနာလို့ပဲတမယာရေးတို့နော်၆ရေးတို့လက်နဲ့ဖြော်ပြီးတော့အသက်ကြီးသူတို့မဟုတ်ဟိုမိမိထားအသက်ကြီးတဲ့မိတ်ဆွေမိဘတို့မဟုတ်လို့ချင်းတဦးတယောက်ကိုဆွမ်းနာလို့ပဲဖြော်ပြီးတော့ကုသိုလ်ဒါနာပြုလုပ်ပြီးတော့ဖုန်းကြီးရဟန်းခံပုဂ္ဂိုလ်ဒီလိုပုဂ္ဂိုလ်မျိုးတွေကိုပြုမှုဆောင်ရွက်ပြီးတော့အရေးကြီးတဲ့ကိစ္စတွေကိုဆောင်ရွက်ရင်အောင်မြင်ခြင်းတိုးတက်ခြင်းအဆင်ပြေခြင်းတွေဟာဂျိမ့်တွေပါဖို့ရရှိစေမယ်လားဖြစ်ပါတယ်ထို့အပြင်မိတ်ဆွေတို့ဒီလတာတော်တွင်မှာအဆက်ဆက်ရရအဆင်ပြေစေပြီးပြုလုပ်ရမယ်ရေရာမပြောမိမှာရန်ကုန်နောက်ဘီဒီမီချင်းနေဆိုရင်ခွန်ကိုတုံညာ293လေးတချောင်း WhatsApp Telegram Viber မှာဆက်သွယ်မိများနိုင်ပါလေခင်ဗျာတို့ရတွင်ဆရာအနေနဲ့ TikTok Messenger တို့ YouTube တွေအခြား platform တွေညာနေဆရာလက်မခံကြောင်းနေ7902904116တလုံးသာ3ကြောင်းကြားဖြတ်ဖြတ်ကြောင်းရဝင်နေဒီလာတာတော့ဒီမှာအင်္ဂါသမီးမိတ်ဆွေတို့အတတ်နိုင်တော့တတိထားရမှာတော့မိမိတို့အနေနဲ့တော့အတူကြီးလွန်တာမျိုးလေးတွေချော့ပေးပါစကားအများကြီးပြောတာမျိုးတွေချော့ပေးပါပြီးတော့မိတ်ဆွေတို့အနေနဲ့ဒီကလာတော့ဒီမှာအပေါင်းအသင်းမိတ်ဆွေတွေမှတ်တာမျိုးတွေအင်္ဂါသမီးတွေအတတ်နိုင်ဆုံး
တိထားဆင်နေပေးဖို့လိုအပ်ပါတယ်ပညာရေးနဲ့ပတ်သက်လာရင်လည်းဒီရုံးကန်ရတာမျိုးတွေပေါ်တတ်ပါတယ်ဒါကြောင့်မိတ်ဆွေတို့မိမိတို့ရဲ့သားသမီးတွေမှာပညာရေးနဲ့ပတ်သက်လို့ရှိရင်စိတ်တိုင်းမကြအားမရတာမျိုးတွေဒီအနေနဲ့ဖြေရတတ်တာလည်းကျန်တာမရှိပါဘူးကောင်းပြီအဆက်ဆက်ရရအစဉ်ပြေစီရန်နဲ့ပြုလုပ်ရမယ့်ရေရာနေနဲ့တလှတာလို့ငွေကြီးကန်ကောင်းစီရန်အတွက်ကျတို့ဖန်ခွက်တစ်ခု6တစ်ခုထဲမှာဖန်ခွက်တစ်ခုထဲမှာအကြံနှစ်ချောင်းထည့်ပါကြံရလိုက်မယ်ကျွန်တော်ဒီကလာမှာကြံမဟုတ်ရင်တနေ့လာနန်လေးတွေပေါ့အထူးသဖြင့်တော့ကြံအပူကောင်းတယ်နော်ငွေနန်ကြံနှစ်ချောင်းကိုထည့်ပါဖန်ခွက်တစ်ခုထဲမှာကြံနှစ်ချောင်းကိုထည့်ပါရေထည့်စရာမလိုပါဘူးကြံနှစ်ချောင်းကိုထည့်ပြီးတော့မိတ်ဆွေရဲ့ဟလာအိမ်တော့မဟုတ်အမြင့်တရားလေးမှာဖြစ်စေဈေးဆိုင်လုပ်ငန်းပေးမှာဖြစ်စေအမြင့်တရားလေးမှာတင်ထားပြီးတော့နေ့စဉ်လုပ်ငန်းကိုင်ကရောင်းကောင်းစီဖို့လက်ဝင်စီဖို့ငွေဝင်စီဖို့အတွက်အမွေးနှံတာလေးစုပြန်ပါကမိတ်ဆွေအင်္ဂါသားသမီးများဒီတလှတာတော်တွေမှာအဆက်ဆက်ရရအောင်ရင်းစင်ပြီးတိုးတက်လို့ငွေကြီးကံကောင်းလို့ယတနာစိန်ကြောက်ဇေတောက်လို့ကံကောင်းစီမှာအတိအကျပဲဖြစ်ကြောင်းဆရာကပြောရင်းနဲ့အင်္ဂါသားသမီးမိတ်ဆွေအားလုံးကိုလာပိုင်းအတွင်းမှာမိတ်ဆွေတို့ရဲ့ကံကောင်းခြင်းတွေကမိမိရှိကိုတကားမခောက်ပဲရောက်ရှိပြီးတော့အဆက်ဆက်ရရအောင်မြင်မှုတွေဘိုင်ဆိုင်ကြပါစေကြောင်းဆရာကမေတ္တာကိုဆုတောင်းရင်းနဲ့ဟိုတခုရောက်သားသမီးတွေအတွက်ဟောကြားပေးပါမယ်ကျေးဇူးတင်ပါတယ်ခင်ဗျမင်္ဂလာပါခင်ဗျဆရာငယ်ပါခင်ဗျနော်ဆရာငယ်မိတ်ဆွေတွေအားလုံးဒီတခါမှာတော့ဆရာကဟုတ်တခုရောက်ဟိုသားသမီးတွေအတွက်2024ခုနှစ်စက်တင်ဘာလကိုလာပိုင်းအတွင်းမှာချောင်းရံဆောင်ရံအတွက်တလှစာကညမဟောစရံကိုဆရာကဟောပေးမှာဖြစ်ပါတယ်ဒါကြောင့်ဆရာရဲ့ဟိုတခုရောက်သားသမီးတွေအားလုံးအဆက်ဆက်ရရဥစွာပထမအစစရရအစီအပြီးအောင်ရင်တိုးတက်ကြပါစေ။ကျောင်းဆရာကမေတ္တာကိုခေါပနာပြုဆုတောင်းပေးတတ်ပါတယ်ခင်ဗျာ။ဒီက2024ခုနှစ်ကိုလာပိုင်းအတွင်းမှာဆိုရင်ဗုဒ္ဓဘုရားဥက္ကဋ္ဌမီးတွေနဲ့ဥစွာပထမမိတ်ဆွေတို့အနေနဲ့ဒီကမိတ်ဆွေတို့ရဲ့စိတ်ထဲမှာဗုဒ္ဓဘုရားဥက္ကဋ္ဌမီးလက်ရှိမှာလက်တွေ့မှာဘာကူမှလှုပ်ဆောင်ရန်အတွက်ကိုငါတက်တော့ငါဘာလုပ်ရင်ကောင်းမလဲဆိုတာမျိုးတခုခုဖြစ်တော့ဖြစ်ရှင်တဲ့ဆန္ဒတွေကိုစဉ်းစားနေပြီးလက်တွေ့မှာဘယ်ကစတင်လုပ်ရမှမသိအစပြောက်နေတာမျိုးမိတ်ဆွေတို့အနေနဲ့ဟိုအတွေးတွေနဲ့ဒါနပန်းလုံးနေပြီးတော့ကိုယ်နဲ့အတွေးနဲ့အတွေးနဲ့ကိုယ်နဲ့နပန်းလုံးနေပြီးတော့ဘယ်ကနေစလုပ်ရမှမသိပဲနဲ့စိတ်ကူးတွေကများပြီးလက်တွေ့ကြကြလှုပ်ဆောင်ရန်အတွက်တော့ဝင်လေးတုံဆိုင်နေတာမျိုးအတွေးတွေနဲ့ရက်တည်ပြီးအတွေးတွေနဲ့ရှင်းတန်းနေပါလေ။အဲဒါကြောင့်ဗုဒ္ဓဘုရားဥက္ကဋ္ဌမီးကဘာကူမဆိုလက်တွေ့ကြကြလုံးဆောင်ကမှတော့အကြမ်းကလာဖြစ်ပြီးရရကိုဟိုစဉ်းစားတွေးခေါ်နေတာမျိုးထက်စိတ်ထဲမှာစက်ကနေပေါ်လိုက်တက်ကနေဝုန်းနေတန်းကနေလှုပ်လိုက်တာကဘုဒ္ဓဘုရားသာသမီးဒီလမှာစိတ်မြန်လက်မြန်ရှိမှလာပုံမှုကောင်းမှုပြီးတော့တိုးတက်နိုင်တဲ့လဖြစ်ပါတယ်အထူးသဖြင့်ဘုဒ္ဓဘုရားသာသမီးတွေကဒီရက်လာအတွင်းမှာဆိုရင်ကျမ်းမာရေးနဲ့ပတ်သက်လာရင်ကျမ်းမာရေးနဲ့လည်းညံ့တတ်ပါတယ်ကျမ်းမာရေးရှူချတာမျိုးတွေဖြစ်တတ်ပါတယ်ဒါကြောင့်ကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါအသက်ရှူကြတာမျိုးလေနဲ့ပတ်သက်တာမျိုးနှလုံးနဲ့ပတ်သက်တာမျိုးတွေကျမ်းမာရေးနဲ့ငယ်ရှူချတတ်တဲ့အတွက်ဒီလအတွင်းမှာဆိုရင်ဘုဒ္ဓဘုရားသာသမီးမိတ်ဆွေများဒီအချက်လေးတွေကိုဗီဒီယိုဆိုင်ဆင်ပြပေးဖို့လိုအပ်ပါတယ်အထူးသဖြင့်ရွှေဝဲတာမျိုးတွေကကျမ်းမာရေးကိုညံ့စေပါတယ်လူဝဲမတော်ပါဘူးလူဝဲညံ့နေပါလေဒါပြင်ဘုဒ္ဓဘုရားသာသမီမိတ်ဆွေများမိတ်ဆွေတွေရဲ့စိတ်ထဲမှာဒီနှစ်ဒီလအပြင်မှာဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့ကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါမှာဟိုညာအိညာနေလူဝဲမတော်တာမျိုးလေးကြောင့်ကျမ်းမာရေးညံ့တာမျိုးဖြစ်တတ်တယ်လို့မိမိတို့မိသားစုတွေမှာရွှေဝင်ထားသလားသို့မဟုတ်ရင်ညာအိညာနေဝင်ထားသလားဒါဆိုရင်ကျမ်းမာရေးညံ့တာမျိုးချူချာတာမျိုးငွေကြေးအခက်ခဲဖြစ်တာမျိုးဖြစ်တတ်တဲ့အတွက်ကြောင့်မလို့မိတ်ဆွေအနေနဲ့တဦးတယောက်သို့မဟုတ်မိတ်ဆွေကိုယ်တိုင်ဖြစ်စေစနေသားသမီးတဦးတယောက်ပါဖြစ်စေကိုယ်ကိုယ်တိုင်ဖြစ်စေညာအိတရက်ထွက်ပြီးလာရင်အဲ့ဒီအခက်အခဲတွေကနေပြီးတော့လွန်မြောက်ကျော်လွန်ပြီးတော့အဆင်ပြေလာမှာအသေးချာပဲဖြစ်ပါတယ်ခင်ဗျာဒါအပြင်ဒီလက်တာတော်တွေမှာဆိုရင်ငွေကြေးနဲ့ပတ်သက်ရင်အရာရာကိုဘုဒ္ဓဘုရားသာသမီတွေကငွေကြေးနဲ့ပတ်သက်ရင်ကိုကဥဆောင်နိုင်ကြတော့လုံနိုင်ကြတော့ငွေကြေးကကောင်းမှုပြီးတော့လုပ်ငန်းအခွင့်အရေးကောင်းနေပေါ်လာတတ်တယ်လို့ဘာကိုဖြစ်ဖြစ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာကိုနေရာမှာလည်းကိုမပိုင်မပြီးဒီနေရာမှာလည်းကိုမပိုင်မပြီးဆိုလို့ကိုနေရာလည်းကိုပိုင်ရဒီနေရာလည်းကိုပိုင်ရတော့စိတ်ပန်းလူပန်စိတ်မောလူမဖြစ်ရတော့ညာလေဘလောက်ပဲခက်ခဲစီကငွေကြေးနဲ့ပတ်သက်ရင်အခက်အခဲမရှိဘဲနဲ့ငွေကြေးတွေဟာကိုလုပ်ရင်လုပ်တော့ကောင်းတာပဲလာဖြစ်ပါတယ်တို့အပြင်လက်လွန်ထားတဲ့ငွေကြေးတွေမှာပြန်လဲတောင်းဆိုတာမျိုးငွေကြေးနဲ့ပတ်သက်ပြီးချင်းဆိုပြောဆိုတာတဲ့ကိစ္စတွေမှာရင်းရင်းဝုန်းဝုန်းနဲ့ရှေ့လို့ဆောင်ရွက်လောက်ဆောင်မှုလုပ်အပ်ပါတယ်ငွေကြေးနဲ့ပတ်သက်ရင်ငွေရှိတာငွေငှားတာလေးတွေမလုပ်ပါနဲ့ငွေကြေးနဲ့ပတ်သက်ရင်ငွေရှိတာငှားတာလေးတွေဆုံးတက်တာမျိုးတွေငွေကြေးနဲ့ပတ်သက်လာတဲ့အခါဟိုတပည့်လာတာသမီးကိစ္စလေးတွေကြောင့်ငွေကုန်ကြေးကြများရတာမျိုးလေးတွေအိမ်တွင်းရေးကိစ္စလေးတွေကြောင့်အပေါင်းအသင်းမိတ်ဆွေကိစ္စလေးတွေကြောင့်ငွေကုန်ကြေးကြများရတတ်တဲ့အတွက်မိတ်ဆွေအနေနဲ့ဒီလာတို့ဒီမှာငွေကြေးနဲ့ပတ်သက်ရင်တိုးတိုးသိသိသိထားတတ်ဖို့လိုအပ်ကြောင်းနဲ့ပူလိုင်းဆရာကိုလာအပ်တာလို့ရတယ်နော်တကယ်ငွေကြေးနဲ့ပတ်သက်ရင်လူမြင်မခံပါနဲ့ငွေကြေးနဲ့ပတ်သက်ရင်အထက်နိုင်ဆုံးကိုမှရှိတာကိုထုတ်ခေါ်ကြွားဝါတင်တော့မှာမဟုတ်ဘဲနဲ့မဟုတ်ရင်အကြောင်းအရာမျိုးစုံနဲ့ကိုကိုလက်ပတ်ရှိရမျိုးအကြောင်းအရာမျိုးစုံနဲ့ကိုကကုန်ကြတာမျိုးတွေကြုံရတတ်တဲ့အတွက်ကြောင့်ငွေကြေးကံနဲ့ပတ်သက်ရင်အဲညာပညာရှိရှိနဲ့လှည့်ပြီးတော့ညင်းတက်ဖို့လိုပါတယ်တတိထားစီနဲ့တက်ဖို့လိုပါတယ်ခင်ဗျာအလုတ်ကိုင်းအလုတ်တစ်ချာနေသူတွေအလုတ်တစ်ရရှိဈေးနိုင်တော့လာဖြစ်ပြီးတော့ငဘကရာထူးလုပ်ငန်းကိုင်းကနေပတ်သက်လို့ရာထူးပြောင်းရင်ကောင်းမလားရွှေ့ရင်ကောင်းမလားစဉ်းစားနေရမိတ်ဆွေများချစ်ချစ်ဝေးတိတ်ပြီးတော့စဉ်းစားနေပါနဲ့ရာထူးလုပ်ငန်းအတိတ်လှုပ်ဆောင်လို့လည်းမိတ်ဆွေများရာထူးလုပ်ငန်းချစ်လှုပ်ဆောင်ရပြီးတော့လှုပ်ဆောင်လိုက်ပါရာထူးလုပ်ငန်းကိုင်းကနေပတ်သက်ပြီးတော့ပြောင်းရွှေ့လှုပ်ဆောင်လို့လည်းမိတ်ဆွေများအရွှေ့ပြောင်းလေးတွေပေါ်လာရတတ်တော့လာဖြစ်ပါလေတို့ရတွင်ရာထူးတိုးမဲ့မိတ်ဆွေများရာထူးလုပ်ငန်းအပြိုင်ဆိုင်အပြောင်းရွှေ့လုပ်မဲ့မိတ်ဆွေများအကယ်၍နိုင်ငံခြားကိစ္စ passport visa ကိစ္စခရီးဝေးသွားရန်အတွက်မဖြစ်မနေကြံစီထားတဲ့မိတ်ဆွေများဥပမာပေါ့ visa ကိစ္စမဆိုးပေးစားနိုင်ငံခြားခရီးသွားနဲ့ပတ်သက်တဲ့ကိစ္စလေးတွေခရီးတက်ချင်တဲ့မိတ်ဆွေများမိတ်ဆွေတွေနဲ့ခရီးဝေးဝေးကိုကိုကကြိုမထွက်သားရလို့အပါတယ်အဲဟိုကိုကရရာထူးတက်တဲ့ကံကရှိနေတယ်ရာထူးတက်ရင်ခရီးကတော့သွားရတော့မယ်အပြောင်းအလဲဖြစ်ရတော့မယ်ကိုကခရီးထွက်ထားတော့ကဒီကံကကြည့်ပြီးတော့မသွားရအောင်ဖြစ်တဲ့အတွက်တကယ်ကိုရာထူးလုပ်ငန်းတိုးဖို့ရှိတဲ့မိတ်ဆွေများရာထူးလုပ်ငန်းပြောင်းဖို့ချွေဖို့ရှိတဲ့မိတ်ဆွေများအဲခရီးထွက်တာမျိုးတွေအတက်နိုင်ဆုံးဒီလတွေမှာမဖြစ်မနေမလိုအပ်ရင်မထွက်ပဲနဲ့ရာထူးတက်ရင်အဲ့ဒီကံကြီးကတည်သွားမယ်ဆိုလို့ဖြစ်ပါတယ်ခင်ဗျာဒါအပြင်မိတ်ဆွေတို့နဲ့ဒီလတာတော့ဒီမှာဆိုရင်လူယုံမလွယ်ပါနဲ့လူယုံတက်တာပါလေအပေါင်းအသင်းမိတ်ဆွေတွေနဲ့ပတ်သက်ပြီးတော့အားနာရင်ခါပါတတ်တယ်လားဖြစ်တဲ့အတွက်မိတ်ဆွေပေါင်းတဲ့နေနဲ့ပတ်သက်တဲ့ကိစ္စတွေမှာအားနေပါတယ်အထူးသဖြင့်ဘုဒ္ဓဘုရားသာသမီတွေကဒီလမှာအနုပညာလုပ်ငန်းလုပ်ဆောင်တဲ့ဘုဒ္ဓဘုရားသာသမီတွေအထူးပြုဆိုင်ခြင်းချင်းမှာမကောင်းတဲ့တဲ့လေးအဖြတ်သဘောကြီးကြော်တက်ပါတယ်ဒါအပြင်အဝတ်အစားနဲ့ပတ်သက်တာမျိုးလေးတွေဆိုရှယ်မီဒီယာနဲ့ပတ်သက်တာမျိုးလေးတွေအထင်ပေါ်ကျော်ကြားမှုနဲ့ပတ်သက်တာလေးတွေအမှန်တအားနေတော့လားဖြစ်တဲ့အတွက်အများနဲ့ပတ်သက်ပြီးလုပ်တဲ့အလုပ်တွေဥပမာပေါ့ဒေရီမီဒါစံကြံပြုတ်ဆောင်အစိုးရအရေးတူကူမှနဲ့ပတ်သက်တာလေး online live ရောင်းတဲ့မိတ်ဆွေဒီလိုမျိုး online shop နဲ့ပတ်သက်ပြီးရောင်းဝယ်လုပ်တာမျိုးအခွင့်အရေးအသင်းဖွဲ့နဲ့ဆက်ဆက်လုပ်ရတဲ့အလုပ်တွေမှာတော့ကိုဟာစိတ်မပြေမရှင်ဖြစ်တာမျိုးကိုမှအကြည်တက်တွေပြောက်
ုံးနေရမျိုးဖြစ်တတ်တဲ့အတွက်ကြောင့်မလို့မိတ်ဆွေအနေနဲ့စိတ်ပျော်အောင်စိတ်ညစ်စရာတွေဖြစ်စေဝေးမပြေပဲနဲ့ကိုယ့်ကိုယ်ကို motivation ဖြစ်အောင်နေဖို့လိုအပ်ပြီးတော့ကိုယ့်ကိုစိတ်ညစ်စရာတွေပြီးမဲ့နေရာတွေကိုအတတ်နိုင်ဆုံးစင်ကြံသွားတာမှာတော်ကကြမဲ့လဖြစ်ကြောင်းပြောကြလိုပါတယ်။အကျိုးပြီးတော့လုပ်ငန်းများအနေနဲ့ဒီလအတွင်းမှာငွေကြေးနဲ့ပတ်သက်တာတွေအစုရှယ်ယာကိစ္စတွေငွေကြေးနဲ့ပတ်သက်တာတွေဆက်တူလုပ်ငန်းတွေအကျိုးပေးပါတယ်။ညီကောင်မတော်မအပေါ်စီအသင်းဖွဲ့နဲ့ပတ်သက်တာတွေအားလုံးရှေ့လို့ဆောင်ရွက်လို့ဆောင်လို့ကောင်းပြီတဲ့အခါအဲစိတ်ထဲမှာစက္ကနဲပေါ်လာတဲ့ကိစ္စတွေတက္ကနဲလာလုပ်လိုက်အောင်မြင်ချင်းတိုးတက်ချင်းနဲ့ရရှိမယ်။ငါတို့ကကြံကြံနေတော့လုပ်ပြီးလက်လွန်ထားတဲ့ငွေကြေးတွေမှာရရဲဝုန်းနဲ့ကိုကိုယ်တိုင်ဦးစီးဦးဆောင်ပြီးလုပ်ရင်ငွေကြေးကအရာရာကောင်းမှုလုပ်တတ်ပြီးအဆင်ပြေလာနိုင်ပါတယ်။ဒါအပြင်စားသုံးကုန်လုပ်ငန်းတွေဆက်တူလုပ်ငန်းတွေစံစီစေးစားဆက်ပစ္စည်းနဲ့ပတ်သက်တာတွေစားသောက်ကုန်လုပ်ငန်းတွေကွန်ပျူတာလုပ်ငန်းတွေအထည်အလိုက်လုပ်ငန်းတွေခရီးသွားဆိုင်ရာလုပ်ငန်းတွေနဲ့ပတ်သက်တာတွေအဲပြီးတော့ငွေကြေးဆိုင်ရာကိစ္စတွေနဲ့ပတ်သက်တာတွေအကျိုးပေးပါတယ်။ထို့ပြင် OA ချမ်းမီကိစ္စတွေတော့အမွေကိစ္စတွေငါတို့ကအမှုကိစ္စတွေတော့အထက်လူကြီးအကြီးကဲတွေနဲ့ပတ်သက်ပြီးပြောဆိုထိတွေ့တဲ့လုပ်ငန်းတွေကိုကိုယ်တိုင်ကိုယ့်ရဲ့လုပ်ငန်းနဲ့ကိုင်ငန်းတွေကိုခြေထိုးဆောင်ရွက်လုပ်ဆောင်တာမျိုးလေးတွေအသစ်စတင်ပြီးတော့လုပ်တာမျိုးလေးတွေအငွေကြေးနဲ့ပတ်သက်လို့ရှိရင်ပြောဆိုမှုတွေအောင်မြင်မှုတွေယဉ်ကျေးမှုတွေအစုရှယ်ယာစုချင်းနဲ့ပတ်သက်တာတွေအားလုံးမိမိရဲ့ကိုယ်ပိုင်အလို့ကိုကျိုးအတွက်အားလုံးအကျိုးပေးတော့ညာလေအစီထားရမှာကယာလူလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ရှိရင်အတိုက်ခိုက်တွေပေါ်လာတာမျိုးတွေဖြစ်ရတတ်တယ်။နေရာထိုင်ခြင်းနဲ့ပတ်သက်ရင်မကောင်းတဲ့အတိုက်ခိုက်တွေ၊စိတ်ဓာတ်နဲ့တိုက်တွေပေါ်လာတတ်တယ်။စေတနာတွေဝေဒနာဖြစ်တတ်တယ်။ကိုယ်ကရိုးရိုးပြောလိုက်ပြီးမဲ့ကိုယ့်ကိုယ်ဝေဒနာတွေမြင်ပြီးတော့မကောင်းတဲ့အတက်ပညာအတိုက်ခိုက်တွေနဲ့ပြူစားခြင်းတိုက်ခိုက်ခြင်း၊မီးထွင်းခြင်း၊ဥပမာအိမ်ချမ်းပြီးအိုးအိမ်ပြီးမနေနိုင်အောင်အတိုက်ခိုက်တွေကြမ်းမာပြီးမကောင်းအောင်အတိုက်ခိုက်တွေဖြစ်ရတာမျိုးငါတို့ကပုံတစ်ခုရအောင်တလမီတွေမှာတိုက်ဆွဲတွေ၊တိုက်ဆက်တွေဥပမာတိုက်နဲ့ပတ်သက်ပြီးတော့နတ်နဲ့ပတ်သက်ပြီးရိုးရာ၊ယုံကြည်မှုနဲ့ပတ်သက်ပြီးရှိတဲ့ပုံကိုမြားနေကြတော့မိတ်ဆွေတို့ရဲ့ပုံကိုညှိုးတာမျိုးတွေ၊မိတ်ဆွေတို့ရဲ့ပုံကိုရမုန်းတာမျိုးတွေတွေဖြစ်ရတတ်တဲ့အတွက်တော့ဒီချက်လေးတွေကိုယူဆိုင်ဆင်မြင်ပြီးတော့နဲ့နကမလေးစားနေဆိုတဲ့အတိုင်းမင်းတို့မိမိတို့နဲ့ကတိပေးပြီးသားပြုလုပ်မှုပြီးသားလို့ကိစ္စတွေကိုတကယ်ကိုကတိတည်ပါမဟိုကဒါကြီးတော့ဖြစ်ရှင်လိုက်တာဥပမာတချို့ဆိုရှိတဲ့တိုက်ဆွဲမာရော်ရဲ့မပါဒါကြီးတော့ဖြစ်ရှင်လိုက်တာဒါပေမဲ့တကယ်တမ်းဖြစ်လာတော့မိတ်နေတာမျိုးတွေဆိုရင်ရိုးရာနတ်တွေမကောင်းတဲ့အတိုက်ခိုက်မမြင်ရတဲ့နာနာရောဂါတွေရဲ့ဟန်တားမှုတွေကြုံရတတ်တဲ့ကိစ္စပါဗီဒင်ဗီဒါစံကြံတရုပ်ဆောင်အစိုးကအရေးတိတုကမှအမှုပညာနဲ့ပတ်သက်တဲ့အရာလုပ်ငန်းတွေမှာအားနေတာမျိုးအပေါ်အစီအများနဲ့ပတ်သက်တာတွေလူမှုရေးကိစ္စတွေစေတနာကိစ္စတွေနော်ဟိုအများနဲ့ပတ်သက်ပြီးတော့ကူညီပေးမှတဲ့ကိစ္စတွေမှာအတက်နိုင်ဆုံးဥဆောင်လုပ်တာမျိုးတွေအားနေစီရောလာဖြစ်ပါတယ်ဗဇက်ကဖရာလက်ကကာယဖြစ်တဲ့အတွက်ပုံတစ်ခုရောက်တယ်ဖရာတရားပုံမှုလုဆောင်ပြီးလို့လိုအပ်ပါတယ်ဖရာတရားလုရှင်တဲ့ဆရာရဲ့မိတ်ဆွေများအဋ္ဌံပြုလို့တပါဆိုလို့ရှိရင်တော့အဋ္ဌံပြုခြင်းနဲ့မိတ်ဆွေများအရဟံတိတ်တိဆိုတော့ပတိကိုတနေ့ကို၃ပတ်လုံးနဲ့ဆက်တရက်တိတိအဋ္ဌံဝင်လိုက်ပါကမိတ်ဆွေတို့ရဲ့လူရာကိစ္စတွေအစဉ်ပြေချောမှုသွားပါလိမ့်မယ်ကျမ်းမာရေးကောင်းစီရန်အတွက်ပတိစိတ်ပြီးဆိုရင်တော့ပတိကိုတနေ့ကို၄ပတ်ရဟုဆိုရင်၈ပတ်ဆက်ရပါမယ်အာရောချံပရမလာပံအုံထည့်ရမယ်အောင်မြင်ပါစေဆိုတဲ့အတိတ်အုံအာရောချံပရမလာပံပတိလုံးချအဲ့ဒီလိုမျိုးနဲ့တနေ့ကို၄ပတ်ရဟုဆို၈ပတ်လုံးနဲ့အဲဆနာလိုမိမိတက်စီအတိတ်ကြောင့်ဝင်လာရင်ကျမကြီးညံ့နေတာလေအတက်နိုင်ဆိုယူပြစ်တယ်လို့မဟုတ်ရင်တော့90ရာခိုင်နှုန်းတက်တာတော့ပါလိမ့်မယ်မိမိအိမ်အတွင်းမှာကျွေးပကံများအပဲ့တွေအပြက်တွေဒေအိုးပေါင်းအိုးအဆုပ်တွေလက်စစ်ပစ္စည်းအဆုပ်တွေပြက်ကတဲ့အဟောင်းတွေမီးလောင်ပြီးသားဆက်ကူတွေရှိလို့ရှိရင်ဝေးဝေးကိုသာဆွန့်ပြီးတော့ဖယ်ရှားလိုက်ပါဒီຢာတွေကလက်ပိတ်စေနိုင်တော့ကာလဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့အိမ်မက်ထဲမှာလူတည်ပြီးသားသူကိုဆုံးပြီးသားသူကိုအိမ်မက်မှတ်တာမျိုးတွေဒီလိုမျိုးကိုအိမ်မက်မှတ်တဲ့အခါကျရင်မိတ်ဆွေအနေနဲ့ထီကန်ဆန်းတာမျိုးထီထိုးတာမျိုးအကျိုးပေးပါတယ်အကျိုးပေးစီတော့ကဏ္ဍအကြရာတွေအနေနဲ့ဆိုရင်၃ကဏ္ဍ၄ကဏ္ဍ၆ကဏ္ဍအကျိုးပေးပါတယ်အကျိုးပေးစီတော့အယောင်အနေနဲ့ဆိုလို့ရှိရင်အစိမ်းရောင်ခရမ်းရောင်ညီညူရောင်တွေအမေဆွေတို့ရေကံကိုတက်စေပြီးပရိသတ်ဆင်ကျင်ရမယ့်အကြောင်းကတော့အထက်အောက်အနက်ရောင်တွေဝစ်စင်တာမျိုးလေးတွေအားနေစေတယ်ရွှေမိမိမွေးနေမှာဝယ်တာမျိုးလေးတွေအားနေတယ်ငကူကလည်းရွှေဝင်အားနေတယ်ပေါ့မိဆွေအနေနဲ့ထီကန်ဆန်းတာမျိုးထီထိုးတာမျိုးအကျိုးပေးပါတယ်အကျိုးပေးစီတော့ကဏ္ဍအကြရာတွေအနေနဲ့ဆိုရင်၃ကဏ္ဍ၄ကဏ္ဍ၆ကဏ္ဍအကျိုးပေးပါတယ်အကျိုးပေးစီတော့အယောင်အနေနဲ့ဆိုလို့ရှိရင်အစိမ်းရောင်ခရမ်းရောင်ညီညူရောင်တွေအမေဆွေတို့ရေကံကိုတက်စေပြီးပရိသတ်ဆင်ကျင်ရမယ့်အကြောင်းကတော့အထက်အောက်အနက်ရောင်တွေဝစ်စင်တာမျိုးလေးတွေအားနေစေတယ်ရွှေမိမိမွေးနေမှာဝယ်တာမျိုးလေးတွေအားနေတယ်ငါကလည်းရွှေဝင်အားနေတယ်ပေါ့ဒါအပြင်တွဲမလို့တင်တော်နေတာအနေနဲ့ဆိုရင်ပုတ်တကူပုတ်ကူချင်းတွဲမလို့ပါနေပုတ်တကူရောင်ကာသမီတွေနဲ့အတက်နိုင်ဆုံးဆင်ကျင်ပြီးတော့အရေးကြီးတဲ့ကိစ္စတွေကိုပြောဆိုစာရွက်တာမျိုးလေးတွေအားနေစေပါတယ်အကျိုးပြီးတော့အရာတော့အရှိတောင်တောင်ရက်ဖြစ်ပြီးမိတ်ဆွေရဲ့စန်းတီးယာရက်ကတော့မြောင်ဆူဆူရက်ဖြစ်ပါတယ်ခင်ဗျာပရိသတ်ဆင်ကျင်ရမယ့်အရာကတော့အနောက်ဆူဆူရက်ကိုခရီးမတော်ပါနဲ့မိတ်ဆွေတို့ကခက်ခဲလေးတွေပေါ်လာတတ်ပါတယ်ထို့အတူမိတ်ဆွေတို့ဒီလအတော်တည်းမှာဆိုရင်တပည့်လက်သားနဲ့စင်ရရတာမျိုးလေးတွေဖြစ်ရတတ်ပါတယ်။ဘာကိုလှုပ်လှုပ်ဒေါသနဲ့ဆုံးဖြတ်တဲ့ကိစ္စလေးတွေမှာအမှားယုံပါတတ်ပါလေဆိုတဲ့အကြောင်းထပ်လောင်းပြောကြားပါရစေ။ဒါအပြင်မိတ်ဆွေတို့အနေနဲ့လူဝင်တာမျိုးကျုံမပေးပါဘူး။ရွှေဝင်တာမျိုးအားနေစေတဲ့အတွက်အတက်နိုင်ဆုံးမိတ်ဆွေအနေနဲ့အဲဒါမျိုးတွေဝင်ပြီးတဲ့အခါမဖြစ်မနေဝင်မယ်ဆိုရင်တော့တအုပ်တယောက်ရဲ့နာမည်နဲ့ဝယ်ပြီးတော့စတိလောက်တာမျိုးလေးတွေအကျိုးပေးစေပါလေ။ဒါအပြင်မိတ်ဆွေပုံတစ်ခုရောက်တဲ့မြတ်ဒီလာတာအတော်တွေမှာဆိုရင်အရေးကြီးတဲ့ကိစ္စလေးကိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြရင်မျက်စွာပြားမှာတောက်ရည်နှစ်ခွက်ဖြစ်စေ၊သုံးခွက်ရည်ကြံရည်တစ်ခွက်ဖြစ်စေလူပြီးတော့ဘာကိစ္စကိုအောင်မြင်ပါစေဆိုပြီးလိုရာကိစ္စကိုပြုမှုဆောင်ရွက်တဲ့အခါဖခင်မှလူတန်းပြီးတော့နှုတ်ကနေဟိုတုံးကျင်တိတိပေါ့ဘာကိစ္စပေါ့ဒီလုပ်ငန်းကိစ္စအစီအစဉ်ပါစေဆိုပြီးတုံးကျင်တိတိပြောဆိုပြီးတော့အောင်မြင်ပြီဆိုတဲ့အတိတ်ပဲလေးနဲ့အတိတ်ကလေးနဲ့သွားပါကမိတ်ဆွေတို့ရဲ့အရာရာကိုအစီအစဉ်တိုးတက်ပြီးတော့ကံကောင်းလာစေမှာဖြစ်ပါတယ်ခင်ဗျာဒါအပြင်မိတ်ဆွေတို့အနေနဲ့ဒီလတာအတော်တွင်းမှာဆိုလို့ရှိရင်မိတ်ဆွေတို့ရဲ့အတက်နိုင်ဆုံးပဋိထားရမယ့်အရာလေးတွေကတော့လရဲ့အစအရက်လေးတွေဖြစ်တဲ့တရက်နှစ်ရက်သုံးရက်လအကုန်သုံးရက်လေးတွေမှာအစသုံးရက်အဆုံးသုံးရက်လေးတွေမှာစိတ်ပင်ပန်းစရာလေးတွေစိတ်ငေါလူမဖြစ်စရာလေးတွေကြုံရတတ်တဲ့အတွက်တော့ဘယ်ယူဆိုင်စဉ်းပြေးပါအရေးကြီးတဲ့ကိစ္စတွေကိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြလို့ရှိရင်မျက်စောပြားမှာကြံရည်လူသွားတာမျိုးတောက်ရည်နှစ်ခွက်လူသွားတာမျိုးပြုလုပ်ပြီးတော့ဆောင်ရွက်ရင်အောင်မြင်ခြင်းနဲ့လုပ်တဲ့ရှင်ရရှိစေပြီးတဲ့အခါအကျိုးပြီးတော့နေသားတွဲလုပ်တင်တဲ့နေသားအနေနဲ့တနင်္ဂနွေသားသမီးနဲ့ဖြစ်စေသုံးမဟုတ်ရင်အင်္ဂါသားသမီးတွေနဲ့ဖြစ်စေထို့ရင်တနင်္ဂနွေကလေးရအင်္ဂါရက်တွေမှာအရေးကြီးတဲ့ကိစ္စတွေကိုချိန်ဆိုပြောဆိုလုပ်ဆောင်အောင်မြင်ခြင်းနဲ့လုပ်တဲ့ရှင်ရရှိပါလိမ့်မယ်ခင်ဗျာလူငယ်တွေအခြေကြီးမှာတော့မိမိချစ်သောမြတ်လူတော်သူကိုရရဲ့ကြီးဖွင့်ပြောပြောဆိုလိုက်ပါမိမိချစ်သောမြတ်လူတော်သူဟာမိမိတို့ကျင်သော
ဖြစ်ရရှိလာမတာမျိုးတွေမိမိကိုပြန်ပြီးတော့ respond ပေးတာမျိုးတွေပြန်ရရှိတတ်တဲ့အတွက်မေတ္တာရေးဆန္ဒဒီလာမှာအားသာကောင်းမှုတွေပြီးတော့သမီးအစားများအနေနဲ့ကတော့တုံးနဲ့လူတယောက်နဲ့တယောက်တုံးနဲ့လူရိုးစွမှုလေးတွေကြောင့်လူငယ်ပါတာပြီးတော့အရာဟိုရစ်လုံးတာဒီလေးတွေကြောင့်စိတ်တယောက်နဲ့တယောက်လူနဲ့လူပြဿနာအခြေအနေလေးတွေဖြစ်ပြီးတော့အဆက်အသွယ်ပြတ်တာမျိုးတွေကြုံရတတ်ပါတယ်အခြေအနေနဲ့ပတ်သက်လာတဲ့အခါမှာတန်လျရည်များနေပြီးတော့ဟာဟိုနားလည်မှုအနေနဲ့ရက်စဲပြက်စဲတဲ့အထိဖြစ်နိုင်ပါတယ်ခင်ဗျာအဲ့ဒါကြီးနဲ့ပတ်သက်လာရင်တော့ဘာမှစိုးရိမ်စရာမရှိဘူး။ငါကအဆင်မပြေစရာမရှိဘူး။အဆင်မပြေလာရင်တော့အပေါင်းအသင်းမိတ်ဆွေတဦးတယောက်ကိုအကြောင်းပြုပြီးပြဿနာတက်ရတာမျိုးလေးတွေအိမ်ကလေးကိစ္စလေးတွေတိုင်ပင်ပြီးတော့မှမျက်နှာချင်းဆိုင်ရင်စကားအခြေအနေများလာတာလို့စိုးစိုးဝါးဝါးပါမှမရှိဘဲနဲ့အားလုံးအဆင်ပြေနေပါလေ။ထို့အတူပဲငါကအဆက်အသွယ်ပြတ်နေတော့အိမ်တော်ရှင်များအနေနဲ့ဒီကလာတော်တွေမှာမဟုတ်တဲ့တဲ့တင်းတွေဥပမာပေါ့အဆက်အသွယ်ပြတ်နေလို့ဆရာတို့ဥပမာဟိုဒီကလာတော်တွေမှာဆိုရင်ဥပမာပေါ့ဆက်ပြီးချောင်းလေးပါညာလေးမိမိရဲ့အဆက်အသွယ်ပြတ်သွားရဲဆိုရင်အာတေရောပြီးတော့အသက်မရှိတော့ဘူးလို့မိမိလက်တွေမမြင်မဲ့တက်တယ်မပြနိုင်မဲ့ဒီလိုမျိုးတွေမဟုတ်တဲ့မဟုတ်တဲ့တဲ့တင်းတွေပြောဆိုတတ်တဲ့အတွက်ကြောင့်မလို့ဒါကြီးကိုစိတ်ထဲမှာတန်တရားမဆွဲပါနဲ့ပြီးတဲ့အခါမိတ်ဆွေတို့အနေနဲ့ဝဆရာနာရှိဒီဆရာနာရှိရေရေခံများများမရှိပါနဲ့အန္တရာယ်များပါလေနော်ဒါလေးဆရာကတတိပေးလို့ပါတယ်ခင်ဗျာဒါကြောင့်လေဆရာလိုက်မယ်ပြီးပါပြီနော်အရေးကြီးတဲ့ကိစ္စတွေကိုပြောဆိုပြုမှုဆောင်ရွက်လုပ်ဆောင်တဲ့အခါကြာရင်လေဟိုဆွမ်းတာကမိတ်ဆွေတို့ရဲ့ကုန်ပစ္စည်းတွေရောင်းပုံတွေရောင်းသွားဝယ်သွားရောင်းထက်စီလို့ကကုန်ပစ္စည်းတွေကိုရောင်းဝယ်ထိတွေ့ရတဲ့အခါမှာခဲတံလေးတစ်ချောင်းနဲ့ခဲတံလေးတစ်ချောင်းနဲ့အပေါ်မှာပေဝင်းဝါရောင်းလေးကိုခတင်းတင်းလေးပတ်စီးပြီးတော့ခဲတံလေးတစ်ချောင်းနဲ့ရိုက်ပုံထိတွေ့ပြီးတော့မိတ်ဆွေတို့ရဲ့ကုန်ပစ္စည်းကိုရောင်းထွက်အောင်ရိုက်ပုံထိတွေ့ပြီးတော့ရောင်းမှာမိတ်ဆွေတို့ရဲ့ကုန်ပစ္စည်းတွေကရောင်းဝယ်ရေးကောင်းစီပါလိမ့်မယ်ဈေးဆိုင်လုပ်ငန်းတုံးဟုတ်အိမ်လက်လာပါပွင့်စီရအတွက်ဆိုတော့ဆရာပေါက်ကနေတော့ရက်ပြီးတော့ဖေးဆိုပြီးတော့လက်ခုပ်လေးချက်တီးပြီးတော့လက်လာပါလေးကိုအဖို့ဖြစ်ခေါ်တဲ့အနေနဲ့မနက်စောစောမှထားပြီးတော့ဖေးဆိုပြီးလက်ခုပ်လေးချက်တီးပြီးတော့ယာဟုဆိုချစ်ချက်တီးပြီးတော့မိတ်ဆွေကလက်လာပါပွင့်လန်းအောင်လက်လာပါလေးကိုအဖို့ဖြစ်ခေါ်လိုက်တဲ့သဘောနဲ့မနက်မိုးလေးနဲ့ကမျက်လာမသိပြီးအိမ်အပေါက်ကနေရက်ပြီးတော့လက်ဘက်ကိုကြည့်ပြီးတော့ဖေးဆိုပြီးတော့ဆိုင်ကနေပဲဖေးဆိုပြီးလက်ခုပ်လေးချက်တီးရပါမယ်တို့ရပြင်လူတဲ့ရှင်းတဲ့အချိန်မှာတီးအောင်တော့သူများတွေတက်လာလိမ့်မယ်ကောင်းပြီမိတ်ဆွေတို့ဒီလာတာတော့တဲ့မှာအဆက်ဆက်ရရအစဉ်ပြေစီပြီးငွေကြီးကအားကောင်းစီရင်ရေရေရနေနေမပြောမိပါဆရာငယ်ဟပ်ပြီးနေပြီချင်းခွန်ကို3000 2000 3000 4000 WhatsApp App Telegram Viber မှာဆက်သွယ်နေနိုင်ပါလေခင်ဗျာဆရာ TikTok Messenger တို့ YouTube Channel အခြားနေရာနေအဲ့ဒါလက်မှတ်ကံပဲ7902904116တလုံးနဲ့တော့တုံးကြောက်အတိပေးနေဆရာရမိတ်ဆွေကိုတူတူတောင်းတာဒီမှာအဆက်ဆက်ရရအစဉ်ပြေအောင်ပြေစီရင်မင်္ဂလာပါခင်ဗျာဆရာငယ်ပါခင်ဗျာနော်ဆရာငယ်မိတ်ဆွေတွေအားလုံးဆရာကဒီနေ့မှာတော့ဂျာစာဘေးကားမိတ်ဆွေတွေအတွက်6လပိုင်းတလားဆောင်ပြောပြပေးမှာဖြစ်ပါတယ်ဘာမှမဟုတ်ကြမီဂျာစာဘေးကားမိတ်ဆွေတွေအားလုံးဘေးပြရတယ်ဝေးကွာကြပါစေကြောင့်ဆရာကမေတ္တာပို့ဆန္ဒပြုဆုတောင်းလိုက်ပါတယ်ဒီနေ့2024ခုနှစ်ကိုလာပိုင်စတင်ပါလာတော့ဒီမှာဂျာစာဘေးကားသမီးမိတ်ဆွေတွေရဲ့စိတ်ထဲမှာလက်ရှိမှာအထူးသဖြင့်ငင်းချမ်းမှုနဲ့အေးချမ်းမှုကိုအလိုရှိနေတယ်ငွေကြေးပြည့်စုံဖို့ထက်အစဉ်ပြေတော့ရင်တော်ပြီမိသားစုအေးအေးချမ်းချမ်းနဲ့စီစီလုံးလုံးနေကျင်တဲ့စိတ်တွေနော်ရန်သူကိုတော့ဟိုမိတ်ဆွေဖြစ်ဖွဲ့ပြီးတဲ့အခါအလံပြူပြကျင်သောစိတ်မျိုးတို့မဟုတ်တနည်းပြပြောရရင်စိတ်ထဲမှာအေးချမ်းကျင်တဲ့စိတ်တွေလိုမနေပြီးတော့ငင်းချမ်းမှုနဲ့အေးချမ်းမှုကိုအများစွာဖြစ်တော့ပေါ်နေပြီးငါကအိမ်မေးမိသားစုရဲ့အစဉ်မပြေတဲ့ကိစ္စတွေမှာတို့မဟုတ်ဟိုအစဉ်မပြေတဲ့အရာတွေအားလုံးကိုကဝါချပြီးတော့ငင်းချမ်းကျင်တဲ့အေးချမ်းကျမ်းဖြတ်တန်းကျင်တဲ့စိတ်မျိုးတွေမိတ်ဆွေတွေရဲ့ဆန္ဒမှာပါဇက်ကနေပဲဖြစ်ဖြစ်စိတ်ထဲကနေပဲဖြစ်ဖြစ်တောက်တာနေကျစားပြီးသားမိတ်ဆွေတွေကဒီက6လပိုင်းအတွင်းမှာဆိုရင်ဒီတလတာတော့တယ်မှာဆိုရင်ဘာကိုလုပ်လို့အရာရာကိုစီးပွားရေးကိစ္စလူငွေကိစ္စကိစ္စအဝဝမှာကိုကိုတိုင်းဦးစီးဦးဆောင်လောက်ကတက်တော့ကာလာမျိုးကိုကိုတိုင်းဦးဆောင်ကမှာအစီအစဉ်ပဲလာမျိုးဖြစ်တဲ့အတွက်ကျစားပြီးသားမိတ်ဆွေများအနေနဲ့လူငွေကိစ္စစီးပွားရေးကိစ္စအဆက်ဆက်တော့မိတ်ဆွေတွေအကြောင်းအရာတွေအားလုံးမှာကိုမပိုင်မပြီးပဲစိတ်ပန်းလူပန်းစိတ်ငွေလူမအနေငယ်တော့ဖြစ်ရပါမယ်ကိုကဦးဆောင်လာရမှာတော့မဟုတ်လို့ရှိရင်တူတူပြကိုခိုင်းတဲ့ကလည်းစိတ်ကဲမကြောက်ဖဲပါလိမ့်ငါဝင်လုပ်လိုက်မယ်ဆိုတာမှစိတ်ထဲမှာသဘောကျပြီးတော့ကျင်းနှမှုရှိတော့ရောင်ရဲမှုရှိတော့စိတ်မျိုးတွေများစွာချိန်နေတော့ကြောက်ဘာကိုဖြစ်ဖြစ်ကိုကအမိခံလုပ်တာမျိုးဦးဆောင်လုပ်တာမျိုးဟာအောင်မြင်ခြင်းတွေတော့တိုးတက်ခြင်းတွေတော့ရရှိနိုင်တဲ့လာဖြစ်ပါတယ်ကျမ်းမာရေးနဲ့ပတ်သက်လာလို့ရှိရင်အထူးသဖြင့်အစာရေးနဲ့ပတ်သက်တာပြီးစီးနဲ့ပတ်သက်တာပြီးအစာအသောက်နဲ့ပတ်သက်ပြီးတော့အခုအဆက်ငကူကအစာရေးရှိတဲ့သူတွေအနေနဲ့သတိပြုစားသုံးရန်လိုအပ်ပြီးရခါကျန်တာပိတာမိတ်ဆွေတွေကဒီလာတော့ဒီမှာကျန်မာရင်းနဲ့ပတ်သက်ရင် 1 byte တို့အစာအိမ်တို့စီးတို့အထူးသဖြင့်ဖြစ်ရတတ်ပါတယ်။ဒါတို့ဖြင့်အသက်အရွယ်ကြီးရင်တော့မိတ်ဆွေများအနေနဲ့ကတော့ရှင်လက်တို့ဒူးတို့ခါတို့နဲ့ပတ်သက်တာလေးသတိကဆင်ပြေပါထိခိုက်ခြင်းချနာခြင်းမျိုးလေးတွေအနေငယ်ကြုံရတတ်ပါတယ်။ထို့အပြင်မိတ်ဆွေဒီလာတော့ဒီမှာဆိုလို့ရှိရင်လုပ်ငန်းကိုင်ကနေပတ်သက်ရင်ခြေတိုးဆောင်ရပါလုပ်ငန်းကောင်းတွေအလုပ်ကောင်းတွေကိုတိုးချဲ့လှုပ်ဆောင်ရတော့အကောင်းဆုံးကာလဖြစ်ပြီးတော့တုံဆိုင်တွေဝေနေတာမျိုးထက်တိုးချဲ့လှုပ်ဆောင်မှုလိုအပ်ပါတယ်။အလုပ်ချာနေသူတွေအလုပ်တွေရရှိစေနိုင်ပြီးတဲ့အခါငါကလုပ်ငန်းကိစ္စတွေရပ်တန့်နေသောကိစ္စတွေမပြီးမပြတ်စေသောကိစ္စတွေမှာခြေတိုးဆောင်ရပြီးတော့စူးစမ်းဆွမ်းဆောင်ရင်ဒီလာတော့ဒီမှာအောင်မြင်ခြင်းတိုးတက်ခြင်းနဲ့ကံရဲ့ဥဆောင်လုပ်ပါတို့ရတဲ့လုပ်ငန်းအသစ်စတင်လုပ်ဆောင်လို့ရမိတ်ဆွေများလုပ်ငန်းအသစ်စတင်ရကိုပိုင်လုပ်ငန်းစတင်ရလုပ်ဆောင်လို့ရမိတ်ဆွေများနေနေကတော့ကိုကိုတိုင်းတူတဲ့တယောက်တည်းဥဆောင်တာမျိုးကိုမိသားစုနဲ့ပတ်သက်ပြီးတော့ဥဆောင်လုပ်ဆောင်တာမျိုးကိုမိသားစုနဲ့ပတ်သက်ပြီးတော့အားလုံးညှိနှိုင်းတိုင်ပင်ပြီးလုပ်ဆောင်တာအကျိုးပေးပေမဲ့ဆက်တူကိစ္စတွေအများနဲ့စုပြီးတော့အစုရှယ်ယာကိစ္စတွေနော်ဒီလိုမျိုးကိစ္စတွေမှာတော့ကိုကဥဆောင်မရဘဲနဲ့သူတစ်ပါးကိုအစုရှယ်ယာကိစ္စတွေဆက်တူကိစ္စတွေပေါက်စုလုပ်တဲ့ကိစ္စတွေမှာတော့ကိုအမီမခံရင်အားနဲ့တက်တော့လာဖြစ်သဖြင့်ဒီရာလေးတွေကိုတတိထားစင်ရမယ်ငွေကြီးနဲ့ပတ်သက်ရင်တော့လက်ရှိရှိနေတဲ့အနေထားနဲ့ငွေကြီးနှိမ့်ချသွားနိုင်စရာစိုးရိမ်စရာဘာမှမရှိပါဘူးအကယ်၍ငွေကုန်ပြကျများလာရတဲ့အခါမှာနံပါတ်1ညီကိုမနမကိစ္စလေးတွေကြောင့်ဆွေမျိုးသားချင်းကိစ္စလေးတွေကြောင့်ငွေကြီးအကုန်ကျများရတာမျိုးငွေထွက်တာမျိုးတွေကြုံရတတ်ပါတယ်ဒါမိသားစုကိစ္စအိမ်ကိစ္စညီကိုမနမကိစ္စဆွေမျိုးသားချင်းကိစ္စလေးတွေနဲ့ပတ်သက်ပြီးတော့ငွေကုန်ကြကျများရတတ်တယ်လို့တတိယပြင်တစ်ဖက်မှာလည်းဆက်ပစ္စည်းကိစ္စလေးတွေနော်ရင်နဲ့ပတ်သက်တဲ့ကိစ္စလေးတွေကြောင့်မဖြစ်မနေအပြချများရတာမျိုးလေးတွေကြောင့်ငွေကုန်ကြကျများရတာမျိုးကြုံရတတ်တယ်လို့မိတ်ဆွေဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့ကို့ကြောင့်မဟုတ်ပဲကို့အပေါ်မှာမဖြစ်မနေတုံးဆွဲလိုက်ရတဲ့ငွေကြီးတွေကြောင့်ဒါငွေကုန်ကြကျများရတတ်ပါတယ်ဒါကြောင့်ဖြစ်နိုင်ရင်ဆွေမျိုးများအိမ်မလာရနဲ့အိမ်မလာရလို့စိုက်ပုတ်တက်တာပေါ့ဆွေမျိုးသားချင်းနဲ့ပတ်သက်ရင်ဒီလာတာတွေမှာကံအားဖြစ်အားနေပါတယ်ဆွေမျိုးသားချင်းကိစ္စညီကိုမနမကိစ္စတွေကိုကစိတ်ထဲမှာစက္ကနဲ့တိုင်းနဲ့ဝုန်းနဲ့နဲ့အလင်းစလို့ဆုံးဖြတ်ဆောင်ရတာမျိုးတွေနှုတ်ခတိကြုံတာမျိုးတွေမလုပ်ပါနဲ့စေတနာလေးဝေဒနာဖြစ်ရတတ်ပါတယ်ကို့အမှန်ကသူ့အမကို့အမကသူ့အမှန်ဖြစ်ရတာမျိုးတွေကြုံရတတ်တယ်လို့မိတ်ဆွေတို့အနေနဲ့အတတ်နိုင်ဆုံးဘာကိုလှုပ်လို့ဒေါသနဲ့အလင်းစလို့လှုပ်တာမျိုးဆွေမျိုးသားချင်းမိသားစုနဲ့ပတ်သက်ရင်အလင်းစလို့ဆုံးဖြတ်တာမျိုးပြောတာမျိုးကအားနည်းစေတယ်လာဖြစ်ပါတယ်ဒါအပြင်ဒီလာတာတော့ဒီမှာဆိုလို့ရှိရင်တော့ဆက်ပစ္စည်းအတိတ်ဝယ်ရင်ကို့အမိခံပြီးမဝယ်ပါနဲ့အဲခရီးသွားကိစ္စဆွေမျိုးသားချင်းကိစ္စတွေမှာကို့အမိခံပြီးကူညီပေးတာမျိုးလှုပ်ဆောင်ပေးတာမျိုးရုံအမှုကိစ္စ
ဒီလိုမျိုးပြီးတော့ဟိုအပူတွေကိစ္စလေးတွေမှာအတက်နိုင်ဆိုဆင်ခြင်တဲ့ကြားပေးပါဒီလကပြန်မှာတတိထားရမယ့်အချက်လေးတွေကိုဆရာဦးစွာပြောပြပေးပါမယ်ကျစားပေးသားသမီးများဒီလကတော့ဒီမှာလုပ်ငန်းနဲ့ပတ်သက်ပြီးတော့ဆက်တူလုပ်တာမျိုးကိုယ်ပိုင်အမိခံမလုပ်တာမျိုးဥစ္စာမလုပ်တဲ့အရာတွေမှာတော့ဥစ္စာမလုပ်နိုင်လို့ရှိရင်အတက်နိုင်ဆုံးချစ်လို့ဆောင်ရလို့ဆောင်တာမျိုးတတိပြုတင်ပါလေဆက်ပစ္စည်းအသစ်ဝင်လာမကောင်းပါဘူးရင်းဆက်ပစ္စည်းတွေကားတွေခဏခဏပြက်ရတာမျိုးကြုံရတတ်တယ်လို့ပျောက်တာမျိုးတခိုးခိုးခံရတာမျိုးတွေကြုံရတတ်တယ်ကတတိထားဆင်ခြင်ပေးပါဘာကိုလှုပ်လို့အလင်းစလုံးပြုမှုဆောင်ရတာမျိုးတွေစိတ်ထဲမှာစက္ကနဲဝုန်းကနဲဒိုင်းကနဲပြုလုပ်တာမျိုးတွေကိုတော့ကိုယ်အနေနဲ့ငွေကိစ္စတွေမှာအတက်နိုင်ဆုံးဆင်ခြင်ပေးပါစကားပြောဆိုကိုကစေတနာနဲ့ပြောလိုက်ပေမဲ့ကိုကဝေဒနာဖြစ်ရတာမျိုးစေတနာတွေဝေဒနာဖြစ်ရတတ်တဲ့အတွက်အတက်နိုင်ဆုံးကို့လုပ်ငန်းကိစ္စကို့အတွက်အကျိုးမရှိစေတော့ပေါ်လာဟာလာအလာပါတလာပါစကားလေးတွေကိုထိမ့်သိမ့်ပြောဆိုဆောင်ရမှာလားတော့ကကြမယ်လာဖြစ်ပါလေ။ဒါအပြင်မိတ်ဆွေတို့ဒီလာတာတော့တဲ့မှာခကြီးသွားကိစ္စလေးတွေမှာအတက်နိုင်ဆုံးဟိုအစမှာထင်တော့ကြံကြတာမျိုးအခက်အခဲလေးတွေပေါ်လာတာမျိုးလေးတွေကြုံရတတ်ပါလေ။ဘာလို့လဲဒီလာတာတော့တဲ့မှာဆိုလို့ရှိရင်အင်္ဂါသားသမီးတောက်ကြသားသမီးတွေနဲ့တတိယဆင်ကျင်ဆောင်ရပြုမှုပေးပါ။ထို့အပြင်အပေါင်းတင်းတင်းမိတ်ဆွေအသစ်တွေနဲ့ပတ်သက်လို့ရှိရင်ဘီယူဆိုင်ဆင်ကျင်ပေးပါ။မိမိရဲ့ဆွေမျိုးသားချင်းတွေတဲ့မှာပဲဖြစ်ဖြစ်တအုပ်တယောက်မိတ်ဆွေအသစ်တယောက်ကဂျားသုံးကြားနဲ့အပူသုံးခုနဲ့ဆင်းလာတဲ့သူတွေကိုအိမ်ခေါ်လာဖို့မသိပါဘူး။အဲဒါသမီးအိမ်ကောင်ကြီးဆင်မပြေစိတ်ဆိုးပြီးဆင်းလာတဲ့သူတွေအမှုကိစ္စအမှုကိစ္စနဲ့ပတ်သက်ပြီးတော့စိတ်ဟိုတခုခုအခုညီလာတောင်းနေသူတွေအဲထို့တူပဲနောက်တစ်ခုကအနေနဲ့ကတော့နော်သူဂျားသုံးကြားဆိုတဲ့အတိုင်းပဲသူများလည်းမိသားစုဂျားတွေမှာဒီလိုမျိုးအပူတော့ကတွေနဲ့ရင်ဆိုင်လာတဲ့သူတွေကိုအတက်နိုင်ဆုံးမိမိအနေနဲ့ဟိုမကူညီလာကောင်းပြီးတော့အဲချိန်နှစ်ရှောင်းနဲ့နှစ်ရွက်တို့အတက်နိုင်ဆုံးမကယ်ကောင်းမှုဆိုတဲ့သဘောလေးကျွန်တော်တက်ပါတယ်ဒါအပြင်စေတနာရေးဝေဒနာဖြစ်ရတတ်ပါတယ်ဒီလာတာတော့ဒီမှာစားသက်ပုံလုပ်ငန်းတွေဆက်ပစ္စည်းလုပ်ငန်းတွေအားနေစီပါတယ်ပြီးတော့စာချုပ်ကိစ္စဂျုံးကလနာကိစ္စလေးဒီမှာစာချုပ်စာတန်းစာရွက်စာတန်းတွေကိုစေ့ရလားမှန်ရလားသိချာစစ်ဆေးပြီးမှလုပ်ဆောင်ဖို့လိုပါတယ်ဆက်တူလုပ်ငန်းတွေအားနေစီတယ်လို့အဲအထူးသဖြင့်မိတ်ဆွေတို့အနေနဲ့သူများကျွေးရပြီးတဲ့ကန်းစာလေးတွေရှိရင်ပြန်ယူဆိုင်စာတုံးပေးပါမကောင်းတဲ့အတိုက်ခိုက်တွေနတ်နေတာမျိုးတွေဆုံးတိုက်တွေတတ်တိုက်တွေအစားပြင်းတွေအစားရှိတဲ့လောကီပညာအတိုက်ခိုက်တွေနဲ့ပြူစားတိုက်ခိုက်ခြင်းမျိုးတွေကြုံရတတ်တဲ့အတွက်တော့မိတ်ဆွေတို့ဒီလာတာတော့ဒီမှာပြန်ယူဆိုင်ဖို့လိုပါတယ်အထူးသဖြင့်ကြစားပရိသတ်တမီးမိတ်ဆွေများဒီလာတာတော့ဒီမှာမိမိရဲ့စန့်ကျင်ဘက်ဟောလာဟိုပုံမှန်တက်အားကောင်းဒေါ်လာဥပမာမျက်နှာပွင့်လာဒေါ်လာဖြစ်တဲ့ဖြစ်တော့အိမ်ကောင်ရှင်များကိုအတူပြူဆိုင်ရတတ်ပါတယ်အခြေစော့လက်စော့နိုင်ရင်ပြဿနာလေးတွေဖြစ်ချင်းလာရတာမျိုးလေးတွေဖြစ်တတ်တဲ့အတွက်မိတ်ဆွေတို့အနေနဲ့အသွာလာအနေထိုင်အပြော့အစိုးလေးမှာတော့မိမိရဲ့စန့်ကျင်ဘက်ကိုဥပမာပေါ့ဟိုဟိုဆွဲဆောင်မှုတွေရိုးစွတ်စွတ်ဆွဲမှုတွေကြုံရတတ်တဲ့အတွက်ဒီအရာလေးတွေကိုယူဆိုင်စင်နေပေးဖို့ ਨੇ စိတ်အလိုမလိုက်ဖို့လိုအကြောင်းထားလောင်းပြောကြလိုက်ပါရစေခင်ဗျာဘဇက်ကဖရာလက်ကကာယဖြစ်တတ်တဲ့အတွက်ပါလာရည်လေးကိုပုံမှန်အတုံးလုံဆောင်ပေးဖို့လိုအပ်ပါတယ်တတိထားစင်နေရမယ့်အရာတွေခါလေးဆက်ပြောလိုက်ပါမယ်ဘာလို့လုံတောက်ကြသားသမီးအင်္ဂါသားသမီးတွေနဲ့တွေ့ခါလူကမျိုးကအားနေစီပြီးမြောင်ဆူဆူရက်ကိုခကြီးထွက်တာမျိုးကိုစင်ကျင်ပေးဖို့လိုအပ်ပါတယ်ဒါအပြင်မိတ်ဆွေတို့ဒီလာတာတော့ဒီမှာအစိမ်းရောင်အဝါရောင်ဖြစ်ဝါရောင်မျိုးတတိထားစင်ကျင်ဆောင်ရွက်ပြီးရခါမိတ်ဆွေတို့အနေနဲ့အတက်နိုင်ဆုံးစေတနာတွေနဲ့ကိုကိုညီပြောဆိုတာမျိုးတွေကဝေဒနာဖြစ်တတ်တဲ့အတွက်ဒီချက်လေးတွေကိုတော့မြတ်စွာဘုရားဆိုင်စင်ပေးဖို့လိုအကြောင်းထားလောင်းပြောကြလိုက်ပါရစေခင်ဗျာကောင်းပြီဒီလိုက်တာတော့ဒီမှာနိုင်ငံခြားခီးသွားနဲ့ပတ်သက်ပြီးတော့ချိတ်တိုးဆောင်ရလောက်ဆောင်မှာအောင်မြင်တိုးတက်ခြင်းရရှိနိုင်ပါတယ်ပတ်စပို့လုပ်ငန်းဗီဇာလုပ်ငန်းချိတ်တိုးဆောင်ရပါအကျိုးပေးအောင်မြင်ပြီးတော့တိုးတက်နိုင်တော့လဖြစ်တယ်ဘုရားတွေကိုယ်ပိုင်ဦးစီးဦးဆောင်လုံးမှာတော်ကကြမယ်လုပ်ငန်းရာတွေနဲ့ပတ်သက်ပြီးငါတို့ကယာတို့တိုးဖို့ယာတို့တက်ဖို့မျှော်လင့်တောင်းတနေမိတ်ဆွေများဒီကလာတော့ဒီမှာမိမိရဲ့အထက်လူကြီးကြီးကဲကိုအခွင့်အရေးမှန်သမျှကိုတောင်းဆိုပါရရှိစေနိုင်ပါလိမ့်မယ်ဥပမာဝေးကွာနေသောမိသားစုတွေနဲ့ပတ်သက်လို့ပြန်လဲစုံစည်းရတာမျိုးတွေကြုံရတတ်ပါတယ်ငါတို့ကအမှုကိစ္စအမှုကိစ္စပြဿနာရုံးကလနာကိစ္စဝဝဖြစ်နေတယ်မိတ်ဆွေများဘုကိုယ်တိုင်ကဦးစီးဦးဆောင်ကိုယ့်အလုပ်ကိစ္စကိုယ့်အမှုကိစ္စကိုပြုမှုဆောင်ရွက်လိုက်ပါအောင်မြင်ခြင်းတိုးတက်ခြင်းနဲ့ကိုယ့်ဘက်ကအသာရစီတော့ချက်မျိုးအခွင့်အရေးမျိုးကိုဟန်ထွက်ပါစံကြီးမဖြစ်ရင်တော့90%လောက်ဒီကိုအသာကောင်းမှုပြီးတော့တိုးတက်နေတဲ့အတွက်အရာရာကိုဦးစီးဦးဆောင်ဆောင်ရွက်ပါချစ်လို့ဆောင်ရရင်အားသာနိုင်ပါလေငွေကြေးနဲ့ပတ်သက်ရင်လုပ်ငန်းကိစ္စလုပ်ကိစ္စတိတိနေကြသွားနိုင်ကြမှရှိတဲ့အတွက်ကိုယ်ပိုင်လုပ်ငန်းအလုပ်လုပ်ငန်းတွေကိုချစ်လို့ဆောင်ရပြီးတော့လိုချင်တာကိုချစ်လို့မြင်ရပြီးဖြစ်စီကောင်မှုတို့တက်အောင်ချစ်လို့တိုးချက်ဆောင်ရလုပ်ဆောင်ရင်အားသာကောင်းမှုပြီးတော့တို့တက်နိုင်ပါလေအထူးသဖြင့်အထက်လေးလုပ်ငန်းတွေနော်ဟိုဆနာကိုကိုယ်ပိုင်လုပ်ငန်းတွေဆောက်လို့ရလုပ်ငန်းတွေ OHM အင်္ဂလိပ်ဆိုင်ရာလုပ်ငန်းတွေချစ်လို့ဆောင်ရလုပ်ဆောင်လို့ကောင်းပါလေကွန်ပျူတာကင်မရာကွန်ရှန်စားတဲ့စာရေးကိရိယာဆိုင်ရာလုပ်ငန်းတွေနဲ့ပတ်သက်လို့လေချစ်လို့ဆောင်ရလုပ်ဆောင်လို့ကောင်းပြီးတော့လုပ်ငန်းငကူကအဟောင်းကြီးကိုတိုးချက်လုပ်ဆောင်ကြသလားတိုးချက်လုပ်ဆောင်လို့ကောင်းပြီးတဲ့အခါအားသာကောင်းမှုစီပါလေဒါအပြင်ဒီလာတာတို့တွေမှာဆိုရင်ကျစားပိသားသမီးမိတ်ဆွေများဖခင်တရားချစ်လို့လုပ်ဆောင်ပြီးမမီးရတဲ့ပဋ္ဌာန်းဆက်ပုဂ္ဂိုလ်ဆက်ပြီးအားသာကောင်းမှုပြီးတော့ထီကန်ဆန်းတာမျိုးငွေထီပေါက်တယ်လို့ငွေကြေးလုံးရေးကနေဝင်လာတာမျိုးကြီးကြုံရတတ်တဲ့အတွက်ကြောင့်မလို့မိတ်ဆွေတို့ရဲ့အိမ်မက်တွေကောင်းသောအတိတ်နမိတ်ကောင်းသောအိမ်မက်တွေရရှိတဲ့အခါမှာထီကန်ဆန်းတာမျိုးဖြစ်စေရရှိတတ်ပါလေငကူကသားသမီးများရှိတော့မိတ်ဆွေများသားသမီးသားလာယန္တနာသမီးလာပြုပညာလေးတွေပိုင်ဆိုင်ရရှိတတ်တဲ့လာဖြစ်တဲ့အတွက်ကြောင့်ကျစားပိသားသမီးတို့မင်္ဂလာပါခင်ဗျာဆရာမေပါခင်ဗျာနော်ဒီနေ့မှာတော့ဆရာက2024ခုနှစ်ကိုလာပိုင်းအတွင်းမှာတောက်ကြတာသမီးတွေအတွက်တလားစာ6000ဆောင်ရံအတွက်ခေါ်ကြပြီမှာဖြစ်ပါတယ်တောက်ကြတာသမီးတွေအားလုံးကိုလာပိုင်းအတွင်းမှာဘာမှမဟုတ်ဘူးအဆက်ဆက်ရရအောင်မြင်မှုတွေပိုင်ဆိုင်ကြပါစေကြောက်ဆရာကဥစွာမေတ္တာပို့ဆူတောင်းပေးလိုက်ပါတယ်ဒီ2024ခုနှစ်ကိုလာပိုင်းအတွင်းမှာစတင်မာလာတလားတာအတွင်းမှာတောက်ကြတာသမီးတွေမိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုဒေါသဖြစ်စေခံပြင်းစိတ်တွေပြဿနာကိစ္စလေးတွေဖြစ်နေတာမျိုးမိမိရဲ့ဘောဟုတ်လားဟိုအနိုင်လိုပိုကြသွားတဲ့သူကိုမကျေနပ်စိတ်တွေအရာရာကိုငါလုံနိုင်ရမှာလုံလိုက်ရမှာဖြစ်ချင်တဲ့ဆန္ဒတွေပြင်းပြနေသောစိတ်တွေဖြစ်ပေါ်နေတာမျိုးတစ်ခုခုကိုမခံချင်မဲ့ရင်ထဲမှာတိတ်မနိုင်ခင်မရအစမပြေတဲ့သူမျိုးတွေကိုစိတ်ထဲမှာဒေါသတွေဖြစ်နေတာမျိုးမကျေနပ်ချက်တွေတစ်ခုခုကိုဖြစ်ပေါ်နေသောစိတ်တွေဖြစ်နေတတ်တဲ့အတွက်တော့တောက်ကြတာသမီးမိတ်ဆွေများဒေါသတွေပြအတိုင်းလို့လျှော့ပြီးတော့အရာရာကိုအကောင်းဆုံးနဲ့အတိအကျဆုံးဖြစ်အောင်ခေါင်းကြီးလေးနဲ့စဉ်းစားပြီးမှတွေးခေါ်ဖို့ဆရာအနေနဲ့အကြံပေးလိုပါတယ်တို့ပြတောက်ကြတာသမီးမိတ်ဆွေများကျမကြီးနဲ့ပတ်သက်ရင်ဒီလာတော်တွင်မှာဆိုရင်ငကူကကျမကြီးရှူရှာသူတွေညံ့နေသူတွေအနေနဲ့စေဝါအပြောင်းလဲလေးဖြစ်ဖြစ်ကျမကြီးကိုချစ်တို့ကူတာလိုက်ပါကံကောင်းခြင်းအောင်မြင်ခြင်းအစဉ်ပြေခြင်းနဲ့ကူတက်ခြင်းရရှိပြီးတော့ဒဲပြောရရင်ပေါ့လေကျမကြီးညံ့နေရင်တော့ဘီတက်ဆိုဝါညံ့သွားစရာမရှိပဲကံကောင်းအသာမှုပြီးပတ်မှာချစ်ချောက်ပေါ်လာတတ်တဲ့အတွက်တော့ငကူကကျမကြီးညံ့နေသူတွေကျမကြီးရှူရှာသူတွေအနေနဲ့
ကျမကြီးအပြောင်းလဲစီဝါအပြောင်းလဲကြီးကုတာလိုက်လို့ချင်ရင်ဟောလူနာတော်မှဟိုအဲ့ရလေးလဲနေတော့ထလာတဲ့သဘောမျိုးတွေကံမျိုးတွေတွေ့နေရတဲ့အတွက်တော့ချစ်တို့ဆောင်ကလုံဆောင်မှာအားတာချင်းကောင်းမှုနဲ့တုတ်တက်ချင်းတွေကြုံရနိုင်ပါတယ်ဒါပြင်တောက်ကြတော်သမီးမိတ်ဆွေများဒီလက်တာတော်တွေမှာဆိုရင်အထူးသဖြင့်အလုတ်ကိုင်းတဲ့ပတ်သက်ရင်နည်းနည်းလေးအပြိုင်ဆိုင်လေးတွေပေါ်လာတာမျိုးတွေဖြစ်ရတတ်ပါတယ်လုပ်ငန်းကိုင်းတဲ့ပတ်သက်ရင်အလုတ်ရှာနေသူတွေအနေနဲ့အလုတ်တွေရရှိနိုင်တော်များလဲကိုယ်ပိုင်လုပ်ငန်းတွေလုံဆောင်လို့မိတ်ဆွေများဒီကလာတော်တွေမှာဆိုရင်တော့အတက်နိုင်ဆုံးဟိုတုံတဲ့တယောက်ထဲလုပ်ငန်းနဲ့ပတ်သက်ပြီးတော့အဲဒီအလုတ်ကိုထွက်ဖို့အလုတ်ကိုပြောင်းဆိုတာမျိုးဟိုအတက်နိုင်ဆုံးမလုံဆောင်ဘူးလို့အကြည့်ရခါနံပါတ်1အနေနဲ့အလုတ်ကိုင်းတဲ့ပတ်သက်လာတဲ့အခါအလုတ်ရှာနေသူတွေအလုတ်တက်ရှာနေသူတွေအနေနဲ့ခရီးထွက်တာမျိုးနေသွားတာမျိုးတို့မဟုတ်ရင်လက်ရှိမိမိရှိနေတဲ့နေရာကနေထပ်အခြားတဲ့နေရာမှာပြောင်းလဲချဖို့လုံဆောင်တာမျိုးကအကျိုးပေးပါတယ်ငါကဘာလုပ်လို့အစင်မပြေဘူးဘာလုပ်လို့လမ်းစာပြောင်းနေတယ်တောက်ကြတာလို့မိတ်ဆွေများပါရင်တော့လုပ်ငန်းအပြောင်းလဲဆရာပြောင်းလဲလေးတွေလုံဆောင်တင်တော်လာဖြစ်ပါတယ်ခင်ဗျာလုပ်ငန်းကိုင်းတဲ့ပတ်သက်လုပ်ငန်းပြောင်းလဲဆရာပြောင်းလဲလေးတွေလုံဆောင်တာမျိုးကအားတာကောင်းမှုပြီးတော့တိုးတက်နိုင်ပြီးတဲ့အခါလုပ်ငန်းဟောင်းအလုတ်ဟောင်းရက်တက်နေတဲ့အလုပ်တွေကိုအောင်မြင်တိုးတက်အောင်ကြိုးစားခြင်းထက်အခြားတလုပ်ကိုချဖို့ပြီးတော့အတ္တစတင်လုံဆောင်တာမျိုးတွေညမိတ်ဆွေတို့အတွက်ဒီကမှာအကျိုးပေးအားတာကောင်းမှုစီပါတယ်လုံငန်းကငန်းနဲ့ပတ်သက်ရင်လုံငန်းလူတွေအလုပ်လူတွေအပြိုင်ဆိုင်ချင်းတိုက်ခိုက်ခြင်းမျိုးတွေမကောင်းတဲ့အတိုက်ခိုက်အတက်ပညာတွေနဲ့ပြူစားချင်းတိုက်ခိုက်ခြင်းအင်းတိုက်အောက်လန်းတိုက်ဆုံးတိုက်အဆရှိတဲ့အတိုက်ခိုက်တွေနဲ့မိထွန်းနာမျိုးအဆရှိတာမျိုးတွေနဲ့ကြုံရတတ်တဲ့အတွက်ကြောင့်မလို့ငကိုကပုံမှန်လုပ်လို့အစဉ်ပြေနေတဲ့မိတ်ဆွေများဘာလို့တော့အခက်ခဲဖြစ်လာရင်တော့ဒါလေးတွေကိုဘယ်လိုစိုက်စင်နေပေးဖို့လိုအပ်ပါလဲအထူးသဖြင့်ကျမ်းမာရေးနဲ့ပတ်သက်လာရင်ဦးကောင်းနေနာကျင်ကိုက်ခဲတာမျိုးတွေဦးကောင်းနေပတ်သက်ပြီးတော့ဦးကောင်းနေဆက်ဆွဲပြီးတော့ထုတ်ထုတ်ခိုက်တာမျိုးတွေနေထားစင်နေပေးတဲ့အခါအဲ့ငါပြောတာမျိုးအတွေးလွန်တာမျိုးလေးတွေအနေနဲ့ဖြစ်ရတတ်တော့လာဖြစ်တတ်တဲ့အတွက်ဆိုးရိမ်စရာတော့ဘာမှမရှိပါဘူး။စီးပွားရေးနဲ့ပတ်သက်ပြီးဆက်မှကျွန်မလည်းဘာလို့လဲအခက်အခဲအတိုက်ခိုက်တွေရှိလို့ရှိရင်အစင်မပြေမှုတွေရုပ်တရက်ဘာလို့လို့ကိုချင့်ကိုကြန့်ကြန်နေမိတ်ဆွေရဲ့လုပ်ငန်းကိုင်ငန်းတွေမှာမနာလို့တိုက်ခိုက်ပြီးပြူစားတိုက်ခိုက်ခံထားရပြီကိုတော့မမေ့ဖို့လိုပဲကြောင်းစီရကထလောင်းအတိပေးအကြံပြုပါပြစေ။ဒါအပြင်မိတ်ဆွေတို့ဒီလက်တာတော့ဒီမှာငွေကြေးနဲ့ပတ်သက်ရင်တော့ကိုလုံရင်လုံနိုင်တယ်လို့ရှိလို့ဆိုင်ရလုံဆောင်မှာလက်လွန်ထားတဲ့ငွေကြေးတွေနဲ့ပတ်သက်လို့ပြန်လဲရရှိတာမျိုးပြန်လဲတောင်းခံတာမျိုးလုံဆောင်လို့ကောင်းတယ်လို့ငွေကြေးနဲ့ပတ်သက်တဲ့လုပ်ငန်းတွေမှာရှိလို့ဆိုင်ရအားသာဈေးနိုင်ပါတယ်ခင်ဗျာ။ဒါအပြင်ငွေကြေးနဲ့ပတ်သက်လာတဲ့အခါဆက်တူလုပ်ငန်းတွေရှိလို့ဆိုင်ရလုံဆောင်မှာငွေကြေးဟာမထင်မှတ်ဖြစ်တဲ့ဟိုအပြောင်းအလဲကြီးများစွာဖြစ်ပေါ်တတ်ပြီးတော့လက်လွန်ထားတဲ့ငွေကြေးတွေတော့ပြန်လဲပြီးတော့လောကဆုံးရှုံးသွားပြီးမရနိုင်တော့ဘူးဆိုတဲ့အခါကြောင့်ပြန်လဲရရှိတာမျိုးပြီးကျွန်တော်တက်တယ်လို့ကိုကိုတိုင်းငွေကြေးနဲ့ပတ်သက်တဲ့ကိစ္စငွေကြေးလုပ်ငန်းအစုရှယ်ယာလုပ်ငန်းငွေရှိလုပ်ငန်းအစရှိတာငွေကြေးနဲ့ပတ်သက်လုပ်ဆောင်တဲ့အခါကိုကိုတိုင်းကတဦးတယောက်ကိုအယုံွယ်ပြီးတော့လုပ်ဆောင်တာမျိုးတွေမလုပ်ဆောင်ဘူးကိုကိုတိုင်းဦးစီးဦးဆောင်လုပ်ဆောင်ဖို့လိုအပ်ပါတယ်နောက်ခုနေနဲ့ငကူကပုံမှန်အဖြစ်ကိုကိုယ်တိုင်ဦးစီးဦးဆောင်နေတဲ့လုပ်ငန်းတွေမှာအဖြစ်အမောအကြံကြာလေးတွေပါလာလို့ရှိရင်မိမိရဲ့အိမ်သားတဦးတို့မဟုတ်ဘူးဟိုမိမိရဲ့အိမ်အောင်ဘက်ကိုဇတိနင်းလို့တော့ရောင်းနေပွားဆိုပြီးဇတိရောင်းပြီးတော့ကိုကပြန်လုပ်တာမျိုးတွေဟာအမိခံတာမျိုးပေါ့မျက်စိကမြောင်ပြောရင်အမိလွှဲပြောင်းတဲ့ဘောလေးဇတိဆောင်ပြီးလုပ်ဆောင်ရင်အားသာပြီးတော့ကောင်းမွန်စေနိုင်ပါတယ်ဒါအပြင်အကျိုးပေးတဲ့လုပ်ငန်းတွေကိုဖော်ပြပေးပါစီတောက်ကြတာမျိုးတွေကိုလာပိုင်းတွေမှာဆက်ပစ္စည်းလုပ်ငန်းတွေအစားအသောက်လုပ်ငန်းတွေအကျိုးပေးပါတယ်ကိုပိုင်းလုပ်ငန်းတွေအကျိုးပေးပါတယ်စတင်လုပ်ဆောင်တဲ့လုပ်ငန်းတွေအကျိုးပေးပါတယ်ညီကိုမောင်နှမတွေနဲ့ပတ်သက်ပြီးပြောင်းဆက်တူလုပ်ငန်းပေါင်းစုစုဝေးလုပ်တာမျိုးတိုင်နေလုပ်တာမျိုးတွေအကျိုးပေးပါတယ်ခရီးသွားလုပ်ငန်းတွေတန်တွတ်တဲ့အုတ်ကြောင့်မြန်ရနာအစားရှိတဲ့လုပ်ငန်းတွေချွေလုပ်ငန်းတွေများစွာအကျိုးပေးပါတယ်အထယ်လေးလုပ်ငန်းတီတီဖနာအွန်လိုင်းဆိုရှယ်မီဒီယာနဲ့ပတ်သက်တဲ့လုပ်ငန်းတွေဒီအယောက်ဝယ်လုပ်ငန်းတွေအလှကုန်ဖန်ဆီနဲ့ပတ်သက်တဲ့လုပ်ငန်းတွေစပင်းစံတလက်မှုပညာနဲ့ပတ်သက်တဲ့လုပ်ငန်းတွေအပြိုးပေးအောင်ရည်စေနိုင်ပါတယ်ချစ်တို့ဆောင်ရလုပ်ဆောင်ရလဲအတ္တစတဲ့လုပ်ဆောင်ကိုကောင်းပါတယ်ကိုကလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးယာတို့တိုးဖို့အတွက်ငကိုကယာတို့တိုးဖို့မတိုးဘူးဆိုလဲသူတွေတောင်ယာတို့တိုးဖို့အတွက်ကိုအထက်လူကြီးအကြီးအကဲတွေနဲ့လာလာပေးမှုတွေကိုကြုံရနိုင်ပြီးတဲ့အခါဒိဋ္ဌာပြို့လာမှာတော့ဘာလုပ်လို့တစ်ဖက်မှာအောင်မြင်တယ်လို့တစ်ဖက်မှာအပြိုင်ဆိုင်တိုက်ခိုက်နေပြီးပေါ်တာမျိုးမိဟောင်းဆွေဟောင်းတွေစိတ်တော့ကပေးတာမျိုးလုပ်ငန်းနဲ့ပတ်သက်လို့ဂုံချိုးတာမျိုးဂုံတိုက်တာမျိုးအဲကိုကမနာလို့မဟုတ်နေလို့တပုတ်တွေမျိုးပြောတာမျိုးတွေကြုံရတတ်တဲ့အတွက်တော့ဒီချက်လေးတွေကိုတောက်ကြတာမျိုးတွေဒီလာတာတို့မှာဘီယူဆိုင်စင်ရေးပေးဖို့လိုအပ်ပါတယ်ညီပေါ်မှာတို့ရဲ့အကူအညီထောက်ပံ့နေထူးထူးခြားခြားပဲဆွေမျိုးသားချင်းတွေရဲ့အကူအညီထောက်ပံ့နေရရှိတတ်လို့ငကိုကတာသမီမရရှိသူများတာသမီရရှိဖို့အတွက်ဟိုမိမိဟိုစွန့်နာတော့ညောင်မကြီးကြီးမှာကွဲတွေပါလေထုတ်ပြီးတော့တာသမီစုတောင်းမှာကတာစုပိုင်တာလာရတနာလေးတွေဆရာလို့လို့ကြောကြောလေးတွေအဲတို့မဟုတ်ရင်တာသမီလာပြုပညာလေးတွေပိုင်ဆိုင်ရတတ်တဲ့အတွက်တာသမီမရရှိတော့မိတ်ဆွေများတာသမီတောင်းညာသူအကောင်းဆုံးနဲ့အခွင့်အမ်းကောင်းဆုံးနဲ့အဲ့လိုဆရာပြောတဲ့ညောင်မကြီးကြီးတွေမှာကွဲတွေထုတ်ပြီးတော့နိဆိုင်ရဆရာလေးနားမှာ sorry ဟိုနိဆိုင်ရတက်ကြီးမိပါလေးနားကိုပြောဆိုပြီးတော့တောင်းခိုင်းမှာတာလာရတနာလေးတွေထုံးကပြီးတော့အောင်မြင်ပါလိမ့်မယ်ခင်ဗျာဒါအပြင်မိတ်ဆွေတို့ဒီလက်တာတော်တွေမှာအထူးသဖြင့်ဆက်ပစ္စည်းတွေဝင်တတ်ပါတယ်ကားဆိုင်ကဆက်ပစ္စည်းဖုံးတွေအစ်စ်ဝင်လာတာမျိုးတွေဝင်ရတတ်ပါတယ်လူငယ်တွေအခြေအနေနဲ့ပတ်သက်ရင်တော့ဒီမှာမိတ္တာကြီးအခြေအနေနဲ့ပတ်သက်ရင်တုံးနဲ့တူတယောက်နဲ့တယောက်အဆက်အသွယ်ပြည့်နေသူတွေပြန်လဲအဆက်အသွယ်ရရှိတာမျိုးသမီးကြီးသားဘဝကရက်လို့အိမ်နောက်ဘက်ဘဝကိုစူးစမ်းတိုင်ပင်နှိမ့်ဆောင်ရရန်အတွက်အာတာတော်ကောင်းမှုတော်ကာလဖြစ်ပါကြောင်းဆရာကထပ်လောက်ပြောကြားလိုက်ပါရစေအခြေအနေမှာတော့မိမိချစ်တော်မြတ်လို့တော့သူပါမိမိကိုမျက်နှာပွင့်လန်းတော့အချိန်ဆွဲထားတာမျိုးလေးတွေကိုချစ်ရတဲ့ပြန်ပြီးတော့အဖြေပြရမှာအကြောင်းအရာမျိုးစုံနဲ့တုံဆိုင်နေတာမျိုးတွေကြောင့်တော့လူငယ်များကိုယ်တိုင်စိတ်တတ်မကြအမရဖြစ်ရတတ်တဲ့အတွက်ကိုကကလေးငယ်လိုပဲတစားစားနဲ့တောင်းနေဖို့လိုအပ်တာပေါ့တို့တူပဲအိမ်ောင်ကြီးနဲ့ပတ်သက်ရင်တော့အိမ်ောင်ဘက်ရဲ့စိတ်တော့ကပြင်းမှုတွေစိတ်ပြင်းမှန်းပြင်းမှုတွေကြောင့်တက်တယ်လို့အိမ်ောင်ဘက်နဲ့ပတ်သက်ပြီးတော့စိတ်တိုင်းမကြတာမျိုးအိမ်ောင်ဘက်နဲ့ပတ်သက်ပြီးတော့စိတ်မကျေနပ်တာမျိုးအိမ်ောင်ဘက်နဲ့ပတ်သက်လို့ဒေါသထွက်လာတာမျိုးတွေကြောင့်တက်တဲ့အတွက်တော့အိမ်ောင်ကြီးနဲ့ပတ်သက်လာရင်အတက်နိုင်ဆုံးမျက်နှာချင်းမဆိုင်ရလို့ကပြီးတော့လင်းယောက်ျားစိတ်တော့ကပြီးတာမျိုးဇနီးမယားမိမိအိမ်ောင်ဘက်ကစိတ်တော့ကပြီးတာမျိုးကြောင့်တက်ပါတယ်ထို့ပြင်မိမိအိမ်ောင်ဘက်မသိအောင်လုပ်ထားတဲ့ငွေကြေးကိစ္စအမှုကိစ္စချုပ်ထားတော့ကိစ္စအဝဝဟာဒီကလာတော့ဒီမှာတတိထားပေါ်တာမျိုးလူတိမခံခက်ခဲကြံ့ကြစီတဲ့အတွက်တော့လူရောမလွယ်ပါနဲ့မိဟောင်းဆွေဟောင်းတွေစိတ်တော့ကပြရတာမျိုးစိတ်ညစ်စရာတွေကြုံရတတ်ပါလေ။ဒါအပြင်မိတ်ဆွေတို့ဒီလက်တာတော်တွေမှာဗတိထားဆင်ရရမယ့်အချက်လေးတွေကတော့နံပါတ်1ကတော့လုပ်ငန်းကိုင်ငန်းအလုပ်ကိစ္စနဲ့ပတ်သက်လာရင်အပြာရင်ဆိုင်အတိုက်ခိုက်တွေရှိပေမဲ့ကိုကဇွေးရထည့်ပြီးလုံလာတာအောင်မြင်နိုင်တဲ့အာလာမျိုးဖြစ်ပြီးတဲ့အခါမိတ်ဆွေဟောင်းအပေါင်းတင်ဟောင်းတွေနဲ့ပတ်သက်လို့ဗီယူဆိုင်ကအလောင်းကစားအပြော်ပါနဲ့ပတ်သက်ရင်ဗတိထားဆင်ရပေးပါမိမိအိမ်အတွင်းမှာပြက်ကလေးအစုံအဟောင်းတွေအိုးအစုံအပဲ့တွေဖခင်ကျောင်းဆောင်မှာဆင်းလို့အပဲ့အပြက်တွေဆင်းလို့အကျိုးဥတွေရှိလို့ရှိရင်မကိုွယ်ကောင်းမထားကောင်းမင်းနဲ့စွန့်ပေးဖို့လိုအပ်ပါတယ်ထို့အတူမိတ်ဆွေနေနဲ့အိမ်မထဲမှာမိကောင်နာမျိုးတွေတည်ပြီးသားတို့အိမ်မမှတ်တာမျိုးတွေမှတ်လာတဲ့အခါကျလို့ရှိရင်တော့အတက်နိုင်ဆုံးဗတိထားဆင်ရပေးဖို့လိုအပ်ပါတယ်ဖုန်း
အစရှိတဲ့အရာတွေချွေးငွေပတ်စံတွေအထားမှားတာမျိုးပျောက်တာမျိုးတွေကြုံရတတ်တဲ့အတွက်မိတ်ဆွေတို့အနေနဲ့တတိထားဆင်ခြင်ပေးဖို့လိုအပ်ပါတယ်။အိမ်ကြီးကိစ္စတွေ၊လူမှုရေးကိစ္စတွေအိမ်တော်ကြီးနဲ့ပတ်သက်လာလို့ရှိရင်တဦးတည်းတို့တယောက်နဲ့တယောက်နားလည်မှုများစွာချိန်ရန်လိုအပ်ပြီးတော့မဟုတ်လို့ရှိရင်မိမိအိမ်တော်ဘက်ကကိုကရန်ချခြင်းတွေကမျိုးအဲဒေါသထွက်နေတာမျိုးတွေစိတ်ကြမ်းကြတာမျိုးတွေကြုံတတ်တဲ့အတွက်တော့အိမ်တော်ကြီးနဲ့ပတ်သက်ရင်တော့နည်းနည်းလေးမျက်နှာချင်းစာရင်ပြဿနာတက်တက်တယ်လို့မိသားစုကိစ္စအိမ်ကိစ္စလေးတွေကြောင့်ငွေကုန်ကြေးကြများရတတ်ပါတယ်။လူမှုရေးကိစ္စအပေါင်းအသင်းကိစ္စလေးတွေကြောင့်မဖြစ်မနေငွေကုန်ကြေးကြများပြီးတော့ငွေကြေးနဲ့ပတ်သက်ရင်ဝင်တော့ဝင်တယ်အဖတ်မတင်ကြေးရအောင်ဖြစ်တတ်တဲ့အတွက်တော့ငွေကြေးနဲ့ပတ်သက်လာရင်အသက်နိုင်ဆုံးတိုးတိုးသိသိလောက်ဆောင်ပေးရတော့လိုအပ်ပါတယ်။အာမခံလုပ်ငန်းတွေညံ့ပါတယ်။အမွေကိစ္စအမှုကိစ္စတွေကိုပိုတိုင်းဦးစီးဦးဆောင်လုပ်တာမျိုးတွေကမိမိမျှော်နဲ့တောင်းတာတာအလားအပါရည်ရည်အလားကိုဆိုင်ရာအမှုပညာဆိုင်ရာလုပ်ငန်းတွေနဲ့ပတ်သက်လာတဲ့အခါတို့ဒီကလာတို့ဒီမှာအတက်နိုင်ဆုံးနေနေလေးတွေကပေါ့ရှေ့ကိုဆောင်ရွက်ပါမှာအနမေပြဆောင်တာမျိုးကြံ့ကြာခံတာတာမျိုးနှောက်နေတာမျိုးဖြစ်ရတတ်ပါတယ်။ချွေငွေစိတ်ချွေယန္တနာကြောင့်ရယန္တနာတွေလက်ဆောင်ရတာမျိုးတမိုးကြီးတာတွေဝေးရတာမျိုးတွေကြုံရတတ်တဲ့အတွက်ကြောင့်လို့ထီကန်ဆန်းလို့ပေါ့ပါတယ်။အကျိုးပေးသောကဏ္ဍကရာတွေအနေနဲ့ဆိုရင်တော့နှစ်ကဏ္ဍ၊သုံးကဏ္ဍ၊လေးကဏ္ဍမှာမိတ်ဆွေတို့ရဲ့ကံကိုအတာကောင်းမှုတိုးတက်စေပြီးတော့အကျိုးပေးသောအယောင်အနေနဲ့ဆိုရင်အစိမ်းရောင်၊ဝင်းမြင်ရောင်၊မိုးပြရောင်တွေကမိတ်ဆွေတို့ရဲ့ကံကိုတိုးတက်ကောင်းမှုစေပြီးတော့ပရိသတ်ဆင်ခြင်ပေးရမယ့်အယောင်အနေနဲ့ဆိုရင်တော့အသားရောင်မင်းနဲ့ရောင်မိခိုးရောင်မျိုးအတက်နိုင်ဆုံးစင်ရတတိထားပေးဖို့လိုအပ်ပါတယ်။အရေးကြီးသောကိစ္စလိုရမှုကိုပြုမှုဆောင်ရွက်တဲ့အခါကျတော့ချင်းတောက်ကြတော့မိတ်ဆွေများဒီလာတာတော့ပြင်ပါဆိုရင်မိမိတို့ရဲ့အရေးကြီးတဲ့ကိစ္စတွေကိုမပြုလို့မဆောင်ရွက်မိမှာမိမိအိမ်ရဲ့ဟာလားမိမိအိမ်ကမထွက်မိကြလို့ချင်းမိမိဒီအနေနဲ့လိုရာကိစ္စပြုမှုဆောင်ရွက်တဲ့အခါမှာအောင်မြင်စေရန်အတွက်ကိုဟိုနှစ်ခုဘယ်ဘက်နှစ်ခုလေးပေါ့လက်ကလေးတင်ပြီးတော့ခါကျတော့ဟောဘာကိစ္စအောင်မြင်ပါစေဆိုပြီးတော့၆တင်တိတိကျင်းသွားပါဥပမာပေါ့ငါ့ကိုပြန်ကြိုက်ပါစေပေါ့အဲ၆တင်တိတိကျင်းသွားပြီးတော့သွားပါပြီးတဲ့အခါမိမိလုပ်ငန်းကဏ္ဍနဲ့ပတ်သက်ပြီးတဦးတည်းတယောက်တည်းလှုပ်ဆောင်ရတာမျိုးအင်တာဗျူးဖြေတာမျိုးတခုခုအလုပ်ချာနေတော့အလုပ်ချက်တာမျိုးသွားတဲ့အခါကျတော့မိမိအနေနဲ့မိမိလိုရာခရီးကိစ္စကိုဓာတ်ရိုက်မှသွားပဲနဲ့လမ်းကြုံတနေရာမှာဝင်ပြီးတော့ဥမာပေါ့အဲဒီလေးဝင်ဝင်ပြီးသွားတာမျိုးကြံရည်လေးဝင်တောက်ပြီးသွားတာမျိုးအကျန်စီလေးအောင်မြင်အောင်လို့မတော့မလို့ချင်းရေတံခွေးနှစ်ခုလောက်ဝင်ပြီးတော့ဟိုဘာဖြစ်တာမျိုးတော့မဟုတ်ခိုးစားတော့မဟုတ်ခွေးစားလေးကြီးသွားတာမျိုးတနေ့လာနဲ့နှစ်ပတ်သက်တဲ့ကြံရည်လို့ဆနာလို့ပေါ့ဒီလိုမျိုးလှုပ်ဆောင်ပြလိုက်ပါဒါဆိုရင်မိတ်ဆွေအနေနဲ့ကံကောင်းခြင်းနဲ့ဒါမှမဟုတ်အပေါင်းအသင်းတိမိတ်ဆွေတယောက်နာဘာလို့နေလဲဆိုခဏပေါ့ဓာတ်ရိုက်မိမိလှုပ်တဲ့အလုပ်ကိစ္စကိုဓာတ်ရိုက်မှာပဲဖြစ်စင်ပရိုဗိုင်ဘောဖြစ်အောင်လို့ဆန်းဆောင်ပြလိုက်ရင်အောင်မြင်တဲ့တုတ်တက်ရှင်ရရှိနိုင်တော့ညာနှစ်ယောက်သွားရင်တော့ဘာမှပြဿနာအနေနဲ့ဘာမှမရှိဘဲနဲ့ဓာတ်ရိုက်လို့ရကိုပြောဆိုအောင်မြင်နိုင်ပါလေခင်ဗျထို့အတူအရေးကြီးတဲ့ကိစ္စဆောင်ရွက်တဲ့အခါအယောင်ကြီးတွေအရန်တောက်တောက်ကြီးတွေဝတ်သွားတာမျိုးလေးတွေကိုအတတ်နိုင်ဆုံးဆင်ခြင်ပေးဖို့လိုအပ်ပါလေဒါပြင်မိတ်ဆွေတို့ဒီကလာတော့ဒီမှာငွေကြီးကန်ဆက်ဆက်ရာကောင်းစီရာနဲ့ပိတ်နေတော့လက်တွေကိုပွင့်လန်းစီရာလုံးကမိမိရဲ့မိတ်ဆွေဟောင်းတူကိုရင်မွေးတစ်ခုလက်ဆောင်ပေးပြီးတော့အစီအပြောင်းဆူတောင်းပြီးတော့တို့မဟုတ်ရင်မွေးအမွေးနဲ့တာတို့မဟုတ်ပေါင်းချော်ရေးပေါ့အဲ့တော့အကောင်းဆုံးကတော့ရင်မွေးတစ်ခုလက်ဆောင်ပေးပြီးတော့မိမိစိတ်ချရနေပြီးတော့မိမိရဲ့ကိစ္စလုံရင်ကိစ္စတစ်ခုခုအခုလက်ရှိမှာဖြစ်ပေါ်နေတော့အင်တာဗျူးကိစ္စလုပ်ကိစ္စရပါစေအစီအပြောင်းပါစေဆိုခဲ့စစ်ကလေးနဲ့အတိတရောက်မိတ်ဆွေတရောက်ကိုရင်မွေးတစ်ခုလက်ဆောင်ပေးလိုက်ပါဒါဆိုရင်မိတ်ဆွေရဲ့ကံဟာတိုးတက်ပြီးကောင်းမွန်လာပါလိမ့်မယ်အဆဆရရရအစီအပြောင်းပြီးတိုးတက်စီရင်မိမိရဲ့ရောင်းပုံဝယ်ပုံကိုရောင်းထွက်ဝယ်တွက်စီဖို့အတွက်ဆိုရင်မိမိအိမ်မှာရှိတဲ့ရက်တောင်လေးတစ်ခုနဲ့ထိတွေ့ရိုက်ပုတ်ပြီးတော့မိမိတို့ရဲ့ကုန်ပစ္စည်းတွေကိုရောင်းထွက်အောင်ကြည့်တော့ရအောင်ရောင်းလိုက်ပါကမိတ်ဆွေရဲ့ပုံပစ္စည်းတွေရောင်းဝယ်ကောင်းပြီးတော့တိုးတက်လာစီမှာအတိအကျမဖြစ်တဲ့ဒါကပြင်ဒီလာတာတော့ဒီမှာဆိုရင်တတိထားဆင်နေရမှာကတော့မိတ်ဆွေတို့နဲ့ဒီလာတာတော့ဒီမှာတနင်္ဂနွေသားသမီးကြာသာပြီးသားသမီးတွေနဲ့အတက်နိုင်ဆုံးတတိထားဆင်ခြင်းပြီးတော့လောက်ဆောင်တင်ပြီးတော့တို့တနင်္ဂနွေရက်ကြာသာပြီးလေးရက်ဒီမှာအရေးကြီးသောကိစ္စတွေကိုတတိထားပြုမှုဆောင်ရပေးပါအကျိုးပေးတော့နေသားအနေနဲ့ဆိုရင်တောက်ကြာသားသမီးရှင်ရှင်တွဲလုပ်တာမျိုးအကျိုးပေးတယ်လို့အဲဆနေသားသမီးတွေနဲ့ပေါင်းဆက်ဆက်တူလုပ်တာမျိုးတွေဟာကံရရရအထောက်အကူရရှိစေတတ်ပါတယ်ခင်ဗျာဒါကပြင်မိတ်ဆွေတို့ဒီလာတာတော့ဒီမှာဆိုရင်တော့စေတနာတွေကမိမိကိုအကျိုးပြုမဲ့လာဖြစ်ပါတယ်ထို့အတူညီကိုမတော်မတော်လေးတုံးနေတို့တယောက်နဲ့တယောက်အခုညီထောက်ပံ့နေရရှိတတ်တယ်လို့မိတ်ဆွေဆွေမျိုးသားချင်းတွေနဲ့တိုင်ပင်ညီနိုင်ပြီးတော့ပျော်ရွှင်အောင်လုပ်တာမျိုးအကျိုးပေးပြီးတဲ့အခါတဦးတည်းတယောက်တည်းအတွေးလွန်နေတာမျိုးစိတ်အားငယ်နေတာမျိုးငါကျမ်းမာရင်မကောင်းဘူးလို့အတွေးလွန်နေတဲ့အခါကျမ်းမာရင်ညံ့တတ်ပါတယ်ဒီနေရာမှာကျမ်းမာရင်ညံ့တဲ့မိတ်ဆွေများပါလို့ရှိရင်ရေတရာတစ်ခုစီကတောက်ကြတာသမီးတွေကလက်ဆောင်ဖြစ်ပေါ်ပြပေးပါရစေမိတ်ဆွေတွေနဲ့ကျမ်းမာရင်ညံ့တယ်ဆိုကိုကဘာကျမ်းမာရင်ဖြစ်တာကိုကျမ်းမာရင်မှာခါနာတာမျိုးအစင်းမျိုးကြိုက်တာမျိုးနာကျင်တာမျိုးဖြစ်ဆိုရင်လေးစေးဘူးကိုလူသုံးမျိုးကိုလူပေးရပါမယ်အဲဒီမှာကိုကအစာအိမ်နဲ့ဖြစ်တာဆိုအစာအိမ်ပျောက်ကင်းစီရန်ကြည့်ပြီးတော့မိမိရဲ့တောက်ကြနေမွေးနေမှာနံပါတ်1အတက်ကြီးတဲ့သူကိုယူပါပါမယ်။နံပါတ်2ကအလူကပုပ်ကိုယူပါပါမယ်။နံပါတ်3တစ်ချက်ကတော့မရှိစင်လိုက်အင်္ဂါပဲဖြစ်ဖြစ်ကိုယ့်ထက်ချုပ်တဲ့လမ်းမှာတောင်းစာနေတော့သူများကိုဖြစ်စေလူတန်းပြရပါမယ်။ခါကနာရင်လိမ့်စေးဘူးပေါ့။အစာရင်နဲ့ပတ်သက်ရင်တော့လေစေးဘူးပေါ့။အစာရှိတာလေးနဲ့ဈေးမကြည့်ပါဘူးယူပါပါမယ်။တကယ်လို့မှအခက်အခဲတော့ကလေးလိုင်းဖို့ရင်ဆိုင်ရတယ်ဆိုတော့ရက်တောင်ယူပြရပါတယ်။ဒါမှမဟုတ်ခီးယူပြရပါတယ်။ဒါလေးတစ်ခုကိုလည်းဆရာကအကြံပေးပါစေ။ဘတ်စပို့လုပ်ငန်း၊ဗီဇာလုပ်ငန်း၊နိုင်ငံခြားခီးတွားနဲ့ပတ်သက်ရင်ကောင်းတော်များလေးပြည်ဝင်ခီးတွားနဲ့ပတ်သက်ရင်တော့ထင်ကောင်းခံတာမှုတွေကြုံရတတ်တဲ့အတွက်ခေချစင်နေပြီပါ။တောင်းဆဆူရက်ဖို့ခီးမထွက်ပါနဲ့။နည်းနည်းလေးအညာအခိုက်ကြီးကြုံရတတ်ပါလေ။အစာစာရရအစဉ်ပြေစီရအတွက်ပြုလုပ်ရမယ်ရေရရနေနဲ့မပြောမိပါ။ရန်ငနာပြည်နေမရှိရင်ခွန်ကိုတုံညာနေကိုတုံညာလေးတချောက်ဝက်အဖက်ပြီးပါပိုက်ပါမဆက်တွေ့နေနိုင်ပါလေ။အစာစာရရအစဉ်ပြေစီပြီးတော့ဒီရတောက်ကြတာတမီးငွေကြီးကံကောင်းစီရအတွက်ပြုလုပ်ရမယ်ရေရရနေနဲ့ဆိုရင်တော့ဆရာမိတ်ဆွေများငွေဖလားထဲမှာပေါက်ပေါက်ခုနှစ်ဆုပ်တော့မဟုတ်ဘူးပေါက်ပေါက်အနေငယ်ကိုထည့်ပါ။အနေငယ်ကိုထည့်ပြီးငါးထောင်နဲ့တချောက်ကိုကထောက်လို့ဖိုးပြီးတော့မိမိရဲ့ဖျားကြောက်ဆောင်မှဖြစ်စေဈေးဆိုင်ရအမြင့်တရားမှာစင်ထားပြီးရခါနေ့စဉ်အမွှေးနှံတာလေးစုပြန်တာမျိုးဖျောင်းနိုင်လေးထွင်းတာမျိုးအမွှေးရိုင်လေးထွင်းတာမျိုးလို့အမွှေးရိုင်ထွင်းတာမျိုးတော့မဟုတ်ဘူးအမွှေးနှံတာလေးစုပြန်ပြီးတော့ပြောင်းနိုင်မလို့အမွှေးနှံတာလေးစုပြန်ပြီးတော့ဘာကမင်္ဂလာပါခင်ဗျဆရာမေပါခင်ဗျနော်ဆရာမေမိတ်ဆွေတို့ဒီနေ့မှာဆရာကစနေသားသမီးတွေမိတ်ဆွေများအတွက်ဥလာပိုင်းတလတာချောင်းရံဆောင်ရံအတွက်ခန္ဓာမဩစတန်းကိုဆရာဟောကြားပေးမှာဖြစ်ပါတယ်ခင်ဗျာအမမဟောကြားမိစနေသားသမီးမိတ်ဆွေများအားလုံးဘေးရယာမှန်မြဝေးကွာကြပါစေကြောင်းဆရာကဒီကနေ့မေတ္တာပို့ထောက်ခံပြီးဆန္ဒပြုတာအပ်ပါတယ်ဒီနေ့2024ခုနှစ်စက်တင်ဘာလအတွင်းမှာဥလာပိုင်းအတွင်းမှာဆိုရင်နောက်ဆုံးပဲအိမ်နဲ့ပဲစနေသားသမီးမိတ်ဆွေများရဲ့စိတ်ထဲမှာ
လက်ရှိမှာမိဆွေအနေနဲ့ကိုကိုကိုတန်တရားဝင်နေတာမျိုးကိုရဲ့လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးအလုပ်ကိစ္စနဲ့ပတ်သက်ပြီးတော့အတိုက်အခိုက်လေးတွေအပြိုင်ဆိုင်လေးတွေပေါ်နေတာမျိုးကြောင့်ဖြစ်စေမိမိရဲ့မိသားစုအတွက်အဲ့အတွက်မှာမိမိရဲ့စိုးရိမ်စရာရှိတဲ့ကိစ္စတစ်ခုကိုအဆင်မပြေမှုဟာဘာကြောင့်လဲတာမန်ဟောဖို့ရလားမကောင်းတဲ့အတိုက်အခိုက်တွေကြောင့်လားတပါးတူကြောင့်လားဆိုပြီးတော့စဉ်းစားနေတာမျိုးကိုးခေါ်နေတာမျိုးတွေကြုံတွေ့နေရပါတယ်ခင်ဗျာတို့အပြင်ကံကြမ္မာရဲ့အလှည့်အပြောင်းကိုရောက်ရှိကြကံကမိမိညံ့နေတဲ့အရာတွေကိုပြန်လဲကောက်အောင်ငါကိုယ်တိုင်နဲ့ဒီလုပ်ငန်းမှာလုပ်လို့ရှိရင်အဆင်မပြေတာကနောက်တစ်ခုပြောင်းလုပ်တင်သလားဆိုတာမျိုးတို့မဟုတ်လို့ရှိရင်ဒီနေရာကနေအခြားနေရာလုပ်ရင်ပေါ့ဆိုရင်အပြောင်းအလဲလေးတွေကိုးခေါ်နေတာမျိုးလက်ရှိရှိနေတဲ့အနေထားပေါ်ဝင်နေရတယ်အချမ်းနေရာတက်တဲ့ခုမှာစတင်လုဆောင်ရတော့တွေးခေါ်စဉ်းစားနေတော့စိတ်မျိုးတွေဖြစ်ပေါ်နေပါတယ်ခင်ဗျာဒီလားအဲ့မှာစနေသားသမီးမိတ်ဆွေများဟာတခြားပါတယ်ဘာကိုဖြစ်ဖြစ်တော့ရေရုံဝင်လောက်ပါဒီကိုလာပိုင်းတော့မှာမိတ်ဆွေများအနေနဲ့ပထမတစ်ပတ်ကြော်လာနေမိတ်ဆွေတနည်းအားဖြင့်ဆိုလို့ချင်း6ရက်ကြော်လာနေစနေသားသမီးမိတ်ဆွေတွေကတန်ဟာထုံတို့တို့တက်ချင်းကောင်းမှုချင်းတွေကြုံကတက်တော့ကာလာဖြစ်ပါတယ်ခင်ဗျာအတုတစ်ပြင်ဒီလားတာကိုလာပိုင်းတော့မှာဆိုရင်ချိန်မှာ7လပိုင်းမှာစနေတွေညံ့ခဲ့ရင်တော့ကိုလာပိုင်းရောက်လို့ရှိရင်ပထမတစ်ပတ်ကြော်လာနေမိတ်ဆွေတွေရဲ့ကန်ဟာတို့တက်ချင်းအထောက်အပံ့ချင်းတွေကြုံကတက်ပါတယ်ခင်ဗျာဒါအပြင်မိတ်ဆွေများကျန်းမာရေးနဲ့ပတ်သက်လာလို့ရှိရင်စနေသားသမီးမိတ်ဆွေများဟာဒီလားအဲ့မှာကျန်းမာရေးနဲ့ပတ်သက်ရအတုတစ်ပြင်အစာရည်နဲ့ပတ်သက်တာမျိုးလေးတွေ၊စီးနဲ့ပတ်သက်တာမျိုးလေးတွေအတဏ္ဍာရုံပြုဆိုင်ပါ၊ရင်ဆက်ပစ္စည်းမောင်းနေတဲ့အခါမှာတတိထားပြုမှုပြီးတော့ကိုယ်ကိုယ်လိုက်အတိလေးနဲ့တတိချင်းထိတ်ထုတ်မောင်းမှာထိခိုက်ခြင်းချနာခြင်းမျိုးတွေ၊ခြေလက်ဒူးနဲ့ပတ်သက်တဲ့ထိခိုက်မှုတွေချနာမှုတွေကြုံရတတ်တော့လားဖြစ်တဲ့ပြင်မိတ်ဆွေတို့နေနဲ့ဘာလို့ဖြစ်ဖြစ်တတိလေးနဲ့မောင်းတတိလေးနဲ့သွားတာလို့လိုအပ်ပါလေ။အခုတစ်ပြင်ခြေလက်ငါနဲ့ပတ်သက်ပြီးထိခိုက်ချနာမှုမျိုးလေးတွေရင်နဲ့ပတ်သက်ပြီးတော့မောင်းနေတဲ့အခါမှာနည်းနည်းလေးကိုမပေါ့မဆနဲ့တတိထားမောင်းနေဖို့လိုတာကလွယ်ရင်ကျန်တာတော့ဆူဆူဝါးပါမှမရှိတော့ပါဘူး။အခုတစ်ပြင်မိတ်ဆွေများလုပ်ငန်းနဲ့ပတ်သက်အလုပ်တင်းချနေသူတွေအလုပ်တင်းရရှိစေနိုင်တဲ့ကိုယ်ပိုင်လုပ်ငန်းအလုံးနဲ့ပတ်သက်လို့ဥဆောင်နိုင်တဲ့မိတ်ဆွေများဒီလားကိုလာပိုင်းကမိတ်ဆွေတွေအရာရာကိုရဲရဲဝံ့ဝံ့နဲ့ရှေ့လို့လှုပ်ဆောင်ပါတို့ရတဲ့ဆက်တူကိစ္စတွေငွေကြေးကိစ္စတွေအစုချေရာကိစ္စတွေနဲ့ပတ်သက်တာမျိုးတွေစာချုပ်စာတမ်းကိစ္စမျိုးတွေနဲ့ပတ်သက်တာမျိုးတွေကိုကိုယ်တိုင်ဥစည်းဥဆောင်မလုပ်နိုင်တဲ့လှုပ်ဆောင်ပါမယ့်ကိစ္စလေးတွေဆိုရင်တော့မိတ်ဆွေတို့အနေနဲ့အတက်နိုင်ဆုံးအရာရာကိုတတိပြုဆောင်ရပြီးတော့ကိုကိုယ်တိုင်ဥစည်းဥဆောင်ပြီးမှမလုပ်နိုင်ရင်တော့ဘာမှအတက်နိုင်ဆုံးဆက်တူလုပ်ငန်းတွေဆင်ခြင်ဖို့တတိထားပြုဆောင်ရမှာမယ့်ကိစ္စလေးတွေလူယုံနေမလွယ်ဘူးလို့အတတ်ပါဘူးတို့ရတဲ့ဒီလားတာတော့ဒီမှာကိုကိုယ်တိုင်ဥစည်းပြီးတော့ဒါဘုရောငါဖြစ်အောင်လုပ်မယ်ဒီလုပ်ကိုတော့လုပ်မယ်ဒီလုပ်ကိုတော့ပြောင်းပြီးအခြားတစ်ခုကိုလှုပ်ဆောင်ခြင်းနဲ့ဆိုရင်မိတ်ဆွေများဘာကြောင့်မှတုံဆိုင်ပြင်ပြင်မနေပဲရှေ့လို့ဆောင်ရလှုပ်ဆောင်ရကောင်းတော့လားဖြစ်ပါတယ်အလုပ်ချနေသူတွေအလုပ်တွေရရှိစေနိုင်ပါတယ်လုပ်ငန်းရာထူးနဲ့ပတ်သက်ပြီးတော့ခြေတိုးဆောင်ရလှုပ်ဆောင်ရမိတ်ဆွေများရာထူးတိုးခြင်းရာထူးတက်ခြင်းတွေကြုံရနိုင်လို့လုပ်ငန်းနိုင်ငံနဲ့ပတ်သက်ပြီးပြောင်းရွှေ့လှုပ်ဆောင်ရမိတ်ဆွေများအပြောင်းအလဲတွေရရှိတတ်ပါတယ်နေရာထိုင်ခင်းအိုးအိမ်ရှာမီပြောင်းရတာမျိုးတွေဖြစ်ရတာမျိုးတွေရာထူးတိုးရာထူးတက်လို့ပြောင်းရွှေ့ရတာမျိုးတွေကြုံရတတ်ပါတယ်ဒါအပြင်မိတ်ဆွေတို့ဒီကတာတော့ဒီမှာငဘကခရီးသွားကိစ္စနိုင်ငံခြားကိစ္စပတ်စပို့ဗီဇာလုပ်ငန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာခြေတိုးဆောင်ရလှုပ်ဆောင်လို့ကောင်းသလိုနိုင်ငံခြားခရီးသွားနဲ့ပတ်သက်ပြီးတော့ခြေတိုးဆောင်ရရန်အတွက်နေရာထိုင်ခင်းနေရာနဲ့ပတ်သက်ပြီးခြေတိုးဆောင်ရရန်အတွက်ကောင်းပါတယ်ဒါအပြင်အိုးအိမ်ရှာမီလုပ်ငန်းတွေခြေတိုးဆောင်ရလှုပ်ဆောင်မှာအိမ်ဆောက်တာတွေအိုးအိမ်ရှာမီဝယ်တာတွေအာမခံကိစ္စတွေဟောကျွန်တော်အထည်အလေးကိစ္စတွေအများနဲ့ပတ်သက်အဖွဲ့အစည်းနဲ့ပတ်သက်တဲ့ကိစ္စတွေအထည်အလေးတီတီဖက်ဆိုရှယ်မီဒီယာအွန်လိုင်းနဲ့ပတ်သက်ပြီးတော့ရှေ့လိုဆောင်ရတာတွေအလားကုန်ပစ္စည်းတွေဖန်စီပစ္စည်းတွေအဖွဲ့အစည်းအတင်းအဖွဲ့နဲ့ပတ်သက်တာတွေအပြောဆိုဆိုင်ရာလုပ်ငန်းလေးတွေမှာလုပ်ငန်းနဲ့ပတ်သက်ရင်ဘာကိုမှဆိုရှေ့လိုဆောင်ရလို့ရပါတယ်ခင်ဗျာငါတို့ကရုံးကလန်ကကိစ္စအမှုကိစ္စဖြစ်နေတဲ့မိတ်ဆွေများဒီလက်တာတော်တွေမှာဆိုရင်ရှေ့လိုဆောင်ရပြီးတော့အောင်မြင်အောင်တိုးတက်ဆွမ်းဆောင်နိုင်တော့လာဖြစ်ပါတယ်ခင်ဗျာအဖွဲ့အစည်းအတင်းအဖွဲ့နဲ့ပတ်သက်ပြီးတော့ဥဆောင်လုပ်တာမျိုးတွေမိမိရဲ့လုပ်ငန်းကိစ္စနဲ့ပတ်သက်အထက်လူကြီးအကြီးအကဲကိုမိမိရဲ့အတွေးအခေါ်ကျန်စီလေးတွေဒါလေးတွေကိုတော့လုပ်ရင်ကောင်းပါပဲဒါလေးကိုတော့ပို့ပြီးတော့လုပ်တင်နေဆိုတာမျိုးတွေထောက်ကြည့်ပြတာမျိုးတွေဟာမိမိရဲ့အတွေးအခေါ်မှန်ကိုရရှိတတ်တော်လာဖြစ်ပါတယ်ပညာရေးနဲ့ပတ်သက်လာရင်မိမိတက်မြောက်ပြီးတော့ပညာရေးကိုကောင်းစွာအသုံးချပြီးတော့လုပ်ဆောင်ရလို့အပ်ပါတယ်တို့ပညာရေးနဲ့ပတ်သက်ရင်တော့ကိုတက်ပြီးသားအလုပ်ကိုဆက်ပြီးတော့ဟိုနာတင်ဒီနာတင်နေရတဲ့ကိုရဲ့တက်မြောက်ပြီးသားအရာလေးတွေကိုပြန်ပြီးတော့ replace ပြန်လုပ်တင်တာမျိုးလို့အခုကိုယ်တိုင်ပြန်ပြီးတော့တုံးတက်ပြီးတော့လုပ်ဆောင်တင်တာမျိုးတွေလုပ်ဆောင်ဖို့ကောင်းပါတယ်ခင်ဗျာဒါအပြင်ချွေဝင်တက်ပါတယ်လက်ဆောင်ပစ္စည်းမင်းစုဘန်နာအဆရှိလာရင်ဝင်တက်ပါတယ်လက်ဆောင်ပစ္စည်းတွေရရှိတက်တာမျိုးတွေကြုံရတက်တယ်လို့လူငယ်များအရှိရေးမှာတော့အဲစင်ငယ်များအနေနဲ့ကတော့အဲမိမိချပွင့်ရောကမှာမိမိရဲ့ချက်တော်ညံလို့တော့သူကအထင်မြင်လွဲမှားသွားတာမျိုးလေးကြုံရတဲ့အတွက်တော့အဲလက်ရှိကာလမှာမျိုးတိတ်တို့တိတ်ထားတာအကောင်းဆုံးဖြစ်ပါလိမ့်မယ်ခင်ဗျာတို့ပြင်သမီးစားများအနေနဲ့ကတော့တုံးနဲ့တိုးတောင်နဲ့တရားစိတ်ဆိုးခြင်းစကနိုင်မှုခြင်းဒါပြဿနာတက်ခြင်းတွေကြုံရတဲ့တော့လေအဆက်အသွယ်ပြတ်ခြင်းမျိုးအကြောင်းမျိုးနဲ့အဆိုးနဲ့ဖြစ်စေကောင်းတဲ့ဖြစ်စေဝေးကွာတက်တဲ့ဘောတရားလေးတွေဆရာဒီကနေ့မှတွေ့ရတယ်တို့ရတွေ့ရင်အိမ်တော်သမီးသားများအနေနဲ့အိမ်တော်ပြုခြင်းစိတ်ဆက်ခြင်းလူကြီးမိဘနဲ့တိုင်ပင်ခြင်းမျိုးတွေပြုလုပ်ရတယ်ဆိုတော့ကောင်းပါရဲ့အဲဝေးကွာနေတော့အိမ်တော်ရှင်များကိုပြန်လဲအဆက်အသွယ်ရရှိတာမျိုးတွေပြန်လဲပြီးတော့ဟလာတိုင်ဦးနဲ့တို့တယောက်နဲ့တယောက်ပြန်လဲစုံစည်းရတာမျိုးတွေနွေးထွေးကျင်တာမျိုးများစွာရရှိတတ်ပြီးဟောဆွေတော်ယူရလေးတို့နှစ်လောက်ပေါင်းမှတရွတ်ဆိုတဲ့အတိုင်းပဲနော်ဟိုကြီးစားဘဝကနေပြက်အိမ်တော်ပြုမယ်ဆိုရင်လည်းဆရာရှင်မင်္ဂလာရတာပြုလို့ရပါတယ်ကောင်းပြီဆိုတော့တို့အတူမိတ်ဆွေတို့ဒီလက်တာတော့ဒီမှာဆိုရင်အကျိုးပေးတဲ့အရာလေးတွေကိုဆက်လက်ပေါ်ပြပေးပါရစေ။ဒီလက်တာတော့ဒီမှာဆိုရင်အပေါင်းအသင်းမိတ်ဆွေတွေနဲ့ပတ်သက်ပြီးတော့ခြေလှုပ်ဆောင်ရပါ။အဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်ပြီးတော့ခြေလှုပ်ဆောင်ရပါ။မိမိအကြံအစီတွေကိုမိမိရဲ့လုပ်ငန်းတိုင်ငယ်နဲ့ပတ်သက်ပြီးတော့တိုးတက်အောင်စွမ်းဆောင်လှုပ်ဆောင်ဖို့ကောင်းပါလေ။အလားကိုလုပ်ငန်းတွေအနုပညာလုပ်ငန်းတွေဖက်ရှင်ဒီဇိုင်းနာလုပ်ငန်းတွေအိုးအိမ်ရှာမီနဲ့ပတ်သက်တာတွေအုတ်တုတ်တဲတန်အထည်လေးတီတီဖက်နဲ့ဒီဇိုင်းဖက်ရှင်အဆရှိတဲ့လုပ်ငန်းတွေနဲ့ပတ်သက်ရှေ့လို့ဆောင်ရလို့ဆောင်ကောင်းပါတယ်ခရီးသွားကိစ္စလေးတွေဆောင်ရတဲ့အခါတော့ငွေကြေးအကုန်ကြမြားတက်တာမျိုးမထင်မှတ်ဖက်ငွေကြေးနဲ့ပတ်သက်ပြီးတော့အခါခဲအကြက်တဲလေးတွေကြုံရတာမျိုးတွေကြုံရတတ်တယ်လို့ဒီလဟာစနေသားမိမိတွေများအကုန်ငွေမမြဲတော့လဖြစ်ပါတယ်ငွေကြေးနဲ့ပတ်သက်ရင်တစ်ဖက်ကဝင်လာရင်တစ်ဖက်ကအကြောင်းမျိုးနဲ့ထွက်ရတာမျိုးလေးတွေခရီးသွားကိစ္စလေးတွေကြောင့်မထင်မှတ်ဖက်ဆွေမျိုးသားချင်းကိစ္စလေးတွေကြောင့်သားသမီးကိစ္စညီကိုမတော်မဆွေမျိုးသားချင်းကိစ္စလူငွေပါတာလေးတွေကြောင့်ငွေကုန်ကြေးကြမြားပြီးတော့ငွေမမြဲတော့လဖြစ်တဲ့အတွက်ငွေကြေးနဲ့ပတ်သက်ရင်ဒီကြတဲ့မိတ်ဆွေအနေနဲ့လက်ထဲမှာငွေထားတာတက်လက်ထဲငွေရောက်လာတဲ့အခါတစ်ခုခုကိုတိုးတိုးတိတ်တောက်ထားမနေပဲနဲ့တစ်ခုခုကိုရင်းနှီးလှုပ်ဆောင်ဝယ်လိုက်ကမှအဖက်တင်ပြီးတော့လက်ထဲငွေထားရင်ကိုလူနဲ့ငွေထားမတက်ကြလို့ဝင်ငွေနဲ့ထွက်လိုက်ခဲ့သူဖြစ်နေတာပြီးတော့ဝင်လာရင်ထွက်ဝင်လာရင်ထွက်နဲ့ဝင်ထွက်ဝင်ထွက်နဲ့အာနာပါနရှိရင်တရားပေါက်နိုင်တော့ညာလေဝင်ငွေဖောက်ဖြစ်နေပါတယ်ခင်ဗျဝင်လေထွက်လိုက်ပြအောင်တရားလေးများထိုင်ပေါ့ဟုတ်ပြီဆိုတော့မိတ်ဆွေတို့ဒီလက်တာတော့ဒီမှာစားဖို့လုပ်ငန်းတွေနဲ့ပတ်သက်လို့ရှိရင်နည်းနည်းလေးသင်တော့ကြံ့ကြာတာမျိုးတွေကြုံရတတ်ပါတယ်မကောင်းတဲ့အတိုက်ခိုက်အတက်ပညာလေးတွေနာနေနာမျိုးလေးတွေသူများကြွေးတာမျိုးလေးတွေအတိုက်ခိုက်လော့ကီဓာတ်ပညာရက်တွေနဲ့တိုက်ခိုက်ပြုစားခြင်းတွေကြုံရတတ်တဲ့အတွက်တော့ဒီခြေလေးတွေကိုဘယ်ယူဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်ခရီးသွားကိစ္စလေးတွေမှာမထင်မှတ်ဘဲငွေကုန်ကြေးကြောင့်များရတတ်တယ်မထင်မှတ်ဘဲခရီးသွားကိစ္စလေးတွေပေါ်ပေါက်လာရတတ်ပါတယ်ခင်ဗျာဆွေမျိုးသားချင်းနဲ့ပတ်သက်လို့ရှိရင်အဝေးမှာရှိတဲ့ဆွေမျိုးသားချင်းတွေကြောင့်
ဖြစ်စေအကိုရဲ့အမေအမအကြောင်ဖြစ်စေငွေကုန်တိကျများရတာမျိုးအမေအမအကြောင်ဖြစ်စေဆနာတော့ဟိုမိမိရဲ့မဖြစ်မနေတုံးဆွဲရတဲ့ငွေကြီးလေးတွေကြောင့်ပို့ကြောင့်မဟုတ်ပဲတပါးသူကြောင့်ငွေကုန်တိကျလေးတွေများတက်ပါတယ်ဒါသမီးတွေရဲ့အရှင်ရင်းမြတ်တာကြီးတွေစိတ်တော့ကပိတတ်တော့လာဖြစ်ပါတယ်ခင်ဗျာဒါအပြင်ငွေကြီးနဲ့ပတ်သက်ရှိတာငါတာမျိုးမလုပ်တဲ့တော့ငွေကြီးနဲ့ပတ်သက်ဒီလအတွင်းမှာကိစ္စမှန်တမယောက်ကိုမဖြစ်မနေပြုတ်လောက်ရမယ်ဆိုရင်တော့ကိုယ့်အမိနဲ့ဥစားပြီးတော့အမိခံမိငွေကြီးမလုပ်ပါနဲ့ဆုံးချင်းရင်ဆုံးတက်တော့လာဖြစ်ပါတယ်လက်လွန်ထားတဲ့ငွေကြီးတွေလည်းကိုကိုယ်တိုင်တောင်းလာမျိုးပါမရရှိနိုင်တက်တဲ့အတွက်တဦးတယောက်ရဲ့အကူအညီကိုရယူပြီးတော့တောင်းလာမျိုးမှအသာကောင်းမှုပြီးတော့မိမိကငွေကြီးနဲ့ပတ်သက်လို့ကိုယ့်ငွေနဲ့ကိုဆုံးတိုက်တာမျိုးတက်တိုက်တာမျိုးဟောရှိတယ်ဗျာနော်တချို့ဆိုရင်ပြင်လာကြည့်တဲ့အခါငွေကြီးနဲ့ပတ်သက်လို့ငွေရရှိလိုက်တယ်ဟိုကလာတောင်းမှကြောက်လို့အောက်လမ်းနဲ့လှုပ်လှုပ်လှုပ်လိုက်တာမျိုးတွေကြောက်ရတက်တဲ့အတွက်ကိုယ့်ငွေနဲ့ကိုသူများပြူလာတက်ခိုက်တက်တဲ့အတွက်ဒီချက်လေးတွေဟာစေတနာဟာဝေဒနာဖြစ်ရတက်တဲ့အတွက်တော့တတိယဆင်ပြင်ရန်လို့ကတော့လာဖြစ်ပါတယ်အခုတစ်ပြင်လူငယ်များအရှင်ကြီးနဲ့ပတ်သက်လာရင်တော့တမီးစားမီးနဲ့ပတ်သက်လာရင်တော့တယောက်နဲ့တယောက်တဦးနဲ့တဦးနားလည်မှုလွန်စွာလွဲတက်တော့လာဖြစ်တဲ့ဖြစ်တော့အဲကိုစနာတို့အရှိအိမ်အောင်ကြီးနဲ့အရှိအိမ်နဲ့မြေတားကြီးနဲ့ပတ်တိုင်တော့တိကျတဲ့စနီတာသမီးတွေဟာအဲဘီနေအမေးများတော့လာဘီနေအမေးများမယ်လာဖြစ်တောင်းလို့ဆရာအသုံးသတ်လိုက်ပါလေနောက်တစ်ခုအနေနဲ့မိတ်ဆွေတို့ဒီကတာတော်တွေမှာဆိုလို့ရှိရင်အထူးသဖြင့်ဆက်လက်ဆင်ခြင်ပြရမှာတော့ရင်ဆက်ပစ္စည်းနဲ့ပတ်သက်လို့မောင်းနေတဲ့အခါတတိယဆင်ခြင်ပြပါမတလို့အဖက်ခီးကူးတွားလာမှုတွေတတိထားပါပြီးတော့ကျမ်းမာရေးနဲ့ပတ်သက်ရင်အကြီးပြားနဲ့ပတ်သက်တာရာနာမှုတွေနဲ့ပတ်သက်တာတွေဖြစ်တတ်ပါလေအလားအပါကိုတွင်မဲ့ပြီးတော့နော်ဟိုစနာတို့ကိုလာကြလို့တရောင်တိုက်ရေးစီးပန်းပြုတ်လိုက်ဆိုတဲ့အတိုင်းပဲเนาะကိုကတော့လာပြီးသားကိုအရေးကြီးတယ်မလို့အဖက်ခွဲစိတ်မှုလုပ်တာတွေ operation လုပ်တာတွေလွယ်လွယ်လေးအချော့ချော့ဖြစ်တတ်တာမျိုးတွေဖြစ်ရတတ်တဲ့အတွက်တော့တတိထားစီနေပြီးကိုလိုအပ်ပါတယ်ဒါအပြင်မိတ်ဆွေတို့ဒီလာတာတော့ဒီမှာဒီလာတာတော့မိတ်ဆွေတို့ရဲ့အိမ်အတွင်းမှာမိသားစုအတွင်းမှာเนาะဟုတ်လားဟိုစွန့်လာလို့မချင်မဖြစ်နဲ့ပွေးလို့တရိတ်ဆန်းလို့အဆရှိတဲ့အရာလေးတွေဝင်လာတာမျိုးဖြစ်စီထွက်သွားတာမျိုးဖြစ်စီအဲဖြစ်ရတတ်ပါတယ်သို့တော့ရွေကျက်ရှိရှိမွေးတာမျိုးကိုတော့ဒီလာတာတွင်မှာမပြုတ်လောက်တင်ပါဘူးနောက်တစ်ခုအနေနဲ့ကတော့မိတ်ဆွေတို့အနေနဲ့မိမိအိမ်အတွင်းမှာခြားကြည့်ပါမချင်မဖြစ်ဖြစ်စီဖန်ကွဲတွေပလင်ကွဲတွေပကံကွဲတွေဟိုရုပ်တရက်မချင်မဖြစ်ဒီလိုမျိုးတွေကြားတယ်လို့ရှိရင်မိတ်ဆွေတို့ရဲ့ကံကိုညံ့လာတာမျိုးငွေကြီးနဲ့ပတ်သက်ရင်အထာမားတာမျိုးလေးတွေကိုပစ္စည်းကိုလွဲနေတာမျိုးလေးတွေလိုက်ချနေရတာမျိုးလေးတွေကြုံရင်မိတ်ဆွေရဲ့ကိုဆောင်တဲ့ကကိုယ့်ရဲ့ကံကိုညံ့လာပြီလို့တတိပေးခြင်းဖြစ်နေတတ်တဲ့အတွက်ကြောင့်မလို့ဒီခါကြလို့ရှိရင်ဒီကြပိုင်းလေးတွေမှာတော့အတတ်နိုင်ဆုံးတတိထားစေချင်ပါဘူးဆရာကြုံပြောပါရင်ရွှေရွှေငွေပြောက်တာမျိုးငွေကြီးထားမှားတာမျိုးလုပ်ငန်းပုံမှန်လုပ်နေကြလုပ်ငန်းတွေထင်းတော့ကြန့်ကြလာတာမျိုးစိတ်တိုင်းလုံးလုံးမကြလာတာမျိုးမကန်နေထားခွဲတာမျိုးအိုးတွေထားခွဲတာမျိုးအဲဒီလိုမျိုးတွေကြုံလာရင်မိတ်ဆွေရဲ့ကံဟာညံ့လာတော့မှာကိုတိထားပြီးတော့အရာရာကိုအရေးကြီးတဲ့ကိစ္စတွေကိုတတိထားပြုလို့ဆောင်ရွက်လုပ်ဆောင်ပေးဖို့လိုအပ်ပါတယ်ခင်ဗျာအိမ်တော်ရင်းနဲ့ပတ်သက်လာရင်တော့ဘာမှဆိုးရိမ်စရာမရှိပါဘူးအိမ်တော်ရင်းနဲ့ပတ်သက်ရင်အိမ်တော်ဖက်ရအစင်မပြေအောင်အိမ်တော်ဖက်ရအစင်ပြေမှုတွေငကူကတအုပ်နဲ့တို့တယောက်နဲ့တယောက်မျက်နှာချင်းဆိုင်ရင်တရဏတက်နေတာဒီကာလမှာမျက်နှာချင်းဆိုင်ပြီးတော့ဖြည့်ရှင်းလို့ရပါတယ်အဆက်အသွယ်အတတ်နိုင်ဆုံးမိတ်ဆွေတို့အနေနဲ့ရာထူးလုပ်ငန်းကိစ္စနဲ့တိုးပြီးဝေးကွာနေတော့အိမ်တော်ဖက်တွေပြန်လဲစုံစည်းရတတ်ပါတယ်တို့ရတွင်အိမ်တော်ဖက်မိတ်ဆွေတို့အနေနဲ့အထူးသဖြင့်အိမ်တော်ဖက်နဲ့ပတ်သက်ပြီးတော့ငါကအဆက်အသွယ်ပြန်နေသူတွေဝေးကွာနေသူတွေမဟုတ်မဟုတ်အပုပ်ကတင်းလေးတွေအားဥပမာပေါ့ဟိုစုံလာတာမျိုးထိခိုက်ချနာတာမျိုးဒီလိုမျိုးတွေဝေးကွာနေတော့သူတွေအဲ့ဒီမဟုတ်မဟုတ်သဘုတ်လေးတွေတင်းနေမိတ်ဆွေအောင်အပေါင်းနဲ့ဟောင်းနေတာနေကြားရတတ်ပါတယ်တို့တော့စိတ်ကအရင်မထိခိုက်ဘူးလို့အကြောင်းနဲ့အဲဟိုဆွနာလို့ပေါ့တင်းဆိုးလာရမှာမဟုတ်ပဲနဲ့မိမိကဒီကလာဆိုတော့ဆရာပြောတင်တယ်တိပြမိတ်ဆွေလားလိုက်မတယ်နော်ဟိုမတည်သေးပဲတည်ပြီဆိုတာမျိုးတွေတင်းနေစိုးနေကြားရတတ်တယ်ပဲတော့တတိချင်းနေပြီပါမယုံကြည်မလွယ်ပါနဲ့လက်ခံနိုင်လိုက်တဲ့အတိုင်းသာရှိမှာလက်ခံမှာစိတ်အရင်မစွဲဘူးလို့ရပါတယ်ဒီလာတာတို့တွေမှာမိတ်ဆွေများဘုရားဖူးသားသမီးတနေ့ဝင်နေတာသမီးတွေနဲ့တွဲဖက်လှုပ်ဆောင်မှုရှိရင်အာတာကောင်းမှုတို့တက်နိုင်ပြီးတော့အချိုးပေးသောအယောင်နေနဲ့ဆိုရင်အနီရောင်အပန်းရောင်မိုးရရောင်မိခိုးရောင်တွေဟာမိတ်ဆွေတို့ရဲ့ကံကိုအာတာကောင်းမှုတို့တက်ဈေးနိုင်ပါလေခင်ဗျာအချိုးပေးသောနေသားနေနဲ့ဘုရားဖူးနဲ့တနေ့ဝင်နေတာသမီးတွေညတိမှာတွဲလှုပ်တာမျိုးဖုန်နေသားနေနဲ့တိုင်မလှုပ်တာမျိုးအချိုးပေးအာတာကောင်းမှုပြီးတော့အရေးကြီးတဲ့ကိစ္စရက်တွေကိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေကြာရင်မိမိလုပ်ငန်းကိစ္စလုံရကိစ္စမသွားမိမှာအောင်မင်းကောင်ဆိုတဲ့အဖဘိုးမင်းကောင်ကိုစေးလိုက်တလေလူသားမျိုးနော်ဒီမှာဟိုအောင်တက်ယူပြီးတော့တခုခုကိုအောင်တိတ်တိကာလာယူပြီးတော့တွားတာမျိုးလှုပ်ဆောင်တာမျိုးဟာအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိပြီးအစီအပြေလာနိုင်ပါလိမ့်မယ်တို့အပြင်မိတ်ဆွေတို့အနေနဲ့ဒီလာတာတော့ဒီမှာစစရရအကျိုးပေးတကံကောင်းစီတော့အရဟာတော့တောင်ဆူဆူရက်ဖြစ်ပြီးစန်းတီယာရက်ကတော့အနောက်တောင်တောင်အရက်ဖြစ်ပါတယ်မိတ်ဆွေတို့ရဲ့အရေးကြီးတဲ့ကိစ္စတွေကိုပြုမှုဆောင်ရွက်တဲ့အခါမျိုးတွေမှာမိတ်ဆွေတို့ရဲ့နော်ဟိုဆွနာလိုပါဆရာဆွနာပြောခဲ့ပြီးအောင်မင်းကောင်ကိုဆွနာလိုအောင်တက်ယူပြီးတွားတာမျိုးကလှုပ်ဆောင်ပါအာတာကောင်းမှုပြီးတော့အကျိုးပေးတော့ကနန်းအခရာရဲ့အနေနဲ့ကိုကနန်းငါးကနန်းခုနှစ်ကနန်းဟာမိတ်ဆွေတို့ရဲ့ကံကိုတက်ပြီးတော့တိုးတက်စေနိုင်ပါတယ်ပရိကဆင်ရရမယ်နေသားအနေနဲ့တောက်ကြသားသမီးတောက်ကြရက်တွေမှာအတတ်နိုင်ဆုံးစင်ရတတိကပေးဖို့လိုအပ်ပါတယ်အရေးကြီးတဲ့စပင်ရမယ်ကိစ္စတွေကိုအင်္ဂါသားသမီးအင်္ဂါရက်တွေနဲ့စတင်လှုပ်ဆောင်တာမျိုးတောက်ကြသားသမီးတောက်ကြရက်တွေနဲ့စတင်လှုပ်ဆောင်တာမျိုးကအားနည်းစေပါတယ်ထို့အပြင်ငွေကြီးနဲ့ပတ်သက်ပြီးငွေမြဲစေရန်အတွက်ရေရာလေးခုကိုဆရာပြောပြပေးပါမယ်တထောင်ငွေလေးတစ်ကပ်ပေါ်မှာတထောင်ငွေလေးတစ်ကပ်ပေါ်မှာငါတက်တာဘူးအတက်တဘူးတင်ငါတက်တာဘူးတက်တယ်နော်တထောင်ငွေလေးတစ်ကပ်ပေါ်မှာငါတက်တာဘူးအတက်တဘူးတင်ပြီးတော့ခါအပေါ်မှာဖျောင်းနိုင်တတိုင်းတွင်ငွေမြဲပါတယ်ခင်ဗျာအားလေးပြန်လုပ်ပြပါနော်တထောင်ငွေလေးတစ်ကပ်ပေါ်မှာငါတက်တာဘူးအတက်တင်အပေါ်မှာဖျောင်းနိုင်တယ်ငွေမြဲပါတယ်ခင်ဗျာဟုတ်ပြီအထက်ကြံပြုလို့ရတဲ့စနေသားသမီးဆရာရဲ့မိတ်ဆွေများအနေနဲ့အနုတ္တရောပုရိဒဓမ္မတာလက်ရှိဆိုတော့ပတိကိုတနေ့ကိုနှစ်ပတ်လုံးနဲ့ကိုရက်တည်းတည်းအတိတ်ကဝင်မှာကအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိပါလိမ့်မယ်မိတ်ဆွေတို့ရဲ့ကုန်ပစ္စည်းတွေရောင်းပုံတွေဝယ်ပုံတွေအယောင်းတွေအယောင်းဖတ်စီဖို့ကမီမီယိုပန်းခုနှစ်ပွင့်ကိုနှိမ့်နဲ့စီပြီးတော့မိတ်ဆွေတို့ရဲ့ကုန်ပစ္စည်းတွေကိုရိုက်ပုတ်ထိတွေ့ရင်အယောင်းတွေအယောင်းထပ်ပါလိမ့်မယ်အဆက်ဆက်အရာရာစင်ပစ္စည်းရန်ရေရာမပြောမီဇာငနာပေးနေမြင်ရင်ခွန်ကို3,000 2,000 4,000 WhatsApp Telegram Viber မှာဆက်သွယ်မေးမြန်းနိုင်ကြောင်းနဲ့ TikTok Messenger အခြားနေရာကနေဆရာ TikTok ဘာလို့ဂျူးဂျူးလိုကနေအဲ့တဲ့လက်မှတ်ကြောင်းနဲ့ခွန်ကို3,000 2,000 4,000လုံးနဲ့တုံးကြောင်းမိတ်ဆွေစနေသားသမီးများအဆက်ဆက်ရရာစင်ပြေစီပြီးငွေကြီးကံကောင်းစီရမယ်ပြုလုပ်ရမယ်ရေရာနေနဲ့ဆိုရင်တော့ဘန်းတစ်ချက်ထဲမှာကိုင်းရက်တရလိုအပ်တဲ့တောက်ကြီးကတစ်ခွက်တည်းကိုင်းရက်ပေါ်မှာကလက်ဖက်အနှဲငယ်ကိုပုံပြီးတော့မိတ်ဆွေတို့ရဲ့မျက်စွာပြားမှာလူပါကအဆက်ဆက်ရရာငွေကြီးကံကောင်းပါလိမ့်မယ်ပြန်ပြောပါမယ်ဘန်းတစ်ပန်းထဲမှာကိုင်းရက်တရတင်ကိုင်းရက်ပေါ်မှာစားထားပါဝါကြီးရေးပြီးတော့လက်ဖက်အနှဲငယ်ထဲထည့်ပြီးတော့တောက်ကြီးတစ်ခွက်နဲ့မျက်စွာပြားကိုလှူဒါန်းမှာကမိတ်ဆွေတို့ရဲ့ငွေကြီးခက်ခဲတွေပြီးပျောက်ပြီးတော့စင်ပြေလာမယ်ဆိုတဲ့အကြောင်းဆရာကပြောရင်စနေသားသမီးမိတ်ဆွေများအားလုံးအောင်မြင်မှုတွေအနေနဲ့ပြန်